မိပညာနဲ့စိတ်နဲ့လူအများစုလာမယ်ဆိုတာကျွန်တော်မှန်လို့ရတယ်။ဘာလို့ဆို IT system လုံးဝတကယ်ကမိပညာနဲ့စိတ်နဲ့လူပဲသုံးတာပေါ့တကယ်က more less က။နောက်မိပညာနဲ့စိတ်နဲ့လူက IT admin သုံးတယ်။အဲ့ဒါကျွန်တော်တို့ဒီဘက်က software လောကက electronics လောက engineering လောကလူဆိုများတော့ IT system လုံးကိုကျွန်တော်တို့ဖြစ်နိုင်လို့ရှိရင်တော့မတုံပါ generator ဖြစ်တယ်။နောက်ကျွန်တော်တို့ကကျွန်တော်တို့ doesn't mean anything for IT ဆိုတော့အဲ့လိုပဲ strategy ရတော့ strategy ရတော့ကျွန်တော်တို့ကဒီ management ဒီဟာဘိုင်းတွေမှာကျွန်တော် management နဲ့ပတ်သက်တဲ့ဘာသာရေးဒီကျွန်တော်ကတော့ကျွန်တော် background က electronic engineer engineering background ဆိုတော့အဲဟိုဟာပေါ့ကျွန်တော်ကတော့ကျောင်းမှာတော့သင်တော့သင်ရတယ်ဆိုပေမဲ့တကယ်က minor subject ပေါ့တကယ်ဟိုခုနကပြော business မှာတွေရတာ major subject ပေါ့လေတကယ်အဲ့တော့ကျွန်တော်ကတော့ business မှာတွေလောက်တော့ဟာကျွန်တော်ကဟိုအကျန်ကိုကျန်ကားနေတော့ကျွန်တော်ကပြောနိုင်မှာမလွယ်ပါဘူးဒါပေမဲ့ကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းတစ်ခုလုပ်တယ်ဆိုတော့နေသားတစ်ခုမှာတော့ကျွန်တော်ကတက်ဆက်ဆန်းတော့တော့ကျွန်တော်ဒီကလေးတစ်ခါရှိပြီးတော့အဲ့ဒါလေးကိုအားလုံးပြန်ပြန်ပြီးတော့ဆွေးနွေးပေးပါမယ်အဲ့တော့ကျွန်တော်ထင်တဲ့ strategy ဆိုတာဘာလဲပေါ့ကျွန်တော်ထင်တာထက်သာလို့ရှင်ကျွန်တော်ကတော့တခုခု reference တခုနဲ့ကျွန်တော်စာပြီးတော့သွားဖို့ကြိုးစားပါမယ်အဲ့တော့ကျွန်တော် reference တခုသွားကြည့်မယ်ဆိုလို့ကျွန်တော် strategy ဆိုတာဘာလဲကြည့်ကြည့်အောင် strategy မဆိုတဲ့ဟာကိုကျွန်တော်တို့မသိလို့ရှင်တော့ကျွန်တော်ကအလွယ်ကူဆုံးကတော့ကျွန်တော် Google မှာနှိပ်ကြည့်တော့ပါ strategy ဆိုတာဘာလဲကြည့်ကြည့်အောင် Google မှာနှိပ်ကြည့်အောင်အဲ့တော့သူ plan တော့ action design to achieve long term or overall aim တရားတခုပါအဲ့တော့သူက plan ခုနကဘာလို့ဘယ်လိုလုပ်မယ်ဆိုတဲ့ plan တော့ action ပေါ့လုပ်မယ်လို့ဒါပေမဲ့သူကဘာဆိုလို့ရှိရင် long term ပေါ့ဟိုတရားမှုကအရှိရှောက်ကိုတရားမှုရှိတယ်ပြီး overall aim ပေါ့အဓိကဟို general ရည်ရွယ်ချက်တွားချင်တဲ့ goal အလိုဟာမျိုး strategy လို့ခေါ်တယ်ပြောတယ်နောက်တစ်ခုကကြတဲ့အခါ the art of planning and directing overall military operation and movement and warfare အဲ့တော့သူကစစ်ကလာစစ်တပ်ကလာပေါ့အရင်ကတော့စစ်မှာကြောလာဟိုကစစ်တွေဖြစ်တယ်ဆိုတဲ့အချိန်မှာကျွန်တော်တို့ကဒီစင်နေပတ်တဲ့အဓိကခုန operation တွေတောင်းနေမှာဘယ်သူကဘယ်သူနိုင်အောင်သွားမယ်ဆိုတဲ့ဟာကိုကျွန်တော် view ဟာနည်းပြည်ပြပါလို့ခေါ်ရဲဆိုနေရာဒါလည်းပြောကြပါတယ်အဲ့တော့ကျွန်တော်ကတော့ strategy ကိုဒီလိုမြင်ပါတယ် strategy ကိုကျွန်တော်ဗမာလိုကျွန်တော်လိုမြင်ပါတယ်အဲ့တော့ကျွန်တော် backlist နဲ့ကျွန်တော်ရိုက်လိုက်တယ် strategy ကိုကျွန်တော်ဘယ်လိုမြင်လဲဆိုတဲ့အခါကျတော့အနာဂတ်တွေကတ်တွေအကျိုးအရှိဆုံးဆုံးဖြစ်လာမယ်ဖြစ်နိုင်မယ်ဒီနေ့လောက်ရမယ်လို့ပြောအလုပ်ကိုစဉ်းစားအောင်ပေါ့အလုပ်ကိုအဓိကကဆုံးဖြတ်ရွေးချယ်ပုံလို့ကျွန်တော်ပြောလို့ရပါတယ်။ဒါကတော့ကျွန်တော်ရဲ့အဓိကကိုယ်ပိုင် definition ပါ။ဆုံးဖြတ်အဲ့တော့ကျွန်တော်တို့ဗမာပြည်မှာကျတော့ကျွန်တော်တို့ကအများအားဖြင့်ကကျွန်တော်တို့ဗမာပြည်မှာတကယ်တော့ဟိုရှေ့တောင်ရှာစင်ကွာလို့ပါပဲ။တကယ်ကဘာဆိုတော့ဒီဆုံးဖြတ်ရွေးချယ်တာဖြတ်ဆုံးဖြတ်ပြန်ရွေးချယ်လောက်ကင်မှုပေါ့အဲကျွန်တော်ကြိုပြီးပြင်ထားတဲ့ဟာတွေကတော့ကျွန်တော် Google site မှာကျွန်တော်ပြင်ထားပါတယ်ဒါပေမဲ့ဒါကတော့ဒီခုလာတဲ့လူတွေ ਨੇ adjust လုပ်ရမယ်အတွင်းနဲ့ကျွန်တော်ဆွေးနွေးရတဲ့ပုံဖြစ်ပါအဲကြတဲ့ခါကခုအဲ့လိုရရတော့နည်းနည်းခွင့်လို့ပါအဲဆုံးဖြတ်ရွေးချယ်ရွေးချယ်လောက်ကင်တဲ့အတွင်းပေါ့ဗျာအတွင်းကိုကျွန်တော်တို့ကအဲ့တော့ကျွန်တော် strategy လို့ခေါ်တာပေါ့အဲ့တော့အနာဂတ်တွေအကျိုးရှိဆုံးဖြစ်နိုင်မယ်ဒီနေ့လောက်မယ်လို့ကိုဟဲ့လားဘယ်လိုဆုံးချက်ဆုံးဖြတ်ရွေးချယ်ရွေးကြိုက်မယ်ဆိုရဲဟဲ့လားအသွင်ကိုကျွန်တော် strategy လို့ခေါ်မှာပေါ့ modest ကအဲ့တော့အဲ့ဒါကကျွန်တော်ရဲ့ personal view ပါအဲ့တော့တော်တော်များများအဓိကစကားအနေနဲ့ရှိတယ် long term နဲ့ short term လို့ရှိတယ်အနေနဲ့အဲ့ဒီစကားလုံးစလုံးကိုကျွန်တော်တို့အများအသုံးကြတယ်ကျွန်တော်ကအဲ့ဒါအယုံကြည်မရှိပါဘူး personality ကိုအဲ့တော့ကျွန်တော်ရဲ့ဒီကျွန်တော်တို့ကကြတော့အများအပြားဒီနည်းပညာကိုအခြေခံတဲ့စီဝိုင်းလုပ်ငန်းပေါ့လုပ်ငန်းတွေကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ startup လို့ခေါ်တယ်ဒါ Silicon Valley ကခုန US က Silicon Valley ကစတယ်ဒီက startup ဟာဟိုပေါ့ဟို movement တစ်ခုပေါ့လေအဲ movement ကကျွန်တော်တို့ကသူကဒီကဘာလဲဆိုလို့ရှိရင်သူကဒီအခုလောလောဆယ်မှာ risk ကိုတအားယူပြီးတော့လုံးဝဟိုဘယ်လိုခေါ်မလဲလူတွေအတွက်ကိုလုံးဝအဓိပ္ပာယ်ရှိမဲ့ဟာတစ်ခုကို disruptive innovation လုပ်ပြီးတော့ထွက်လာတဲ့ result ကိုကျွန်တော်တို့ကတဖြည်းဖြည်းနဲ့ဟိုလူတွေအများကြီးဖြစ်အောင်စတ်ထုတ်ပြီးတော့အဲ့ရရဲဆိုတဲ့ဟာတံမိုးကချိလာလို့ရှိရင်ရောင်းစားရဆိုတဲ့သဘောတရား။ဟောသုံးမဟုတ်ဟာကကုနာ public list ဖြစ်သွားတဲ့သဘောတရား။ဥပမာ Google တို့
အဲ့နောက်ပြီးတော့ကျွန်တော်တို့အဓိကဘာလို့လို့ရှင် Facebook တို့အခုဆိုလို့ရှင်ပေါ်လာတဲ့ခုနဟလာအဲ WeChat တို့ဟလာနောက်ပြီးလို့ရှင်အဲနောက်ဟိုဟိုမှာစင်ကူမှာဆိုလို့ရှင်အဓိကခုန Carousel လို့အဲအဲ့လိုမျိုးအဓိကဘာလို့လို့ရှင်လုပ်ငန်းတွေအစတော့ငယ်ငယ်လေးပဲဒါပေမဲ့သူအဓိကဈာနဲ့တက်လို့ရတယ်အဲ့တော့လူတွေကအဲ့ဒီအတွက်ကို investment ထည့်ကြတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ VC လို့ခေါ်တာပေါ့အဲ့ခုန Investor တွေ Venture Capital အဲ့အဲ့လုပ်ငန်းဘက်ကကျွန်တော်ကလာတာပါအဲ့တော့အဲ့ကျွန်တော်တို့ရဲ့အဓိကယူချက်ကကြတဲ့အခါကျတော့ဘာဆိုရင် strategy မှာstrategy ကိုစဉ်းစားရဆိုတဲ့အချိန်မှာ strategy လို့ခေါ်တဲ့ကိစ္စကကျွန်တော်တို့ကပါတယ် strategy ဆိုတာဘာလဲလို့အတိတ်ပဲဖွင့်ကျွန်တော်တို့ဖွင့်ပါတယ်ဘာဆိုတော့အလုပ်တော့လုပ်ပဲရွေးချယ်လို့ကခုန plan သုံးမ action နဲ့အဲ့ plan သုံးမ action ကဘာလဲဆိုလို့ရှိရင်အနာဂတ်အတွက်အတိတ်ပဲအရှိဆုံးအလုပ်ကိုဒီနေ့ရွေးချယ်ဆုံးဖြတ်လုပ်ခဲ့ရတာဆိုတော့အဲ့ဒါလေးကဒီကကျွန်တော်ရဲ့ own data version အဲ့တော့ကျွန်တော်ရှိမှာခုနကပြော long term နဲ့ short term တော့မရှိဘူးဘာလို့မရှိရလဲဆိုတဲ့အခါကျတော့လူများစုက long term နဲ့ short term ဆိုတာဘာလဲဆိုရင် long term ဆိုတဲ့အဓိကတွေကဘယ်ဆုံးမှမရောက်တဲ့နာကပါလေ short term ဆိုတဲ့အဓိကတွေကဘာလို့လို့ရှင်အများအပြားအဲဒီနေ့အရေးကြီးတဲ့လုပ်စရာတွေအဲအဲ့လိုမျိုးဒီကအမြဲဟိုနှစ်ချက်နှစ်ချက်ကွဲနေပြီအဲ့တော့ကိုကအရေးကြီးတဲ့လုပ်စရာတွေမှာနစ်မြုပ်နေပြီဘယ်တော့မှအနာဂတ်ပိုင်းနိုင်အောင်မရောက်တော့ဆိုတော့ဒါကတော့ခုနစီးပွားရေးလုပ်ငန်းတွေမှာအများအပြားကြုံရတဲ့ပြဿနာပေါ့ကျွန်တော်ပြတာ personal life ကိုကျွန်တော်ပြောတော့မဟုတ်ပါဘူးစီးပွားရေးလုပ်ငန်းကြတဲ့ခါကျတော့တကူးကြောက်ထဲလောက်ရတဲ့ကိစ္စကိုလည်းစုပေါင်းလုပ်ကြတဲ့သဘောပါတယ်ဝန်ထမ်းတွေပါတယ်အဖွဲ့အစည်းတွေပါတယ်ဆိုတဲ့အခါမှာစီးပွားရေးလုပ်ငန်းတွေရဲ့အဓိကရင်ဆိုင်တဲ့ပြဿနာကဘာလို့လို့ရှင်ခုန long term short term ဘာငါ့ကုမ္ပဏီကအနာဂတ်မှာဘာကြီးတက်လာမလဲအဲဒီနေ့တော့ငါဘာလုပ်နေရလဲအဲ့လိုတည်းဆိုရင်ခေတ်ခေတ်ကပြဿနာဆိုတော့အဲ့ဒါကြီးရှင်းနေရင်းနဲ့ဘာဆိုတော့ငါဘလို့မှအနာဂတ်မရောက်တော့ဆိုတဲ့ပုံတွေရောမိုးလက်ကအဲ့တော့အဲ့ဒါကခုနပြောတဲ့ strategy ဆိုတဲ့ဟာကျွန်တော်ရဲ့ personal view ဖြစ်ပါတယ်အဲ့ဒီမှာဒီမှာဆက်ဆက်ပြီးတော့ကျွန်တော်နောက်တစ်ခုကျွန်တော်ပြောချင်တာကဘာလို့ဆိုရင်အဒီကျွန်တော်တို့ Stephen Covey ရဲ့ဟာတစ်ခုကျွန်တော်ပြောချင်ပါတယ် Agent Important Metrics ဆိုတဲ့ခုကျွန်တော်ပြောချင်ပါတယ်အဲ့တော့ပြန်ကြည့်လို့ရှိရင်ကျွန်တော်တို့ကအဲ့ကျွန်တော်တို့ကခုန Fire Fighting လို့ခေါ်တဲ့ကျွန်တော်တို့ကခုနဟာ Agent နဲ့ Important ကိစ္စတွေကကျွန်တော်တို့ပေါင်းချင်မှာများပါတယ်အဲ့တော့ Stephen Covey ကဘာပြောလဲဆိုတော့သူကဒီခုန Agent Important Pressure ကိုခေါ်တာပေါ့ဒါကျွန်တော်ဒီအငယ်ဥနေမျိုးဆိုတဲ့အငယ်တယောက်ရှိပါ1980နဲ့အဲ4လောက်တည်းရသူဒီ industry construction လုပ်တဲ့လုပ်ငန်းကိုစတာပေါ့အခုတော့သူကကျွန်တော်လေ့ကျနေပါပြီအဲ့တော့သူကတော့ကျွန်တော်ရဲ့ဆရာလို့ပြောလို့ရတယ်ကျွန်တော်ရဲ့ attitude နဲ့အလုပ်နဲ့ပတ်သက်တဲ့ကိစ္စအသင်ပေးတဲ့ဟော share ပေးတဲ့အဓိကကျွန်တော်ရဲ့လေးစားတဲ့ဆရာတယောက်ပေါ့အဲ့သူရဲ့ပြောစကားကပါဆိုလို့ရှင် pressure ကိုလည်းသူခေါ်ပါတယ်ဘာလဲဆိုတော့ urgent နဲ့ important လို့ခေါ်တဲ့အခါတွေပေါ့အခုမှမဖြစ်မနေလို့ရမယ့်ကိစ္စမီးလောင်နေပြီအခုချက်ချင်း share မယ့်ဟာတွေကျွန်တော်တို့အလုပ်တွေမှာတအားများပါတယ်agent into importance ဒါပေမဲ့သူကပြောတာကရှေကိုဘေးကပြောတာကဘာလဲဆိုလို့ရှင် agent important လို့ခေါ်တယ်ခုနကပြောတယ်တည်ရရှင်ကိစ္စတွေဖြစ်လာခြင်းတဲ့အဓိကအကြောင်းရင်းဟာတဲ့သူက not agent but important လို့ခေါ်တဲ့ဟာတွေအရင်ကမလုပ်ခဲ့ဘူးအဲ့တော့ဘာအရင်ကမလုပ်ခဲ့တော့အဲ့မလုပ်ခဲ့တဲ့ consequence ကကျွန်တော်အခုမှပြဿနာတက်ကောအခုပြဿနာရရှင်းနေနေနောက်အရေးကြီးတဲ့ကောကမလုပ်ဖြစ်တော့ဘာဖြစ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ကဒီနောက်ထပ်ပြဿနာထပ်တက်ကောအဲ့ကျတော့ပြဿနာရှင်းတာနေပဲစီးပွားရေးလုပ်ငန်းတွေကအချိန်ပုံပါပြီးတော့ဘယ်တော့မှကျွန်တော်တို့အဓိကကူသွားခြင်းနဲ့လမ်းကြောင်းကိုရောက်သွားဖို့မလွယ်တော့ဘူးဆိုတာဖြစ်လာတယ်။အဲ့တော့ကျွန်တော်တို့က strategy ဆိုတာကကျွန်တော်တို့ကဘာလို့လို့ရှင်မတူညီတဲ့စဉ်းစားပုံလို့ကျွန်တော်တို့ပြောလို့ရမှာဖြစ်ပါတယ်။အဲ့ဒါဘာလဲဆိုလို့ရှင်ခုနအနာဂတ်တွေဟာအကျိုးရှိဆုံးဖြစ်မဲ့အလုပ်ကိုဒီနေ့ရွေးလုပ်ဖို့အတွက်ကိုကျွန်တော်တို့ကလိုအပ်တယ်ဆိုတဲ့အသည့်လေးကျွန်တော်ရပြီတော့အဲ့ဒီအသည့်လေးနဲ့ကျွန်တော်တို့လုပ်တယ်ဆိုလို့ရှင်ကျွန်တော်တို့ကအဲ့ဒီအသည့်လေးကတချို့ချင်းမှကျွန်တော်တို့ကဘာဆိုလို့ရှင်ဟာပေးော့ဖြစ်သွားတာပေါ့ခုအတွက်အသေးပဲရှိသွားတာပေါ့အဲ့လိုမျိုးတော့ကျွန်တော်မှန်းဆလို့ရတယ်။အဲ့တော့ဒါကျွန်တော်ရဲ့အမြင်ပါအဲ့တော့ကျွန်တော်ပြောချင်တာကဘာလို့လို့ရှင်အဲ့တော့ strategy မှာအဓိကဒါဖြစ်ရင်အနာဂတ်တွေအကျိုးရှိဆုံးအလုပ်ဆိုတာဘယ်ကောင်းကအကျိုးရှိမှာဆိုတာကျွန်တော်ဘယ်လိုသိနိုင်မှာဆိုအဲ့တော့ကျွန်တော်နမူနာတစ်ခုပြောကြည့်အောင်အဲ့တော့အခုကျွန်တော်ကအဓိကဘာလို့လို့ရှင် software ကြီးတယ်ဆိုကြပါလို့ညာ software ကြီးတဲ့လူတယောက်ဆိုကြပါဆိုအတွေ့ပြောမှာအဲ့ software ကြီးတယ်ဆိုကျွန်တော် software ကိုရောင်းမယ်ညာရောင်းမယ်ဆိုလို့ရှင်အဓိကအခုလို့ရှင် software ဘာ software လူတွေသုံးရတယ်ဆိုညာပြင်ဟာအိမ်မှာကျွန်တော်တို့ခုနအယောင်ဝယ်လို့ကြလူမှန်များဟလာခုနပြောရင် point of sale system လို့ခေါ်တယ် POS သုံးရဒါကျွန်တော်တို့ခုနကျွန်တော်တို့ရဲ့အဓိကကွန်ပျူတာရဲ့အများကြီးရှိတယ်။အဲ့ဒါ POS ဆိုတဲ့အခါနှိမ့်လိုက်လို့ရှင်အဲ့ဒါကျွန်တော်တို့ Facebook မှာကျွန်တော်ရှာလို့ရှင် POS ကအများကြီးထွက်လာ။အဲ့ကျွန်တော် Facebook မှာကျွန်တော်တို့ POS ဆိုပြီးတော့ရှာကြည့်လိုက်။ Point of sale system ဆိုပြီးတော့ရှာကြည့်လိုက်ရင် Facebook မှာ POS ဆိုပြီးတော့ကျွန်တော်ရှာကြည့်လိုက်ရင် pages တွေအများကြီးရှိတယ်။အဲ့ pages တိုင်းကကျွန်တော်တို့က software ရောင်းတဲ့အဓိက pages တွေဖြစ်တယ်။အဲ့ pages တွေမှာကျွန်တော်တို့ကြည့်လို့ရှင် company အများကြီးရှိ POS company အဲ့တော့ကျွန်တော်က POS လုပ်ငန်းတစ်ခုလုပ်မယ်ဆိုရင်ကျွန်တော်ကစဉ်းစားကြည့်ဒါသည်ငါအတွက်ကဟာလာအနာဂတ်အတွက်ကိုငါ POS ရောင်းဖို့အတွက်ဒီနေ့စလုပ်လို့ရှင်အနာဂတ်မှာငါအတွက်အတိတ်ပဲရှိမှာ။နောက်ဒီနေ့ရောအတိတ်ပဲရှိမှာ။ဒီနေ့ရောပတ်ဆိုင်ရပါမှာအနာဂတ်ကိုရပါ။အဲ့တော့ဒီနေ့လည်းပတ်ဆိုင်ရမှာကျွန်တော်မငတ်ပါဘူး။အဲ့တော့ဒီနေ့လည်းပတ်ဆိုင်ရမယ်။အနာဂတ်ကပိုပြီးမများရမှာ။ဒါကိုကျွန်တော်ယူပါဘူး။အဲ့တော့ POS ကျွန်တော်လုပ်စားမှာ။ဒါ POS ကုန်ပြီးအများကြီးရှိတယ်။ဒီကောင်နဲ့ငါပြန်ရမယ်။ဒီကောင်နဲ့ငါသာတယ်ဆိုလို့ရှင်တော့ခုနကအများကြီးလုပ်လို့ရတယ်။ဒီလိုမျိုးပေါ့။အဲ့တကယ်လို့ကျွန်တော်တို့က POS မရေးမစားဘူး။
ဒါဆိုလို့ရှိရင်ဘာလုပ်လို့ရလဲ။အော်ဒါဆိုလို့ရှိရင်ကျွန်တော်တို့က ERP ရောက်သားလို့ရတယ်။အဲကျွန်တော်တို့ ERP ဆိုတဲ့စကားလုံးလေးကျွန်တော်တို့ရှိတယ်။လုပ်ငန်းငယ်လေးတွေမှာဆိုလို့ရှိရင် Enterprise Resource Planning လို့ခေါ်တဲ့ software ကိုဒီကကလုပ်တဲ့လူတွေအများကြီးရှိတယ်တကယ်။အဲ့တော့အဲ့မှာကျွန်တော်တို့ ERP ဘက်ကရောက်စားဒါကျွန်တော်ရွေးချယ်တာပါ။အဲ့တော့ကျွန်တော်က POS တုံးတာ ERP လုပ်တာဒါမှမဟုတ် chatbot တွေကရေးစားတာ chatbot ဆိုကျွန်တော်တို့ကဘာလဲဆိုလို့ရှိရင် automatic ကျွန်တော်တို့ကအဲ့ဒါကျွန်တော်တို့မှတ်ထားပြီးတော့ we distribution ဆိုရင်အဲ့ဒါ we distribution ဆိုတဲ့ဒီက company ဆိုလို့ရှိရင်သူ့မှာကျွန်တော်တို့ကဘာရှိလဲ chatbot ရှိတယ်အဲ့ chatbot တွေကတော့ရေးတဲ့ company လေးတခုရှိတယ်။အဲ့ company ကကျွန်တော်တို့ကအဓိက chatbot တွေကျွန်တော်တို့သွားတာပေါ့။ဒါဆိုရင်ဒါဒီမှာဒါဆိုရင်ဒီမှာသူ့ရဲ့ chat လေးပေါ်လာတယ်။အဲ့ chat မှာကျွန်တော်အဓိကဘာလို့လို့ရှိရင်ဒီမှာဟဲ့လား order ကိုရှာမယ်ဆိုလို့ရှိရင် chatbot ကကျွန်တော်ကိုအဲ့သူက order ရှာဖို့တက်ကို software ကိုလှုပ်ပေးတယ်။ဆိုတော့ဒါအဲ့တော့ကျွန်တော်ကစဉ်းစားမယ်ဆိုရင်ငါ chatbot ရင်ကောင်းမလား။ဒါကလမ်းကြောင်းတစ်ခု။ဟဲ့လားငါက POS ဆိုရင်ကောင်းမလား။လမ်းကြောင်းတစ်ခု။အဲ့ငါအဓိကကခုနကအဲ ERP ရင်ကောင်းမလား။အဲ့လိုအဲ့ inventory နဲ့ account ရင်းကောင်းတယ်အဲ့လိုမျိုးကျွန်တော်တို့ကစဉ်းစားကြည့်တော့စဉ်းစားကြည့်တော့ဘယ်ဟာကိုလုပ်လို့ရှင်တော့ကိုယ့်အတွက်အတိတ်ပဲအရှိဆုံးဖြစ်မယ်ဆိုတော့ဒီနေ့ယူရအဲ့တော့ maybe ကျွန်တော်တို့က ERP ရေးလို့ရှင်ကျွန်တော်တို့ကဘယ်လောက်ကြံမယ်ဟာလာခုနကဟာလာ POS ရေးလို့ရှင်ကျွန်တော်တို့ကဒီလောက်ဘယ်လောက်ရအောင်အနာဂတ်မှာဘယ်လောက်ဖြစ်လာ market size ကဘယ်လောက်ကြီးလဲအဲ့ခုနကဒီဘက်ကဘာဖြစ်လဲအဲ့လိုကျွန်တော်စဉ်းစားရလို့ရှင်ကျွန်တော်စိတ်ထဲမှာဟာလာခုနရွေးစရာ၃ခုပေါ်လာတယ်ပေါ်လာဆိုချိန်မှာကျွန်တော်ကအနာဂတ်အတွက်အတိတ်ပဲအရှိဆုံးအလုပ်တစ်ခုကိုကျွန်တော်ဒီနေ့ယူလိုက်ရအထားပဲကျွန်တော် POS ယူလိုက်တယ် POS လက်ရှိမှာတော့တိတ်ပြီးတော့မရဘူးဒါပေမဲ့အနာဂတ်မှာရမယ်လို့မို့ကျွန်တော်ကပို့တိတ်ပြီးတော့ခက်မစားရဲ maybe ကျွန်တော်ကဒီက distribution management ဟာလာ e-commerce ကျွန်တော်ယူလိုက်အဲဒါယူလိုက်တယ်ဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်ကအခုလောဆယ်တော့ပတ်စံတိတ်မရဘူးဒါပေမဲ့အဲ့ဒါကဘယ်သူမှမရှိသေးဘူးဆိုတော့အနာဂတ်မှာကျွန်တော်ရဲ့ customer တွေကြီးဖြစ်လာရဆိုရင်ကျွန်တော်တို့အတိတ်ပဲရှိဘူးဒါဆိုရင်ကျွန်တော်ကအခုခဏကျွန်တော်စောင့်တယ်အနာဂတ်ကိုကျွန်တော်တို့ကဟောဒါပေမဲ့အခုလောရဖို့လိုတယ်အဲ့တော့နောက်တစ်ခုကအခုကနေပြီးအနာဂတ်ကိုဘယ်လိုကျွန်တော်တို့က evolve လုပ်သွားမလဲဘယ်လိုအဓိကတောင်းလဲသွားမလဲဆိုတော့တဘောတရားလေကျွန်တော်ကြိုစဉ်းစားထားလမ်းကြောင်းပေါ့စနေရီကိုခေါ်တာပေါ့အဲ့လိုမျိုးစနေရီအဲ့လိုမှလာကျွန်တော်ကစိတ်ထဲမှာကျွန်တော်တို့ကပြည်တယ်ဆိုတော့အတိတ်ပဲရှိတဲ့လမ်းကြောင်းတစ်ခုကိုတည်လို့ရမှာပေါ့မရှိရအဲ့တော့ strategy strategy ကတည်းကကျွန်တော်ရဲ့အမြင်ကတော့အနာဂတ်အတွက်အတိတ်ပဲအရှိဆုံးလုပ်ဖို့ဒီနေ့ရွေးချယ်လို့တာအတိတ်ပဲက long term short term နဲ့ဘာခေါ်လဲဆိုရင် long term short term ဆိုတာအဓိကက independent ဖြစ် long term ဒီအဓိကနောက်ဖြစ်တဲ့ကိစ္စကိုနေမဆိုင် short term ဆိုတာအခုလုပ်ချင်လို့တာအဲ့လိုမဟုတ်ဘူးဒီကအခုလုပ်တဲ့လုပ်ကအနာဂတ်အတွက်အဆက်ဆက်ရှိနေရတကယ်အဲ့တော့တော်တော်များများထင်တာဟာလာအနာဂတ်ဆိုတော့အနာဂတ်မှလုပ်မလို့ထင်တကယ်မဟုတ်ဘူးဒီနေ့လောက်ကအနာဂတ်ကိုဆက်ဆက်ရှိရတကယ်အဲ့တော့ဘာလို့ဆိုတော့ဒီနေ့လောက်မှသူကအနာဂတ်ကိုဆက်ဆက်ရှိတဲ့လောက်ကိုကျွန်တော်တို့ကရွေးချယ်လောက်ကင်လို့ရှိရင်အတိုင်းတာတစ်ခုထိကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ရင်းနှီးမြှုပ်နှံမှုတစ်ခုလုပ်ရတယ် invest လုပ်ရတယ်ပေါ့ကျွန်တော်အဓိကသိန်းတရာရဖို့ရှိတယ်ဆိုရင်ကျွန်တော်အဓိကခုနအနာဂတ်တဲ့အတိပဲရှိတဲ့လောက်တစ်ခုကသိန်းတရာမရဘဲနဲ့သိန်းအဓိက50ပဲရမှာကျွန်တော်သိန်း50နာသွားတယ်ဒါပေမဲ့သိန်း50နာတဲ့ကိစ္စကိုကျွန်တော်ကကိုယ့်ကိုယ်ကိုအဓိကဘာလို့ဆိုတော့invest ဆိုရဲဟုတ်ပြီငါ350တော့နာခုနာခလိုက်မယ်အဲ့ခါမှာဒီ350ငါအလျှော့ရရဆိုတဲ့ကိစ္စဒီဒီကိစ္စငါလို့သွားရင်ဒီကောင်ကဘလို့ကြီးလာမယ်ကြီးလာလို့ရှိရင်နာခတ်ကြလို့ရှိရင်ငါဒီ350ရရဟောလို့စကအဲ့တော့အနာဂတ်တည်းပဲရှိတဲ့ကိစ္စကိုဆက်ဆက်နဲ့ဒီနေ့လို့သွားဆိုတဲ့ကိစ္စကိုကျွန်တော်က strategy လို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဟုတ်ပါပြီအဲ့တော့ခုလောစင်မှာနည်းနည်းဆွေးနွေးပါခင်ဗျာဒီဟိုပါလေဟိုကျွန်တော်အခုကျွန်တော်ပြောတဲ့အထိမှာဒီကဘာလို့လို့ရှိရင်ဟိုပါလာတဲ့ပြဿနာကျွန်တော်နဲ့အမြင်မတူတဲ့လူတွေတော့မဟုတ်အဲ့ဒါကျွန်တော်ရှင်းရသိကျင်တဲ့ strategy နဲ့ပတ်သက်လို့သိကျင်တဲ့ကိစ္စလေးရှိလို့ရှင်အခုကျွန်တော်ဆွေးနွေးဖို့အတွက်5မိနစ်ချိန်ပေးပါမယ်အဲ့တော့တယောက်ကဒီကဆွေးနွေးပေးပါဦးမယ်တယောက်ဟို background ခုန business background ဖြစ်ပြီးပညာ background ဖြစ်ပြီးခုနဒီပညာရေး background ဖြစ်တယောက်ပေါ့လေအဲ့ဒီမှာခုန strategy နဲ့ပတ်သက်လို့အဲ့ဒါခုအမြင်လေးကိုနည်းနည်းလေးတစ်ချက်လောက်ဆွေးနွေးပေးလို့ရမှာပါဒါမှမဟုတ်ကျွန်တော်ခေါ်ရမလားလူ။ကဲဆရာဆရာတော့အားမပါဘူးနော်ဟုတ်။စိတ်ကြိုက်စိတ်ကြိုက်ရပါတယ်လို့ဆရာနဲ့ဟုတ်။ဟုတ်။အမြင်လေးဆွေးနွေးပြအောင်။မတယောက်ကတော့တယောက်ကပြောပါဟုတ်ကဲ့။မတ်ရွှေစင်နဲ့မိတ်ဆက်ပါအောင်ခင်ဗျာကျွန်တော်ခုနကဟုတ်ကျွန်မကရွှေစင်ဦးပါဆရာ။ရွှေစင်လို့ခေါ်လို့ရပါတယ်။လူငယ်ဖွဲ့စီမှလောက်ပါတယ်။ဆရာပြောတဲ့အမြင်ပထမဆုံးဆက်စပ်ပြောခြင်းပါကျွန်မအနေနဲ့နည်းနည်းဇဝေဇဝါတော့ဖြစ်သွားတယ်။အဲ့ဒါကပါလဲဆိုတော့ကျွန်တော်က long term ကိုအရင်ကြည့်စရာမလိုဘူးပြောလိုက်တဲ့အချိန်မှာဆရာဘယ်လိုများရှင်းမလဲလို့ကျွန်မလည်းစဉ်းစားမိတယ်ပေါ့နော်ဒါပေမဲ့ idea အစ်စ်တစ်ခုရတယ်လို့လည်းမြင်တယ်ပေါ့စဉ်းနေနေတဲ့တောက်ချောင်းမှာဒါပေမဲ့အခုအားလုံးအနှစ်ချုပ်ပြီးတဲ့အခါမှာတော့ကျွန်တော်တို့ခံယူချက်ချင်းအမြင်ချင်းတူတယ်လို့တော့မြင်တာပေါ့နော်အဲဥမာအဖြစ်လှုပ်ရှိလှုပ်နေတဲ့အနာဂတ်မှာလှုပ်နေတဲ့အဲဖြစ်မဲ့ဟာကိုအခုလက်ရှိကအကောင်းဆုံးလုပ်တယ်ဆိုရင်တော့အကောင်းဆုံးဖြစ်သွားမယ်ပေါ့နော်ဒါကတော့မြင်မိတဲ့ဟာလေးတစ်ခုပေါ့ဆရာနောက်တစ်ခုကကျတော့ကျွန်တော်တို့မသိတဲ့အဲဒီနည်းပညာအကြောင်းအရာတွေလည်းမြင်နေရတယ်ပေါ့နော်။ဘာဖြစ်ဆိုတော့ပွင့်လင်းမြင်သာမှုတအားရှိရပေါ့။တော်တော်များများကသင်တန်းတွေပေးတဲ့ခါကြလို့ရှိရင်ကျွန်တော်တို့ Facebook user မှာကိုတုံးနေတဲ့နေရာမှာဘယ်တော့မှချမပြတာရှိ။ဒ
ဒါတော့ကျမနေရလူမှုရေးအဖွဲ့ကလာပါတာဆိုတော့ဒီနည်းပညာပိုင်းကိုအရင်ကတော့မကျွမ်းကျင်ဘူးပေါ့နော်တချို့ဟာတွေဆိုသင်ယူနေရတော့မှရှိပါတယ်လို့အဲသူများနေမတူတဲ့အမြင်တွေပေါ့နော်ကျွန်တော်တို့ဘက်မှာဆိုလို့ရှိရင်ရှိတာက long term ကိုပဲကြည့်ရမယ် short term ကိုအဲ့လောက်ထိ short တစ်ခုခုလုပ်လိုက်လို့ရှိရင် short term ကိုမကြည့်ရဘူးပေါ့ဒါပေမဲ့ဆရာရှင်းတော့တာကြတော့ကျွန်တော်တို့ကလုပ်နေတဲ့လက်ရှိထဲမှာလည်းကောင်းအောင်လုပ်ရင်းနဲ့တချို့ဟာတွေဒီရင်းနှီးမြှုပ်နှံပိုင်းတွေဝင်သွားမယ်ပေါ့ business ဘိုင်းကိုတော့များတာပေါ့နော်အဲ့မဲ့ကျွန်တော်တို့လူမှုရေးဖွဲ့အနေနဲ့ကြည့်မဲ့အမြင်နဲ့ဆိုလို့ရှိရင်လည်းကိုက်ညီပါတယ်လို့တချို့ဟာတွေကဟုတ်အဲ့မှာကျွန်တော်တချက်ကျွန်တော်လည်းဆွေးနွေးမှာမတ်ရွှေဆိုလို့လေတကယ်ကခုကျွန်တော်ပြောရဲဆိုတဲ့အချိန်မှာခုမတ်ရွှေစင်ဦးရဲ့စိတ်ထဲမှာလည်းကျွန်တော်မြင်တာကပါလဲဆိုလို့ရှိရင်ခုကျွန်တော်တို့တင်ချာအားလုံးတင်ပေါ်တယ်တင်ချာမှာဆို8 set y နဲ့ရှိတယ်နိတကယ်ကအခုကျွန်တော်ပြောနေတာ z ဆိုတဲ့ dimension ကြောင့်ပြောတယ်တကယ် x ဆို y ရောပါဒါပေမဲ့ကျွန်တော်များ long term short term စဉ်းစားလို့ရှိရင်သူအဆက်ဆက်ပြောက်တဘောကအခုမတ်ရွှေစင်ဦးကပြောတဲ့ကိစ္စကိုပဲကြည့်အနာဂတ်ကိုအကျိုးရှိမဲ့ကိစ္စကိုဒီနေ့ရင်းနှီးမြှုပ်နှံမယ်ဆိုတဲ့တဘောတရားကိုပြန်ကြည့်လို့ရှိရင်အဆက်ဆက်ကပါလေဒီနေ့ယင်းနှိမ့်နိုင်ပါပြရမယ်အနာဂတ်မှာတရားမှုရှိဖို့အတွက်ကိုအဆက်ဆက်ကိုကမြင်မှယင်းနှိမ့်နိုင်မှုနိုင်ရတာကျွန်တော်ကမြင်လာအဲ့တော့အများစုကကြတဲ့ခါကျတော့သူကဘာဆိုရင်အနာဂတ်ကောင်းရင်ပြီးတော့ဒီနေ့လှုပ်ချင်လှုပ်တယ်အများစုကအဲ့တော့ long term လို့စဉ်းစားနေတယ်ဒါပေမဲ့ကက်တာဒီနေ့လှုပ်တဲ့လုံးတွေကသူကဆက်ဆက်တဲ့ချင်းမရှိတယ်ဆိုတော့များအခုကျွန်တော်ပြောနေတာအဲ့ခုနပြောတဲ့ gap ကိုကျွန်တော်အခု discuss လုပ်ဖို့ကြိုးစားတယ်ဘာဆိုတော့ကျွန်တော်တို့မှာအနာဂတ်အတွက်တက်ရောက်မှုလို့စဉ်းစားပြီးလို့ရှိရင်အဲ့အနာဂတ်တက်ရောက်မှုဒီဒီလေးကနေဘယ်လိုဖြစ်လာမယ်ဆိုတော့လမ်းကြောင်းလေးကိုမျက်စိထဲမှာစဉ်းစားတဲ့အချင်းလှုပ်ချင်းတည်အဲ့ဒါခုန strategic thinking လို့ခေါ်တာအဲ့တော့အဲ့ဒီဟာဒီကကျွန်တော်တို့ကနေ့စဉ်လှုပ်မနေဘူးလို့ကျွန်တော်ပြောတာဥပမာ long term အတွက်ကိုကျွန်တော်စဉ်းစားနေမှာ log frame နဲ့ဒီကလှုပ်လိုက်တယ် log frame မှာ blah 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 ဟောလား project ဘယ်နှစ်ခုအားလုံးပေါင်းလိုက် mission နဲ့ဘယ်လိုချိန်လှုပ်လိုက် log frame ပြီးသွားတယ်တကယ်လှုပ်ပြီဆိုလို့ရှိရင်ခေါင်းထဲမှာဘာမှမရှိဘူးလှုပ်စရာပဲရှိတယ်ကြရမြင်လာမယ်အဲ့တော့ result တွေကလည်းကြောင်းမြင်ဖြစ်တာပါဘုရားဟုတ်တယ် result တွေကလည်းကြောင်းမြင်ဖြစ်သွားတာပါဆရာအဲ့ဒါကြောင့်အဲ့ဒီဟာကကျွန်တော်တို့လုပ်ဖို့တကယ်ဘာလို့ဆိုတဲ့ခါကျတော့တို့က monitoring ကိုကျွန်တော်တို့ကအတိအတန်ချိန်ပေးရအဲ့ဒီဘက်ကို shoot down ကိုအဲ့ shoot down ကနေကြည့်တဲ့အကျင့်ပြန်လုပ်ရတယ်ခင်ဗျအဲ့ဒီအကျင့်ကကျွန်တော်လုံခဲ့တဲ့3 minutes ခါမှာကျွန်တော်ရတယ်အဲ့ဒါမှတန်ခင်တော့ကျွန်တော်ကိုကျွန်တော်ဟာငါ strategic thinking ကောင်းတယ်လို့တင်ခဲ့တကယ်ဒါပေမဲ့တကယ်လက်တွေ့မှာကျွန်တော်အဓိကစောက်တိုးဖတ်တာဘာစောက်လဲဆိုတော့လေယောရှိတယ်ဒီအဲ thinking in boxes ဆိုတဲ့စောက်တိုးဖတ်ကြည့်တော့မှာဒီစောက်မှာဆိုတော့အဲ့ဒီမှာဆိုတော့ဒီ BCG consulting ကလုပ်တဲ့စောက်ပေါ့လေအဲကျွန်တော်ဒီတကယ်လက်တွေ့သုံးပြရခုန digital ဆိုတာတကယ်လက်တွေ့သုံးတာအဲကျွန်တော်ဒီကစကားပြောနေနေ internet ကအမြင်နဲ့ပါအဲ့တော့ဒီမှာဆိုလို့ရှိရင်အဲ BCG consulting ကအဓိကလုပ်တဲ့ thinking in boxes ဆိုတဲ့စောက်ရှိတယ်အဲ့စောက်လေးကတော်တော်လေးကောင်းပါလေအဲဒီမှာ thinking in new boxes ပေါ့လေ thinking in new boxes ဆိုတဲ့ကောင်အဲ့တော့သူကဒီတိုင်းမှာသူကဒီကဘာလို့ရှင်သူက strategic thinking နဲ့ပတ်သက်လို့သူကတော်တော်လေးသူကရှင်းပြထားတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့မှာတခါလေးလို့ရှင်ကျွန်တော်တို့မှာ shoot down နေကျွန်တော်တို့မရှိဘူးတခါကျရင်တချို့ shoot down နေတာကျွန်တော်တို့ကကြည့်လေးကြည့်တာမရှိဘူးအဲ့ဒါသူပြင် strategic thinking ဆိုရယ် shoot down နေပြောတာပြောနေတာတော်တော်များကြည့်လေးကြည့်တာမရှိဘူးဘာဘယ်လိုကြည့်ရမှန်းမသိဘူးတကယ် modest ကအဲ့တော့strategic thinking နဲ့ပတ်သက်တဲ့ပထမအဆုံး tool လေးတစ်ခုကိုကျွန်တော်အခုဒီမှာမိတ်ဆက်ပေးချင်ပါတယ်။အဲ့ဒါဘာလဲဆိုလို့ရှိရင်ဒီကောင်လေးပါ။အဲကျွန်တော်အဓိကဒီမှာကျွန်တော်သုံးတဲ့ strategic thinking tool ရှိတယ်။အဲ့ဒါက one of the tool ဖြစ်ပါတယ်။ကျွန်တော်တို့ကဟိုပါပေါ့။အဲတကယ် ultimate tool လို့မဟုတ်ဘူး။တကယ်အဲ့ဒါကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ link stack လို့ခေါ်တယ်။ link stack ဆိုတဲ့ tool ဒါကောက်ကိုအဓိကဟိုပါပေါ့။အခြေခံကျွန်တော်စဉ်းစားတဲ့အခြေခံကျွန်တော်လည်းပုံလေးနဲ့ပြချင်လို့ပါအဲ့တော့ကျွန်တော်တို့က visualization လို့ပါတော့အခုခေတ်မှာကြားတဲ့ခါကျတော့ internet မှာ free tool တွေအများကြီးရှိတယ်အဲ့ free tool တွေနဲ့ကျွန်တော်တို့ကဘာလို့လဲဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့အနာဂတ်ကိုကိုယ်ကမျက်စိနဲ့မြင်အောင်ပုံဖော်ကြည့်လို့ရတယ်တကယ်ကဆိုတော့အဲ့ဒါကကျွန်တော်တို့ရဲ့ခုခေတ်အားသာချက်ပါ right modeless ကဒီမှာဆိုလို့ရှင်ဒါလေးက tool လေးပါ tool လေးဆိုတဲ့ခါမှာဒီကကျွန်တော်တို့ကဒီမှာကြည့်ပါဦးဒါလေးကကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့ traction model လို့ခေါ်ပါတယ်သဘောတူရ traction model ဆိုတဲ့အဓိကအဓိပ္ပာယ်ကကျွန်တော်တို့အဓိကကအချိန်တစ်ခုမှာကျွန်တော်တို့က80 million ဆိုတဲ့ပတ်စံကိုလိုချင်တယ်ဆိုရင် customer ဘုံအဓိကက3000လောက်ရဖို့အတွက်ဆိုရင်ကျွန်တော်တို့ကဟဲ့လားကျွန်တော်တို့ကအဲ့ဒါမတိုင်ခင်မှာကျွန်တော်တို့ကအနည်းဆုံးကျွန်တော်တို့ကဂျားထဲမှာခရီး1000မှာ customer 3000လောက်ကျွန်တော်ရဖို့လိုမယ်လို့ကျွန်တော်စဉ်းစားတာပြီးတော့မှအဲ့ customer 3000ရဖို့အတွက်ဆိုရင် customer 30ရဖို့ကျွန်တော်တို့ကလိုမယ်30ရဖို့အတွက်ကကျွန်တော်တို့က6000လောက်နဲ့ကျွန်တော်စတက်ဆိုလို့စဉ်းစားကြည့်တယ်အဲ့တော့6000လောက်ကတက်ဆိုပြီးတော့ကျွန်တော်တို့က6000ကနေပြီးတော့34ကိုဘယ်လိုသွားမလဲ34ရနေပြီးတော့300ကိုဘယ်လိုသွားမလဲ300နေပြီးတော့3000ကိုသွားမယ်ဆိုတဲ့ဟာကိုကျွန်တော်စီထဲမှာအကျန်းပြင်းလမ်းကြောင်းပေါ်ကြည့်တဲ့အကျင့်လောက်ပါတယ်တကယ်က
strategic thinking ဆိုတာဒါပါတကယ် what of the way ဆိုလေအဲ့ဒါကဒါကတော့ခုနလမ်းကြောင်းဆိုတဲ့နေရာကျွန်တော်စဉ်းစားလို့ရှိရင် strategic thinking ဆိုတဲ့ကတည်းကပါဆိုရင်အနာဂတ်ဒီအနာဂတ်ဒီအနာဂတ်မှာတည်ရောက်မှုရှိမှာဟုတ်ကျွန်တော်တို့ကဒီနေ့မှာကျွန်တော်တို့ကဆက်ဆက်ပြီးတော့စဉ်းစားနေခြင်းလို့ပါအဲ့တော့တတော်များ long term short term စဉ်းစားလို့ရှိရင်ဒီလိုမဟုတ်ဘူး long term ဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်းကြီးဖြစ်သွားတာ short term ဆိုဒီကောင်းဆိုအဲ့တော့short term မှာလူတွေကလှုပ်ပြီးလဲထွက်ပြီအဲ့တော့ long term တော့မရောက်တော့နေလားမသိဘူးအဲ့တော့ကျွန်တော်တို့ကဘာလဲသွားပြောဆိုတဲ့အခါကျ own net တက်ဆောက်လို့ရှိရင် own net တက်ဆောက်တဲ့လူတယောက်ကဘယ်တော့မှအထက်တရာတက်ဆောက်လို့မရဘူးအထက်20တက်ဆောက်လို့မရဘယ်မိုလစ်ကဘာဆိုတော့ own net ရဲ့အဓိကသဘောတရားနဲ့အထက်20တက်နဲ့သဘောတရားမတူဘူးဒါပေမဲ့ပုံစံငယ်ဆောက်တဲ့လူကတော့ခုန architect မှာကျွန်တော်ပုံစံငယ်ဆောက်တဲ့လူကတော့ပုံစံငယ်ကြည့်လိုက်လို့ရှိရင်ဒီကောက်ကိုဘလို့ချက်လို့ရှိရင်ဘာဖြစ်မှာဆိုတော့ကျွန်တော်မြင်ရတယ်အဲ့တော့အများနဲ့ကျွန်တော်တို့ကမျက်စိထဲမှာအဲ့လိုဆက်ဆက်ကြည့်နေရဒီနေ့ပါလေကျွန်တော်တို့ကအတိအပယ်ရှိမဲ့ဟာကျွန်တော်လုပ်ပါတယ်အဲ့တော့အချိန်ပေးရအားကျပေးကြဒါပေမဲ့ဒီပြိုင်ထဲမှာကျွန်တော်တို့ကကျွန်တော်တို့အချိန်တွေကတချို့ဖယ်ထုတ်ပြီးတော့ကျွန်တော်တို့အနာဂတ်အတွက်အတိအပယ်ရှိမဲ့ဟာကိုကျွန်တော်တို့ကကြိုပြီးတော့အဲ့လိုဆက်ဆက်ပြီးတော့ကြိုပြီးတော့တွေးရဆိုဆက်ဆက်တွေးရတော့ငါဒါလို့ရင်ဒါဖြစ်မယ်အဲ့လိုဆက်ဆက်တွေးရပြောတာအခုကျွန်တော်ပြောတာအဆက်ဆက်ကိုကျွန်တော်ပြောနေတကယ်ဟိုမရှိဘူးတဲ့ဒီကတည်းကလောင်တန်းမရှိဘူးပြောတာမဟုတ်လောင်တန်းလို့တွေးလိုက်ရင်ဒီကပြဿနာတွေးတဲ့ပုံစံမှာ short term ကအရေးမကြီးဘူးလို့ဖြစ်နေတယ်တကယ်အခုရေကိုရေ short term ဒီနေ့လုပ်တဲ့ကိစ္စတွေဟာတကယ် long term ကိုတည့်အောင်မရှိမဲ့ခေါ့အဲ့ဒီအဲ့တော့ကျွန်တော်ခုနပြောတဲ့ပုံနဲ့ပြန်ကြည့်ရဆိုလို့ရှိရင်ကျွန်တော်တို့ကခုနကဟာဗာလဲဆိုလို့ရှိရင် not urgent but important thing ကိုကျွန်တော်တို့က invest လုပ်ပြီးတော့ကျွန်တော်လုပ်တော့မှအနာဂတ်တည့်အောင်မရှိပါဒါပေမဲ့ပြဿနာကဘာလဲဟုတ်ပြီငါတို့က not urgent but important thing တွေကိုငါတို့က invest လုပ်မယ်ဆိုလို့ရှိရင် urgent important thing တွေပြစ်ထားမှာဟာဥပမာထားလို့ရှိရင်ထားပါတော့ကျွန်တော်တို့အဓိကဘာလို့တွားကျင်လာရွှေကုန်ဖျားကျွန်တော်ကားမောင်းကားမောင်းနေဆိုရင်မှအနည်းရအဓိကကအဲ့ဒါဘေးနားအဓိကကာကျွန်တော်ကကတ်လာကတ်လာလဲဆိုတဲ့အချိန်မှာအဓိကကဘာလို့သူ့ကိုကျွန်တော်ရှောင်ပေးရအာငါမရှောင်မေးဘူးဘာဆိုတဲ့ကအဲ့ကောင်ကအားကျန် important ရေးမကြည့်ဘူး not urgent ပဲရေးကြည့်တာရွှေကိုရသွားမယ်ဆိုပြီးကျွန်တော်ကဆက်မောင်းရင်ဒီကကျွန်တော်တိုက်ဝမ်းကျွန်တော်ပြေတော့ရှိအဲ့တော့ဒိဗေကကျွန်တော်ဒီကောင်တော့ balance တော့မှာခုနအားကျန် important ကလည်းကျွန်တော်တို့ကမလုပ်ရင်တည်နေတဲ့ကိစ္စရှိတယ်နောက်ပြီး not urgent ပဲ important ကြတဲ့ခါကျတော့ကျွန်တော်တို့ကခုနအဲ့လားမလုပ်လို့ဖြစ်တဲ့အခုလောဆယ်မလုပ်ထားရင်နောက်တည်မဲ့ကိစ္စရှိအဲ့အဲ့နှစ်ခုကိုကျွန်တော်တို့ကဘယ်လို balance လုပ်မယ်ဆိုတော့စင်လာဘုံကိုကျွန်တော်တို့ကဘာလို့ကျွန်တော်ပြောချင်တယ်ဆိုတော့ strategic thinking ကိုကျွန်တော်ကဒီကအတိပတ်သတ်မှတ်ချက်ပေးရအောင်အဲ့တော့ပြောချင်တဲ့ဒီကတည်းကအားလုံးမျက်စိထဲမှာကျွန်တော်ကဒီကပုံဖော်ချင်တာကပါကျွန်တော်တို့အတွက်အများစုအတွက်ပေါ့လေတချို့လဲကျွန်တော်တို့ပို့ပြီးတော့ ACS ရှိလို့ရှိမှာဒါပေမဲ့အများစုအတွက်က strategic thinking ဆိုတဲ့ဟာရှိကိုရှိနေတဲ့ဟာလို့ကျွန်တော်ကဒီကပြောချင်တယ်တော်ကျွန်တော်တို့အနောက်ကရှင်းနေတာတကူတကကျွန်တော်တို့ကလက်ကျင့်မထားလို့ရှိရင်အဲ့ဒါမလုပ်ဖြစ် obviously အဲ့ကျွန်တော်တို့အချက်လောက်ရတာပေါ့ဒါပြင်ကျွန်တော်ကကျွန်တော်ဆိုမြင်နေပြင်ပြန်ဆွဲကြည့်ရတယ်ငါဆိုရင်ဒီကစားပါပြနေရဆိုဘယ်လိုသွားဒါကျွန်တော်ဆွဲဆွဲနေမှာကျွန်တော်တဖြည်းဖြည်းနဲ့ကြွားလာဆက်စားကြည့်ဆိုကျွန်တော်မကြွားဘူးဒါဆိုဒါကျွန်တော်တို့ကခုနကဒီဟိုပေါ့ဒီ link ချက်လို့ခေါ်တဲ့ခေါင်းလေးဒီကမော်ဒီပေါ့အဲ့တော့အများကြီးရှိပါတယ် link ချက်တစ်ခုရမှာမဟုတ်ဘူးကျွန်တော်တို့ကဟာလာဘီဒီယို cam ကလား cam canva ဆိုတာရှိတယ်အဲ့ canva ဆိုတဲ့ခေါင်းဆိုလို့ရှိရင်ကျွန်တော်တို့ကဟာလာကျွန်တော်တို့ကခုနပုံလေးဆွဲလို့ရတယ်ဟာလာပြီးလို့ရှိရင်ကျွန်တော်တို့ကနောက်ဟိုရှိတယ်ကျွန်တော်တို့ myro ဆိုတာရှိတယ် myro ဆိုလို့ရှိရင်ကျွန်တော်တို့ကဒါကိုလုံးမဲ့ဟာလေးတွေခုံလုံးကိုပုံဖော်ကြည့်လို့ရတဲ့ဟာလေးပေါ့ဒါဆိုကျွန်တော်ကကျွန်တော်လုပ်မဲ့လုပ်လေးဆိုကျွန်တော်ပေါက်ထားရဲဆိုတော့ obviously ဒီဟိုပါပေါ့ဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီကဒီမှာဟာလာဒါတမားတော်မာစတာကိုဒါဆိုကျွန်တော်လုပ်မဲ့လုပ်လေးကျွန်တော်ကဒီမှာကျွန်တော်ရဲ့ strategy ကိုကျွန်တော်ကစီးထားတယ်တကယ်ကဟုတ်နော်အဲ့တော့အဲ့လိုအဲ့လိုလေးကျွန်တော်သွားထားတယ်သွားထားတော့ဟာလာဒီကောင်လေးတွေအဓိကပါလို့ရှိရင်ကျွန်တော်အတွက်ကတစုတစည်းတည်းကျွန်တော်မြင်ရတယ်အဲ့တော့အဲ့လိုမျိုးတူးစီကျွန်တော်တို့တောင်းကြရချင်းကျွန်တော်တို့ရဲ့ strategy အဲ့တော့စက်တာချင်းမှာကျွန်တော်ပေါ်ရင်းတဲ့စကားက strategic thinking ပေါ့ကျွန်တော် strategic thinking ဆိုတဲ့အဓိကတည်းကဘာဆိုရင်အနာဂတ်ရဲ့အကျိုးရှိမဲ့အဆက်ဆက်ရှိမဲ့လို့ပို့ဒီနေ့လောက်ရအောင်အလုံး၅ခုရှိလို့ရှိရင်တချို့လူတွေကအနာဂတ်နဲ့ဆက်ဆက်မရှိဘူးတချို့လူတွေကအနာဂတ်ဆက်ဆက်ရှိရဆိုရင်ကိုကရွေးချယ်ခွင့်ရှိတဲ့ဆိုတော့အခြေအနေကိုအမြဲတမ်းဖန်တီးပြီးတော့ကိုကအနာဂတ်တွေအဆက်ဆက်ရှိမဲ့လို့ပို့ပဲရွေးလောက်တာကိုကျွန်တော်ပြောတာတကယ်ကအခုကျွန်တော်စာတင်တယ်ကျွန်တော်ကဒီကတမားတော်ရဲ့စီကိုစာတင်တယ်အဲ့တော့စာတင်တာနဲ့တမားတော်စီကိုလည်းဘယ်လိုဆက်ဆက်ရှိဆိုရင်ကျွန်တော်အဓိကကျွန်တော်ရှိမာဒီမှာဆိုပါရှိရဲဆိုတော့တမားတော်မှာအဓိကဒီမှာတမားတော်အကယ်ဒမီဆိုပြီးကျွန်တော်စဉ်းစားတာရှိတယ်။တမားတော်အကယ်ဒမီဆိုဒီကတိပြရပါဆိုရင်တမားတော်မှာရှိတဲ့ကျွန်တော်ရဲ့အဓိကက startup နဲ့အဓိကဆက်ဆက်တဲ့လူတွေပေါ့ကျွန်တော်ရဲ့ network မှာရှိတဲ့လူတွေကတချို့ concept တွေတွေကကျွန်တော်ကသူတို့ကိုပြောပြပေးဖို့လိုတယ်။အဲ့ဒါလေးကိုကျွန်တော်အဓိက class ကြီးဖွင့်ထားဆိုရင်သူတို့ကိုတမားတော်ကပတ်စံဆိုင်ပြီးဒီတင်တဲ့နေရာမှာကျွန်တော်အားလိုက်လို့ရှိရင်ကျွန်တော်သင်ကြမလို့အဓိပ္ပာယ်ကပါတော့ strategic thinking ကျွန်တော်အဓိကကျွန်တော်ရဲ့ strategic choice ကပါဆိုရင်ဒီနေ့သင်တဲ့နေရာကျွန်တော်ပတ်စံရကျွန်တော် flutter သင်တဲ့ပတ်စံမလို့စကအဲ့ပစံရဆိုရဲအားရပစံရရတယ်ဒါပြန်လဲအဲ့ကိုဆရာဒီကတမားတော်ရဲ့အလုပ်ကိုသူကပြန်ပြီးတော့ကောင်တာပြန်ပြီးတော့အကျိုးသက်မှုရှိတယ်ကျွန်တော်ရဲ့ဝန်ထမ်းတွေကျွန်တော်တင်နေမှာကျွန်တော်ထားတယ်အဲ့ဆိုတော့အဲ့ဟာလေးကိုကျွန်တော်ပြောတာအတိတ်ပဲပါအောင်ဆိုတော့ strategic thinking ဆိုဒီကတည်းကအနာဂတ်အတွက်အတိတ်ပဲရှိမဲ့ကြီးလာတဲ့ပဲရှိမဲ့ကိစ္စကိုကျွန်တော်တို့ကအဆက်ဆက်နဲ့လုပ်တဲ့အကျင့်လုပ်ခြင်းအားဖြင့်ကျွန်တော်တို့ရဲ့ဘယ်လိုခေါ်မလဲဒီအောင်မြင်မှုကိုနောက်တစ်ဆင့်ရွှေ့လို့ရမယ်လို့က
ကျွန်တော်ယုံကြည်နေတာပေါ့တကယ်ကျွန်တော်မှတက်တည်ပြချက်တိတိမတော့မရှိသေးဘူးတကယ်ကျွန်တော်ခုနဆက်ရတစ်ခုတော့ထောင်းလာ50တော့ရှိသွားပြီနောက် valuation ကတော့ခုဒေါ်လာ300ဝန်းကျင်တော့ပြတ်သွားပြီဒါပေမဲ့ဒီထက်ပိုပြီးတော့သွားဖို့လည်းရှိသေးတယ်ဒါပေမဲ့ခုလောဆယ်မှာတော့ကျွန်တော်က perfect တော့မဖြစ်သေးဘူးဒါပေမဲ့ကျွန်တော်ကအားလုံးကို land collar မှာဒီကိစ္စတော့ကျွန်တော်ရှင်းနေတာမရှိရဟုတ်ပြီဒါပြလို့ရှင် ကျွန်တော်ခုပြောတဲ့ခေါင်းစဉ်ကိုနည်းနည်းလေးပြန်ောက်ကြည့်အောင်ပြန်ောက်ကြည့်အောင်ဆိုတော့ကကျွန်တော်ကြုံညာထားတာကျွန်တော်ကဗာကြုံညာထားလဲဆိုတဲ့အခါကျွန်တော်ဒီခေါင်းလေးကြုံညာထားပါတယ်ဟာလားဗာလဲဆိုတော့လက်ရှိအပြောင်းလဲကိုနားလည်ခြင်းနဲ့အတွေးခေါ်အပြောင်းလဲခြင်းအဲ့တော့အခုလောဆယ်မှာအတွေးခေါ်အပြောင်းလဲခြင်းဆိုတဲ့ကိစ္စကိုတော့အစပြုလို့ရပြီလို့ကျွန်တော်ထင်ပါတယ်ဟာလားဗာလဲဆိုလို့ရှိရင်အတွေးခေါ်အပြောင်းလဲဆိုတဲ့အခါသဘောတရားဒီကျွန်တော်တို့ကဟိုတနည်းတစ်ခုပေါ့ကျွန်တော်တို့ခင်မှာကျွန်တော်တို့ကကိုမစင်းစားမိတဲ့ဟာတခုအမြဲတမ်းရှိနေပါတယ်ဆိုတော့အသွင်ကိုကျွန်တော်တို့က acknowledge ပေါ့အသိပ္ပံပြုခြင်းအဖြစ်ကျွန်တော်တို့ကအဲ့ဒါကိုရှာလို့ရတယ်ကိုမမြင်တဲ့ angle တခုမမြင်တဲ့ရှုတော့တခုရှိနေရဆိုတာကိုကျွန်တော်တို့ကအသိမပြုတ်ဘူးဆိုရင်ကျွန်တော်တို့ကအဲ့ရှုတော့မှဘာလဲဆိုတာရှာဖို့အခွင့်အလမ်းမရှိတော့သဘောကဥပမာက strategy ကြားဘူးလေအဲ့ strategy ဆိုတဲ့ဟာကိုဒီကကြားဘူးတော့ညာလဲလက်ရှိမှာဒီကငါဒီကကနအသုံးပြုလို့မရသေးဘူးငါမအရှုတော့ငါမရှိသေးဘူးဆိုတော့ကျွန်တော်တို့ကလက်ခံတယ်နံပါတ်တကပြီးတော့မှကျွန်တော်တို့ကသုံးသပ်ကြည့်တာဖြစ်ရင်ဟာဒီနေ့နာကအလားနာကအတွက်ကိုဒိဗေရှိခဲ့ငါရွေးလို့တာဒါကပရမအဆင်ပေါ့ဒါအခြေခံပြီးတော့မှကျွန်တော်2စေသုံးတာ2ဆိုရတဲ့အခါကျတော့ကျွန်တော်တို့ကနောက်ဆက်မြင်သွားပြီဒါကကျွန်တော် basic fundamental understanding ပေါ့အခြေခံနားလည်မှုပြီးနောက်ဆက်ရတဲ့အခါကျတော့ကျွန်တော်2စေကျွန်တော်သုံးတတ်ဖို့လိုတယ်အတိတ်ပြရပါသလိုရှင်ဒီလိုပြောနေမှာပြီးသေးဘူးသူကနာမည်ခေါ်တတ်ဖို့လိုတယ်ဟဲ့လားခုန strategy လို့နာမည်ခေါ်တာပြီးရင် strategy မှာကျွန်တော်ခုန traction model ဆိုတာဒါကကျွန်တော်တို့က strategic thinking model တမျိုးဟဲ့လားနောက်တစ်ခုပါကြတဲ့အခါအခုကျွန်တော်တို့နောက်ပြောမယ့် blue ocean model ပေါ့အဲ့ဒါလေးနာမည်ခေါ်တာဒါလေးပေါ့လက်ရှိအဲ့တော့အတွေးခေါ်ပြောင်းရမယ်ပြီးတော့ဟဲ့လားနီးပညာဆိုတဲ့ကိစ္စလည်းကျွန်တော်တတ်မှတ်ပြောချင်တဲ့ကိစ္စကဘာလဲဆိုရင်နီးပညာဆိုတာဟဲ့ဟဲ့လားဟွာကပြောတာပီတာသီးလို့ခေါ်တယ်ဒီကဘိုးတော်ကပြောတာပီတာသီးဆိုတဲ့ပုဂ္ဂိုလ်ကဆိုတော့ပေပါရဲ့ဒီကဖောင်းလားဟဲ့လားပေပါမာဖီးယားရဲ့ခေါင်းဆောင်ပေပါဆိုတာတကယ်ကကျွန်တော်တို့ကဟိုခုနပေးမန်နဲ့ပတ်သက်တဲ့ခေါင်းအခုခေတ်မှာပီတာသီးကိုပမာသီးလို့ရ Facebook ရဲ့ဟဲ့လား Investor ပီတာသီးလေအဲပီတာသီးကဘာပြောလဲဆိုရင်သူကနီးပညာဆိုတာဟဲ့လူကတမင်တကာဖန်တီးထားတဲ့အရာမှန်မြောက်နီးပညာခေါ်ပါတယ်ဟဲ့အဲကွန်ပျူတာကနီးပညာမဟုတ်ဘူးတယ်လီဖုန်းလည်းနီးပညာပဲအဲ့တော့ကျွန်တော်ဒီခွက်ခါလဲမင်းနီးပညာအကုန်လုံးကနီးပညာတကယ်။အဲနီးပညာဆိုတဲ့သဘောတရားတွေကခုနကလူကတမင်ကဖန်နီးတယ်ဆိုတဲ့ဟာမှန်များကနီးပညာ။နီးပညာရဲ့အဓိကရွေးချက်ကဘာဆိုကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ခုနစီးပွားရေးလုပ်ငန်းတွေအခြေအနေတွေကိုမြန်ကောင်းသက်သာလုပ်ပေးတာဒါပဲတကယ်။အဲ့တော့ဆက်စပ်ခြင်းကကျွန်တော်မွေးနေရဆိုတဲ့နေရာနေကိုကျွန်တော်တို့ကအစားတော့ကတရှိနေဖို့လာတယ်။အဲ့ဒါပြီးတော့မှကျွန်တော်တို့ကတန်ခဲ့ရောက်တဲ့ဆိုတဲ့အချိန်မှာကျွန်တော်တို့ကခုနလက်နေကရိယာတွေကျွန်တော်တို့ကထွင်ခြင်းအဖြစ်ကျွန်တော်တို့ကပို့ပြီးတော့အချိန်ရလာတယ်။အဲ့လက်နေကရိယာတွေကျွန်တော် transcept ဖြစ်လာ။အဲ transcept ဆိုတဲ့အခါကျတော့ခုန mechanical set ဖြစ်သွားတယ်။အဲ့ transcept ကိုမှနောက်ကျတဲ့အခါကျတော့မှကျွန်တော်တို့ကခုနောက်ပိုင်းကျတော့မှကျွန်တော် internet နဲ့ချိတ်ဆက်ပြီးတော့ခုန IoT ဖြစ်လာတယ်။ IoT ပြီးတော့အဲ့ကောင် control လုပ်ပြီးတော့ကျွန်တော်ပါဆိုတော့ဒီခုနလေထဲမှာလူတွေသွားလို့ရတယ်။အဲ့လူတွေကဒီကခုနလူတွေမပါဘဲနဲ့ set တွေက automatic လူမပါဘဲနဲ့ map မှာသွားထောင်လို့ပြရတယ်။အဲ့တော့ software ခွဲလို့ခေါ်တဲ့ကောင်ပေါ်လာတယ်။ electronic ပေါ်လာ internet ပေါ်လာ။အဲ့ဒါတွေအဓိကရွေးချက်ကကျွန်တော်တို့ကပါဆိုကျွန်တော်တို့ကindexy တစ်ခုတစ်ခု chain ထဲမှာအစ50လောက်တက်လာ productivity ရအောင်အဲ့တော့ digital use ဆိုတာဒါပဲအဲ့တော့ digital use ဆိုတာခုခေတ်မှာကျွန်တော်တို့က shift kit ကခုန J kit တန်ခဲ့တာ mechanical binary ကခေတ်ရဲ့နောက်မှာကျွန်တော်တို့ကခုန digital ဖြစ်ရဆိုတဲ့အချိန်မှာအားလုံးကကျွန်တော်တို့က computer နဲ့ချိတ်ဆက်ပြီးတော့ computer ထဲမှာကျွန်တော် bit လို့ခေါ်တဲ့ software လေးဖြစ်သွားတယ်ခင်ဗျအဲ့ software လေးကိုကျွန်တော်တို့ကအသုံးပြုရဆိုလို့ရှိရင်ကျွန်တော်တို့ကဘာလို့လို့ရှိရင်ကျွန်တော်တို့ရဲ့အနာဂတ်ကကျွန်တော်ပို့ပြီးတော့ data ရှိ view ပါဆိုတဲ့ကတည်းကဒါပြင်ကျွန်တော်တို့ကစဉ်းစားမှာငါဒီ bay software ကို feature အသုံးပြုခြင်းအဖြစ်ငါရဲ့အဓိကလုပ်ငန်းငါရဲ့ဘဝငါရဲ့ profession ငါရဲ့အဓိကကပတ်ဝန်းကျင်ကိုပို့ပြီးတော့မြန်လာအောင်ဘယ်လိုလုပ်မလဲဆိုတဲ့ကိစ္စကိုစဉ်းစားရအောင်လေ့ကျင့်လုပ်ဖို့ပါကျွန်တော်ရဲ့ဒီခုနဆက်မနာရဲ့အဓိကတူရင်းဖြစ်ပါတယ်ခင်ဗျာတို့ဒါပြင်ကျွန်တော်တို့ကဟာလာနီးပညာလုပ်ငန်းပုံစံဆိုတာတစ်ခုရှိတယ်အဲ့တော့အဲ့ဒီမှာကျွန်တော်အဓိကဟာလာဒီဟာလေးတော့ကျွန်တော်တစ်ချက်ပြောချင်တယ်ဒါလေးကဘာလဲဆိုလို့ရှိရင်ဒီဗီဒီယိုလေးပေါ့ဟာလာကျွန်တော်ဒီကောင်ကိုကျွန်တော်တစ်ချက်မကြားလို့ရှိရင်ပြောပါပြောပါဘာလို့ပဲပြတ်သွားလဲတလောကလုံးပဲပြတ်သွားမှာပြတ်တယ်လို့ခေါ်ပါလေကျွန်တော်ရိုက်လို့ရနေသေးရဲ့ကွာဟုတ်တယ်မလားအဲ့တော့ဒါပြတ်တယ်လို့မခေါ်သေးဘူးအထူးကအလုံးမလုံးတာဟိုကျွန်တော်အဲ့ဒါလေအဲ့ဈေးွက်လို့ပြောရင်ဘာသူဈေးွက်လို့ပြောတာလဲလို့ပြန်မေးရမှာဘာသူဈေးွက်လို့ပြောတာလဲကျေးဇူးတော်အရှင်ကျွန်တော်ဆိုရင်ညမှာပါဆိုတော့ကြည့်ကြတယ်ဟုတ်ကဲ့ပါဆက်ပြီးရရရတဲ့အခါမှာ
အဲ့မရှိတော့ဘူးဆိုတာကနေဒီမှာရှိသေးတယ်ဆုပြီးရန်ကုန်မှာကျွန်တော်ရန်ကုန်မှာရှိပဲပေးတဲ့အတွက်ကြတော့ကျွန်တော်တို့ဘာလုပ်ရလဲခြေတကွန်အင်တာတိန်းမန့်ဆိုပြီး YouTube လေးကျွန်တော်လုပ်ထားတယ်ဒါကျွန်တော်ခြေတကွန်ကနေအခုကထွက်မဲ့မင်းသားတွေရောကျွန်တော်ခြေတကွန် group ရောပြီးတော့ဟိုကျွန်တော်တို့မင်းသားတွေတရားဖိနစ်ဆယ်စီစုပြီးကိုဝေလူကျော်ရဲ့ကျွန်တော်ရဲ့ဥဆောင်ပြီးတော့ဖိနစ်ဆယ်စီစုပြီးကျွန်တော်ဇကားတွေရိုက်နေပြီပြီးခဲ့တဲ့ကိုပြမဖြစ်ခင်ကနှစ်ကားရိုက်ပြီးသွားတယ်တင်းမျိုးစိန်ခေါ်ကြသူများဆိုပြီးကျွန်တော်ရိုက်လိုက်ကြတယ်အဲ့တော့ရိုက်လိုက်ကြအဲ့ကားရဲ့အားလုံးဟာအချက်နဲ့ကြီးတဲ့ပေးတဲ့အတွက်ကိုကျွန်တော်အချက်ပြချင်းနေရကြည့်ရလူပဲကိုချင်းနေရပြအောင်ဟဲ့နော်ဘုရားလေ online ကြည့်ချင်းတဲ့လူပဲ online ပြအောင်ဘယ်ရလူချင်းလဲပြောဘယ်ရကြည့်ချင်းလဲပြောအကုန်လုံးကျွန်တော်ပြလို့ရအဲ့တော့ market ကအရင်ကပိုကောင်းလာတာတကယ်တမ်းကျတော့ကျွန်တော်ကအရင်တော့ video check ကိုပဲကျွန်တော် market လို့ထင်တာလေဒီချိန်မှာ market ကအများကြီးပဲဟုတ်လားအခုကျွန်တော်အခုကျေကွန်ကနေကျွန်တော်တင်တယ်ကျွန်တော်အခုပတ်ဆက်ရနေပြီဟုတ်ပါကျေကွန် entertainment ကို subscribe လုပ်လိုက်လို့ရှင်အဲ့ထက်မှာဇာတ်ကားအများကြီးပဲကျွန်တော်ဇာတ်အစ်တွေအများကြီးတင်ပေးတာနောက်နေ့ကျွန်တော်တင်အောင်ပါအဲ့တော့အခုအဲ့ဒီဇာတ်ကားတွေကိုမကြည့်ရလို့ဆိုပြီးနေရနေပြီးတော့ကိုဗစ်ပါလာအဲ့တော့ကြားရလားမသိဘူးဗျကြားပါတယ်ဆရာโอเคအဲ့တော့ကြားပါဆရာကြည့်ရအောင်အဲ့ဒီဗီဒီယိုလေးကြည့်တော့ဘာသတိထားမိလဲဆရာပြောတယ်သူပြောတဲ့တဲမှာ market ပေါ့နော်သူတို့ market ဆိုတော့အရင်တုန်းကတော့သူကဒီ CD chat ပေါ့ CD chat အားဖြင့်ပဲသူတို့က market လုပ်နိုင်ပဲပေါ့အခုအတွက်အခုဒီခေတ်မှာဆိုရင် market ဆိုတော့ဟိုအများကြီးဖြစ်နိုင်တာပေါ့ဥပမာ online ကလည်းဖြစ်နိုင်တယ်လို့ဒီဟိုပရိသတ်တွေလိုချင်တဲ့ design နဲ့သူ market လုပ်လို့ရတယ်ဆိုတဲ့သဘောကိုပြောတာပေါ့သူရဲ့နီးပညာနီးလန်းပေါ့ဆရာဟုတ်ပါအဲ့တော့အခု covid ခေတ်မှာဆိုလို့ရှိရင်တကယ် covid ကခုနကတုန်းကတခုခုပြောင်းလဲပြောင်းသွားတာဆိုတော့ဒါကျွန်တော်အမြင်ဒါကျွန်တော်တုန်းကဟိုမကင်ဒူးမြင်လဲအဆင်ပြေပါတယ်အဲ့တော့ကျွန်တော်ကမြင်ကြတဲ့အခါကျတော့ face up ပြီးကျွန်တော်ပြောချင်တာကတော့ကျွန်တော်ကဘာတွေ့လဲဆိုတော့ဒီရှုပ်တော့မယ်တကယ်ကအဲ့ဒါဒီကကျွန်တော်တို့ကဒါကြီးကိုအဆင်ပြေဦးဆိုရင်ရှုပ်တော့အောင်ကြည့်ရအဆင်ပြေဦးပဲအဆင်ပြေရှုပ်တော့အောင်ကြည့်ရအဆင်ပြေအဆင်ပြေအောင်လုပ်မယ်ဆိုရင်ရှုပ်တော့အောင်လည်းကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်တို့ကအဆင်ပြေအောင်သွားလို့ရတယ်အဲ့ဒီချိန်မှာ तू ကအဓိကခစ်ပေါ်ဒီကနည်းပညာတွေကို तू ကဟုတ်လားသူ့ရဲ့ငွေရှိတဲ့လုပ်ငန်းကိုချက်ထင်ဖို့တော့မှာအရင်တော့ तू လုပ်တဲ့နည်းပညာကဘာလဲဆိုလို့ရှိရင်ဗီဒီယိုကင်မရာနဲ့ယူလိုက်တယ်ကြည့်ရတဲ့ video ကိုကျွန်တော်တို့ကတဲချက်တယ်တဲချက်ပြီး CD chat တွေပြောင်းတယ်ပြောင်းအဲ CD chat တွေကိုဘာလုပ်လဲအဲကျွန်တော်တို့ကကားရင်းနဲ့ကျွန်တော်တို့နေတွေပို့တယ်အဲဒါသူစားအဲ့တော့အရင်တော့က internet မပေါ်ခင် Facebook မပေါ်ခင်တော့ကဘာလဲဆိုဖုန်းဆက်ပြီးတော့မှာကျွန်တော် CD chat တွေရာဆိုရင်တော့ဒီလိုဘိုင်းဘောရက်စကဒါကခုနကဒါ green နဲ့ထူးနေဆိုတော့နေမှာပေါက်တယ်ပဲဆိုတော့အခုကြာအခုလဲကြာအောင်ဒီကကျွန်တော်တို့က internet ကပေါ်လာတော့ YouTube ဆိုတာခက်စားလာတယ်နောက်ပြီးတော့ကျွန်တော်တို့ကဘာလုပ်လို့ရှင်ခုနက Facebook ဆိုတာခက်စားလာတော့သူကဘာလို့ဆို leverage လုပ်ကြရတယ်သူက YouTube နဲ့ Facebook ကနေကျွန်တော်တို့ကသူလူတွေကိုပို့ပြီးတော့ reach လုပ်နိုင်တယ်။လို့တဲ့ဆိုတာသူ့ရဲ့ content ကိုသူ့ရဲ့ဒီက video ကိုသူပြောင်းလိုက်တယ်။သူ့ရဲ့ video တွေက CD chat တွေမှာဟုတ်လို့ပဲ ਨੇ ။ဘာဖြစ်သွားလဲဆိုတဲ့အခါကျတော့ YouTube ကတင်ပေးတယ်။ဟဲ့လားပြီးတော့ဒီကဘာလို့လို့ရှင်ဒီ Facebook ကလည်းတင်ပေးတယ်။အဲတင်ပေးလို့ဆက်ဆက်ပြီးလို့ဒီနေ့သူ့ရဲ့ channel တွေကကျဲလာ။အဲ့တော့သူ extend ပြန်လာ။အဲ့အဲ့ချိန်မှာဒီကသူ့ရဲ့စဉ်းစားပုံကိုကြည့်မှာဆိုရင် तू ကခုနပိတ်မိမနေဘူးဆိုတာတွေ့ရတယ်။ modless က။အဲ့တော့ဒီကသူ့ရဲ့ခုနဟာဒီကခုနပြော strategic thinking ပေါ့။ तू ကခုနဒီပညာကိုဘယ်လို leverage လုပ်မှာဆိုရင် तू ရဲ့သူရဲ့ဒီက strategic thinking ဒီက approach ကဘယ်လိုရှိလဲဆိုတော့ကျွန်တော်တို့ကလက်တွေ့လေ့လာကြည့်လို့ရတယ်။တကယ်အောင်မဲ့လူတယောက်ပေါ့ကျွန်တော်တည်းအများကြီးအောင်တယ်ခုရထူတာဆိုတော့ဟာလူတွေကတော့တချို့လူတွေကသူ့ကိုယီမှာဟာဟာလာမင်းငုံမျိုးပေါ့ဒါပေမဲ့တကယ်ကြည့်တယ်ဆိုဒီလူကိုကျွန်တော်ကစီးပွားရေးသမားတယောက်လို့မြင်ပါတယ်တကယ်တော်တဲ့စီးပွားရေးသမားတယောက်ပေါ့တကယ်နီးပညာဆို leverage လုပ်တယ်အဲ့တော့ဒါဖြင့်အဲ့ဒါကိုကျွန်တော်တို့ကလက်တွေ့မှာကျွန်တော်အဲ့လိုဖြစ်အောင်ဘယ်လိုလုပ်မလဲပေါ့အဲ့တော့စဉ်းစားဖို့ကျွန်တော်ပြောင်းရမယ်ဘယ်လိုပြောင်းမလဲကိုစဉ်းစားဖို့အဲ့ဒါကစဉ်းစားဖို့ပြောင်းနေဆိုတာကျွန်တော်တို့ကဒီတိုင်းဘတ်ဆိုပြောင်းလို့မရဘူးလေအစင်းသားကိုပြောင်းတဲ့အလေးချင်းလောက်ပါတကယ်အခုရစင်းသားကိုပြောင်းတဲ့အလေးချင်းဘယ်လိုလုပ်မလဲစင်းသားကိုပြောင်းဖို့လိုလဲလို့ထင်လားဘူးအတယောက်ဒီအဖွဲ့တွေကတယောက်ကျွန်တော်စနေကောင်စင်းသားကိုပြောင်းဖို့လိုလဲလို့ထင်လားဘူး first question ကဒါမှမဟုတ်ရှင်လေဒီကကျွန်တော် message ပို့လို့ရပါလား yes no ပို့လို့ရပါလားအခုကျွန်တော်အဖွဲ့ရခုလာပြီးတက်တဲ့ပြည်သက်ကိုကျွန်တော်မေ့ချင်တာစင်းသားကိုကျွန်တော်တို့ပြောင်းဖို့လိုလဲလို့ထင်လားဘူး yes no လေးချက်ပြေဦးပါဦးဟိုချက်ပါလေ yes တို့အတော့မို့ no ပို့ဟိုက private နဲ့ပြည်လို့ရပါတယ်ဟို everyone group နဲ့ကျွန်တော်တို့က private ဆိုပြီးတော့ private မှာကျွန်တော်နာမည်ကိုကျွန်တော်ထပ်ပေါ့ပါပြီးတော့ကျွန်တော်တို့ဖြည့်လို့ရှိရင် yes နဲ့ no ကြီးရိုက်လို့ရပါတယ်ချက်လေးမှာလေးဘေးမှာချက်ဆိုတော့ကျွန်တော်တို့ကဒီဘက်ဘေးမှာချက်ရှိတယ်အဲ့ကျွန်တော်ဘယ်လိုမြင်လားမြင်တယ်မှာကျွန်တော်ပြမယ်အဲ့တော့ဒီမှာကျွန်တော်တို့ကဒီကောင်ကိုကြည့်လို့ရှိရင်ခုနကပြောပါအဲ့ဒီကောင်ကိုကျွန်တော်တို့ပြန်သွားရင်ဒီမှာကျွန်တော်တို့ကို screen share ကြရတာမရတော့เนาะအဲ့ဒီမှာဒီဘက်ဘေးနားလေးမှာ check ရှိပါလေဒီဘက်တောင်းလေးမှာကျွန်တော်ဘယ်လိုပြရမလဲမသိဘူးနင်ကျွန်တော်ဒီလိုပြလိုက်မယ်ဒီဘက်ဘေးနားလေးမှာကျွန်တော် check ရှိတယ်အဲ့ check ကနေပြီးတော့ကျွန်တော်ဖြည့်ပြပါအောင်ဒီကအဘေးခေါ်ပြောင်းလဲဖို့လိုတယ်လို့ထင်လားမလိုလို့ထင်လားပေါ့
အဲ့ဒါလေးကိုကျွန်တော်ဒီမှာ check ကဘာမှရှိလဲကိုကျွန်တော်ပြပြပါမယ် check စာတိကဒီမှာရှိပါတယ် okay ဒီမှာအဲ့ဒါဒီမှာတွေ့လို့ရှိရင်ဒီမှာဒါကျွန်တော်တို့မြင်ရတဲ့နေရာဆိုရင်ကျွန်တော်အောက်မှာဒီဘက်က mute ရှိတယ် stop ပြီးလို့ရှိရင်ဒီမှာ check ဆိုတာနှိပ်လိုက်ရင်ဘေးမှာပေါ်လာလိမ့်မယ်ဘေးမှာကျွန်တော်တို့ check ဆိုတာပေါ်လာမယ်ပေါ်လာဆိုလို့ရှိရင်အဲ့ဒါကျွန်တော်ရဲ့အဓိကနာမည်ကိုနှိပ်ပြီးတော့ဒါ private ကျွန်တော်တို့ဖြည့်ကြည့်ပါအဲ့တော့အတိအကျပြောလဲလို့လူလား yes and no နဲ့ဖြည့်လို့ရပါတယ်အဲ့ဒါကျွန်တော်အားလုံးရဲ့အမြင်သိချင်တယ်အများလုံးစားတကယ်တော့အများစုဖြည့်ပြင်ရပါပြီကျွန်တော်အဓိကအဲ့ဒီပုံမူဒီဘက်မှာကျွန်တော်ဆက်ဆွေးနွေးမှုစတင်ရှိလို့ Okay အဲ့ဒါဆိုရင်တချို့တော့ဖြည့်ထားပါတယ်အဲ့တော့အများစုကတော့ yes ကြီးများပါတယ်အဲ့တယောက်ကတော့ to need တယ်ပါလဲကျွန်တော်မသိပါဘူးအဲ့ yes လို့ပဲထင်ပါတယ်တကယ်တော့အဲ့တော့အများစုကတွေးခေါ်ပြောလဲလို့ဆိုပါဆိုကျွန်တော်တို့ရဲ့အဓိက fundamental question ကအတွေးခေါ်ပြောတာဟုတ်ပါပြီအတွေးခေါ်ဘယ်လိုပြောင်းလဲပေါ့အဲ့ဒါအတွေးခေါ်ပြောင်းဖို့ခက်တယ်လေတကူကဘယ်လိုတွေးလဲကိုမသိရင်အတွေးခေါ်ပြောင်းလို့မရဘူးတကယ်ရအဲ့ဒါ digital စနစ်ကိုကအမြင်ပြောင်းရမယ်ဘယ်လိုပြောင်းအမြင်ပြောင်းနေစားအဲ့အနည်းဆုံးတော့ပမတ်တနည်းရတော့ခုနအဲ့ဒီလောကလူတွေခဏခဏစကားပြောပေါ့စကားပြောရင်သူ့ရှိရာအတွေးခေါ်တွေကိုရှိကိုကူးလာဒါဆိုအတွေးခေါ်ပြောင်းတဲ့လွယ်ဆုံးနည်းပေါ့အဲ့တော့များများပြောပေါ့လူတွေများတွေကိုယ့်ရဲ့ industry ရဲ့အပြင်ရတဲ့များတွေတွေ့ပြီးတော့ဟုတ်တော်ချင်မဟုတ်တော်ချင်တစ်ဖက်ဆိုင်တဲ့စကားပြောလျှောက်ပြောနေအဲဒါဆိုလို့ရှိရင်သင်တန်းတွေလျှောက်တယ်ဒါ workshop တွေဒါဆိုလို့ရှိရင်တွေးခေါ်တစ်ပြေးပြေးနဲ့အမြင်ကျေလာမယ်တွေးခေါ်ပြဒါတော့အလွယ်ကူဆုံးတွေးခေါ်ပြောင်းတဲ့နည်းစနစ်သဘောတကူရဒါပေမဲ့စဉ်းစားဖို့ပြောင်းတဲ့ကိစ္စကိုတကယ်ကျွမ်းကျင်အောင်ဘယ်လိုလေ့ကျင့်မရှင်းအဲ့ဒါအားလုံးတက်ကိုကျွန်တော်မေးချင်တဲ့ question ဟုတ်ဒါကျွန်တော်တို့ကအခုကနေပညာဟာပေါ်လာဟုတ်ပြောပါဟုတ်ဟာပြောခဏဟယ်လိုလို့ကြားတယ်လို့ဟယ်လိုဟာပြောပါဦးဟုတ်ကဲ့ဈေးခေါ်ကြောင်းကိုကြားတော့လေဟုတ်ဟုတ်ကဲ့ကြားရမယ်ဟာကြားပါခင်ဗျာโอเคကြားပါဟယ်လိုကြားလားဟောကြားပါခင်ဗျာကြားပါဟုတ်ဈေးခေါ်ကြောင်းကိုကြားတော့လေဟုတ်ကဲ့ဈေးခေါ်ကြောင်းကိုကြားတော့ကျွန်တော်တို့ကအဲ့စေတနာတစ်ခုနဲ့သိပြီဆိုလို့ရှိရင်စေတနာကိုစေတနာအလိုနဲ့မမြင်ဘဲနဲ့လေးလာရမယ့်အရာတစ်ခုလို့မြင်လို့ရှိရင်တော့ခုနောက်ကိုပြောတယ်လို့ဆိုတော့ရှူတောင်းကြောင်းလို့ရှိရင်တော့အဲ့လိုကြောင်းတဲ့အလေးကြီးနဲ့တတိယလောက်လို့ရှိရင်အစ်ကိုကြောင်းလာတာပါပဲနောက်တစ်ခုကဟုတ်ကဲ့ကောင်းပါခင်ဗျာဒါဟုတ်ကဲ့ဟုတ်ကဲ့ပြောပါနောက်တစ်ခုကလေးလာမှုအားလည်းကောင်းဖို့လို့ပါစားလည်းကောင်းဖို့လို့အဲ့ဒါအစ်ကိုကောင်းစေတဲ့အစ်ကိုကောင်းစေတဲ့အလေးချင်းလို့ရှိရင်အဲ့ကျွန်တော်အဲ့လိုလာနေတာဟုတ်ကဲ့ခင်ဗျာနံပါတ်1ကအခုပြန်ပြောရအောင်နံပါတ်1ကခုနကဟုတ်ကဲ့အာပြဿနာကိုပြဿနာကိုမြင်မယ်နဲ့အဲကိုရဲ့ပြဿနာကနေပြီးတော့ဒီကနေဟောပြောပါလေးလိုက်ရတဲ့အရာတစ်ခုလို့လေးလိုက်ရတဲ့အရာတစ်ခုလို့မြင်လို့ရှိတာအပြေတော့ရလာမှာပါဟုတ်ကဲ့ပြဿနာကိုပြတော့မြင်မယ်နဲ့ဒါဒီအဓိက lesson learn ပေါ့လေးလိုက်ရတဲ့ခုလို့မြင်လို့ရှိရင်ဒီခေါ်ပြောင်းမယ်ဆိုတာသိပါတယ်ဒုတိယတစ်ခုကကြတဲ့ခါကျတော့ပါခုနကပြောတာဟုတ်ကဲ့ဒုတိယတစ်ခုကကြတော့ဟိုမများလေးလာလို့ရှိရင်လေအဓိကအမြင်ချင်းဟုတ်ကဲ့အဲ့ဒါဟုတ်အဲ့ဒါကြတော့ဟုတ်တယ်များနည်းလာရပါမယ်ဟုတ်ဒီလိုရှိရင်များသောအားဖြင့်အခုနောက်ပို့တော့ဒီလိုပေါ့ communication skill ပေါ့နည်းနည်းသူများစီနဲ့သူများနဲ့များများစကားပြောလို့ရှိရင်သူများစီကကိုများများနားထောင်တဲ့အလေးချင်းရလာလို့ရှိတယ်အဲ့လိုအလေးချင်းများများလောက်ပြင်တော့ skill ပေါ်ကြောင်းစီနဲ့အလေးချင်းလို့ဆိုမှာလားဟုတ်ကဲ့ခင်ဗျာကျေးဇူးများတယ်ပါမယ်သူများပြောတာကိုများများနားထောင်သေးတာလေးစိတ်ကိုကိုယ်စိတ်ကိုကိုယ်ပို့ဖို့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာအဲ့တော့ဟိုနည်းနည်းမိတ်ဆက်ပြပါဦးခင်ဗျာအဲ့ဒါဟိုဆရာကိုဆိုးမြင့်ဒါဟိုနည်းနည်းကိုကိုမိတ်ဆက်ပြပါခုနကကျွန်တော်မိတ်ဆက်တယ်မပါလိုက်ဘူးဖြစ်သွားတယ်ဟုတ်ကဲ့ပါကျွန်တော်ဟောမိတ်ဆက်ပြပါဦးဟုတ်ကဲ့ပါကျွန်တော်ကိုဆိုးမြင့်ပါဟောဖိုင်လာတူကိုလိုက်ရပါခင်ဗျာခင်ဗျာဘယ်ဘယ်อ่ะဟယ်လိုကြားလားဟောဘယ်ဘယ်อ่ะလည်းမသိဘူးဟောကျွန်တော်ဖိုင်လာတူကိုလိုက်ရပါစကိုင်းရပါဟောခေါ်ခေါ်ဟုတ်ကဲ့ဒီဒီကိုလိုက်ဖိုင်လာတူကိုလိုက်ရပါโอเคโอเคได้ได้โอเคเอาลงจ๋าเหรอคุณเนี่ยโอเคเอาเอาลงจ๋าเหรอคุณเนี่ยเอาลงก็หัวเอาลงจ๋าเหรอตังค์จ่ายซะแล้วอยู่บะเบราอ่ะอยู่บะเบราโอเคโอเคโหว่าเลคเชอร์อ่ะเนาะเลคเชอร์อยู่บะเบราฐานะอ่ะป่ะเอาฐานะโอเคฐานะโอเคเจ๊ซุมาด้วยวันตาป่ะครับเนี่ยเสียโอเคโหว่าอะคือส่วนเองเราด่าอยู่รู้สึกเราก็ต้องมุชิป่ะเนาะเสียเสียบาวันรู้สึกเราก็อะเด็กก็เปลี่ยนเลยเทคนิคก็ต้องมุชิตัวนะนัมเบอร์1ก็တော့လူတွေအများတွေ့တာဆိုလို့ရှိရင်တို့ရှိရာတွေ့ခေါ်ရေကိုရှိကိုရောက်လာပြီးတော့ကိုကစဉ်းစားရအောင်ဒါအတွေ့ခေါ်ပြောင်းနေတဲ့မျိုးဒုတိယပြောင်းနေတဲ့မျိုးကကြတဲ့ခါကျတော့ကျွန်တော်တို့ကဘာဆိုဆရာခုနပြောသလိုဟာဘာဆိုပြဿနာကိုပြဿနာလို့မြင်မယ်နဲ့ဒါဒီငါတို့အခွင့်အရေးပဲလို့မြင်ပြီးတော့အဲ့ခွင့်အရေးမှာလေ့လာလိုက်မယ်ဆိုတဲ့ခါကျတော့ပြဿနာကိုလေ့လာရမှာပါပြဿနာကိုလေ့လာမယ်ဆိုတဲ့ကိစ္စရယ်တတိယအချက်ကကြတဲ့ခါကျတော့ကျွန်တော်တို့ကဘာအတွေ့ခေါ်ပြောင်းနေတတိယနေရာကျတော့
အဲ့ဒါဗာလဲဆိုလို့ရှင်ဟိုခလာအကောင့်ကိုလေ့ကျင့်နေရပြင်လဲပြခေါ်ပြောင်းနေလားနည်းနည်းလေးလားโอเคဒါကိုကျွန်တော်သိရပါပြီအဲ့တော့လက်ရှိကတော့တွေးခေါ်ပြောင်းနေနေသုံးနေတော့ကျွန်တော်ပြပါပြီနောက်တခြားလူတွေရော share ဖို့ရှိအောင်လားမသိဘူးတခြားဘလူနေနဲ့တွေးခေါ်ပြောင်းလို့ရမှာဆရာကျေးဇူးပါဆရာဟိုနောက်တစ်ယောက်နည်းနည်း share ပြပါဦးဟိုဟာဘလူလောက်ဘလူ share မယ်မျိုးအတိတ်ကပြောင်းရစီတဲ့နေပေါ့ဗျာကိုထင်းနဲ့ကိုနေတွေးနေလေးပေါ့ဟုတ်အဲ့ဆိုဆရာတစ်ချက်ပြောမယ်နော်ဆရာဟိုကျမဟိုဖတ်ပူးတာဗောနော်စာအုပ်တုတ်ထဲမှာဒီအတွေးခေါ်ပြောင်းလဲဖို့ဆိုရင်ကိုကဒီခုနဆရာပြောတဲ့စာအုပ်ထဲမှာဆိုရင် thinking in boxes ဗောနော်ကျမဖတ်ပူးတာကျတော့ thinking out of the box လို့ဗောနော်ဆိုတော့အဲ့ဒီဟိုဆရာဖေးမြင်လားမသိဘူးရေးထားဗောနော်သူကဒီကိုရဲ့ပုံမှန်တွေးနေတဲ့နီလန်းထဲကမယ်မဟုတ်ပဲနဲ့ဗောနော်ဒီ thinking out of the box ဗောဒီဟိုပုံမှန်မဟုတ်တဲ့လမ်းကြောင်းကိုစဉ်းစားကြည့်တဲ့ပုံစံမျိုးပေါ့ဆရာဒီပုံမှန်တွေးနေကြအတိုင်းဝိုင်းထဲမှာပဲမတွေးဘဲနဲ့သူတို့နဲ့မတူတဲ့အမြင်ကွဲထွက်တဲ့ပုံစံမျိုးနဲ့ကိုကအာ extreme ဖြစ်တဲ့သဘောမျိုးနဲ့တွေးခေါ်နိုင်လို့ရှိရင်ပို့ပြီးတော့မှကိုရဲ့အတွေးခေါ်ပညာရယ်လည်းနည်းနည်းဟိုပို့ပြီးတော့မှ improve ဖြစ်လာမယ်လို့ထင်တယ်ဆရာဟုတ်ကဲ့အဲ့တော့ခုနကရှုထောင့်ပြောင်းစဉ်းစားတာကောင်းတယ်ပေါ့ဗျာဟာဟာအဲ့ဒါဆိုလို့ရှုထောင့်အဲ့တော့အဲ့မှာအဲ့ဒါကခုန BCG consulting ကိုခုနကျွန်တော်ပြောတဲ့ဒီပေါက်ကအဲ့ဒါအခြေခံဆိုရေးရတယ်။ तू ကဟိုတောက်လျှောက်က management သင်တန်းနေမှာ तू က thinking outside the box ဆိုအမြဲတမ်းပြော train လဲအမြဲတမ်း train တော့တချိန်ကျတော့ ग्वा တိုက်တဲ့ခေါင်းတော့ तू တွေ့တယ်။အဲ့ BCG ကပဲခုနကဒီစာရေးဆရာပေါ့။ဒီ thinking in boxes ကြီးရဲ့စာရေးဆရာ तू ကတွားပြီးတော့ ग्वा တိုက်တဲ့ခေါင်းတွေ့တော့ ग्वा တိုက်တဲ့ခေါင်းကို तू ဘာ ग्वा ပြောလဲဆိုတော့ဟုတ်ပြီတဲ့မင်း thinking မှာ thinking outside the box ဆိုငါ့ကိုပြောတယ်ပေါ့။အဲ့တော့ thinking outside the box ဆိုပြောတော့ဘယ်အချိန်မှငါ box မှာရှိနေရဲဆိုလို့သိနိုင်မလဲဘယ်ချိန်မှငါ box ကအပြင်ဝယ်သိနိုင်မလဲငါအဲ့တော့ blue ငါ့ကို blue မင်းသိblue ခွဲကြမလဲငါ့ကိုပြပြတယ်ဒါအောက်ကနေပြန်မေးတာပေါ့ခုနကခွာတဲ့ကောင်တမဲကခွာပြောတာပေါ့တကယ်အဲ့တော့သူတို့လည်းစဉ်းစားအေးပေါ့လေဟုတ်တော့ဟုတ်တယ်ပေါ့ thinking outside the box ဆိုတော့ဟုတ်ပြီငါတို့ကတိတ္တာအပြင်စဉ်းစားဆိုတော့ငါတို့ကဘယ်ချိန်မှတိတ္တာထဲမှရှိနေပြီလို့ဘယ်ချိန်မှငါတို့တိတ္တာအပြင်မှရှိတယ်ပေါ့ဆိုတော့အဲ့ဒါနဲ့သူလေ့လာကြည့်တော့ research လုပ်ကြည့်တော့ဘာတွေ့လဲဆိုတော့လူတွေရဲ့အဓိကခုနစဉ်းစားတဲ့ပုံစံတွေဒီကခုန box လို့ခေါ်တဲ့ခုနဒီအတွင်နဲ့ simplification လို့ခေါ်တဲ့အတွင်နဲ့မစဉ်းစားလို့မရဘူးဆိုတာတွေ့လူတွေကသူကကျွန်တော်တို့ရဲ့ biology ကျွန်တော်တို့ရဲ့အခြေခံဟိုအဲ့လိုဟို box တဲ့စဉ်းစားတာအကျင့်ပါလူဆိုများတကယ်အဲ့တော့သူကနောက်တစ်ခုက box မရှိဘူးဆိုတဲ့အရှင်နေရှိကိုမရှိတာလေလူဆိုတာပြောချင်တဲ့ကတည်းကကျွန်တော်တို့ကလူတွေကိုကျွန်တော်မျက်နှာမှတ်ထားဆိုတယ်အဲ့မျက်နှာကိုကျွန်တော်တို့ကလွတ်ဆွဲလို့မရဘူးဟုတ်လားဟိုတယောက်တယောက်နဲ့ကျွန်တော်တယောက်ကမျက်နှာကိုတယောက်ကမြင်လို့မြင်ရတယ်ဘယ်လိုဆိုမြင်ရတယ်ဒါပေမဲ့အဲ့တော့ကျွန်တော်လွတ်ပြန်မဆွဲနိုင်ဟုတ်လားခုနကခုနဆရာကြီးဆရာမကြီးကခုနမျက်နှာတွေပေါ့အဲ့မျက်နှာတွေကျွန်တော်ကဘယ်လိုမှမရှိသေးဘူးမရှိသေးမှကျွန်တော်တီးတော့တီးတယ်ဒါပေမဲ့မရှိသေးဘူးအလွတ်ဆွဲပြကျွန်တော်မဆွဲနိုင်ဘူးဘာလို့ဆိုတော့ကျွန်တော်အုံနောက်ကမရှိသေးဘူးနဲ့ဟုတ်လားဒီဘက်ကဟာခုနကခုနဟိုကိုအောင်ထုံးအောင်လင်းထုံးနဲ့မတူဘူးဆိုတာကျွန်တော်တီးတယ်အဲ့တော့ကိုအောင်လင်းထုံးလို့ကျွန်တော်မှားပြီးတော့မရှိသေးဘူးလို့မခေါ်ဘူးတီးကြတယ်ဒါပေမဲ့ကျွန်တော်အုံနောက်ကအဲ့လိုနှစ်ခုခွဲတော့တီးတယ်ကျွန်တော်အုံနောက်ကအမျိုးတရားလည်းခွဲတီးတယ်လူရောက်တရားလည်းခွဲတီးတယ်ဒါပေမဲ့အလွတ်မရကောင်းလင်းတို့ရဲ့အသေးစိတ်မျက်နှာအနေနဲ့ဘာပါကျွန်တော်မသိဘူးမတ်ရှင်စင်ဦးကိုကျွန်တော်ပုံစံမဆွဲပြနိုင်ဘူးတကယ်တော်အောင်နောက်ကကျွန်တော်အောင်နောက်ကသူကဘာဆိုလို့ရှိရင်ဝင်လာတဲ့ information ကို effectively သူကခုန box တစ်ခုခွဲလို့အဲ့ box ထဲမှာကျွန်တော်တို့က simplify လုပ်လိုက်ဒီဟာတွေကိုလုံးလို့ရှင်းလုပ်လိုက်လုပ်ရတော့ဘာဖြစ်လဲဆိုတဲ့ခါအဲ့ဒါကိုကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့အောင်နောက်ကကျွန်တော်တို့ရဲ့စိတ်ကအမြဲတမ်း our minds are always creating boxes ခုနတက်တာလေးအမြဲတမ်းစောက်တယ်အဲ့ဒါကြောင့်သူကအဲ့ခုနကဆက်ဆက်ပြီးရတာသူကခုန thinking outside the box ဆိုတာဆက်ဆက်ပြီးသူက thinking box ဆက်ဆွဲတာပြောတာအဲ့တော့ဘာရှင်နဲ့အဲ့မှာနှစ်ခုရှိတယ်တစ်ခုကကြတဲ့ခါကျတော့ new box creation ပေါ့ဟာခုနရှုတော့အတိတ်တခုတည်ဆောက်တယ်ဆိုတာရှိတယ်နောက်တစ်ခုကကြတဲ့ခါကျတော့ခုန old box usage ပေါ့အရင်တော့ကသူများသုံးထားတဲ့အဓိက model ကိုကိုကယူသုံးတယ်ဆိုတာရှိတယ်နှစ်ခုရှိတယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့က shake ကဘာလို့ခေါ်လဲဆိုရင် induction နဲ့ detection လို့ခေါ် induction ဆိုကြတဲ့ခါကျတော့တို့ကဘာဆိုတော့ခုနစဉ်းစားတဲ့ခါမှာအဲခုနဒီဟိုပါပေါ့အဲ set ဖြစ်စဉ်းစားတာပေါ့ဥပမာကျွန်တော်တရိစ္ဆာန်ကိုတွားတယ်ဆက်စားချင်းကျွန်တော်ကဟလာဘာကိုတွေ့လဲဆိုတော့စာကလေးကိုတွေ့တယ်ပြီးတော့ကျွန်တော်ကနှိုင်းပြဆုပ်ကိုတွေ့တယ်ပြီးတော့ကျွန်တော်ကဘာကိုတွေ့လဲဆိုတဲ့ခါကျတော့ဟလာကျွန်တော်ကအဲငှက်ကြီးဆုပ်ကိုတွေ့တယ်အဲပြီးတော့ကျွန်တော်ကជីကန်းကိုတွေ့တယ်ပြီးတော့ကျွန်တော်ကအဲချက်တူရီကိုတွေ့တယ်ဒါဆိုရင်ကျွန်တော်ဘာတွေတွေ့တာဖြစ်မလဲဒါဆိုတော့ငှက်တွေတွေ့ရဒါဆိုရင်ကျွန်တော်ဒါခုနက induction ပေါ့အဲ့ဒါကကျွန်တော်တို့က new box creation ပေါ့ဒါဖြစ်ရင်တရိစ္ဆာန်ကိုတွားရင်ငှက်တွေတွေ့လို့စဉ်းစားလိုက်လို့ရှိရင် box ခုဖြစ်သွားတယ်အဲ့ဒါကခုနက new box creation အဲ့ဒါ box creation ပေါ့နောက်တစ်ခုကကြတဲ့ခါကျတော့ကျွန်တော်တို့က detection ပေါ့detection ဆိုတာအဓိကဘာလို့ရှင်သိကြတယ်ဟဲ့လားဘာသတိဆောင်သွားပြီးတော့ငှက်တွေရှိတယ်ငှက်လောင်ရင်သွားလို့ရှင်ဘာတွေ့မလဲဟာငှက်ပဲတွေ့မယ်ဟာအတောင်ဝင်ပါတော့အောင်တွေ့မယ်ဒါကခုန detection ပေါ့အဲ့တော့
တယ်ကိုယ့်ရဲ့ boss ကိုအဓိကပါလို့ရှင်အစ်တီဆောက်တယ်ဆိုတဲ့ခါမှာသူကတခါကျရင်ခုနအုံနောက်ကဒီဆောက်လို့မရခက်ခဲရှိတယ်အဲ့တော့အဲ့လိုမျိုးလေကျွန်တော်တို့ကခုခေတ်ကြတော့ကျွန်တော်တို့က extension ပေါ့ရှေ့ခေတ်ကကျွန်တော်တို့ဒီ psychology နဲ့ကြားရတယ်မှာကျွန်တော်တို့ behavior science မှာရှိတဲ့အကုန်လုံး extension လို့ခုကျတော့ကျွန်တော်တို့ကမလုပ်ကြလဲဆိုတဲ့ခါကျတော့လက်တွေ့မှာအသုံးဝင်တဲ့ဟို tools တွေကျွန်တော်ထုတ်ပြလိုက်တယ်ဆိုတော့ thinking tools ခေါ်တာကိုလည်းရှိတာအဲ့တော့အဲ့ဒီကိစ္စကိုကျွန်တော်နည်းနည်းလေးကျွန်တော်ပြောပြပါမယ်ဘာလို့ဆိုတဲ့ခါကျတော့ခုကျွန်တော်ပြောနေဆိုတဲ့ဟာဒီခုလူတွေမှာအားလုံးပါတကယ် experience ရှိတဲ့ဆရာဆရာမများအားလုံးမှာကို့မှာကို့ရဲ့ own way of thinking တွေရှိပါတယ်တကယ်အဲ့ဒါတွေကဟာမှန်နေဖြစ်စီဟိုမှားစီဖြစ်စီတကယ်ကမှန်ချင်းမှားချင်းဆိုတာတကယ်ကမရှိဘူးတကယ်က impact မြင်တာနဲ့ impact မမြင်တာနဲ့ပဲရှိတယ်တကယ်ကကို့အတွက် impact မြင်တဲ့ boss ကတခြားလူတွေ impact မမြင်ဘူးတခါကျအဲ့လိုပဲတခြားလူတွေ impact ဟာခုနထိရောက်မှုများရဲ့ဆိုရဲ boss ကကို့အတွက် impact မမြင်ဘူးဒါပေမဲ့ကျွန်တော်တို့အဓိကနောက်ပိုင်းကျွန်တော်တို့ခက်မှာကျွန်တော်တို့ strategic thinking ဆိုတဲ့နေရာစဉ်းစားလို့ရှိရင်ကျွန်တော်တို့ကပါဆိုရင် strategy ဆိုတဲ့အားကိုစဉ်းစားဖို့အတွက်ကိုကျွန်တော်တို့ကသူများတွေ create လုပ်ပေးထားတဲ့ box လေးကျွန်တော်ရှိတယ်။တကယ်အဲ့ box လေးကိုကျွန်တော်ကဒီနေ့နည်းနည်းကျွန်တော်ရှင်းပြပါမယ်။နည်းနည်းကျွန်တော်မိတ်ဆက်ပေးပါမယ်တကယ်။အဲ့တော့ one of the boxes ကကျွန်တော်တို့ကဘာလဲဆိုလို့ရှိရင် strategic thinking မှာကျွန်တော်တို့သုံးများတာရှေ့ခေတ်ကတော့ porter ဆိုတာသုံးတယ်။အခုခေတ်မှာကျွန်တော်တို့ကဘာရှိလဲဆိုတဲ့အခါကျတော့ strategic thinking မှာကျွန်တော်တို့ blue ocean ဆိုတာကျွန်တော်တို့သုံး။အဲ့ blue ocean ဆိုတာခုနပြောတယ်ကိုရခုနတင်ရောက်တဲ့ boss ပဲခေါ်ခေါ် creating new boss ပဲခေါ်ခေါ်ကျွန်တော်တို့ကငကိုစဉ်းစားရဆိုတော့ကိုယ့်ရဲ့စဉ်းစားရတဲ့ pattern တွေကအပြင်ကိုထွက်တဲ့အဓိကက boss creation technique တခုပါတကယ်ဒါလည်း another boss တခုပေါ့ရတယ်အဲ့တော့ blue ocean မှာသူကဘာပြောလဲဆိုတော့သူကဒီလိုပြောတယ် blue ocean မှာသူကဟာသူ့ရဲ့အဓိက basic သူ့ရဲ့ thinking ကဘာလဲဆိုလို့ရှိရင်ဒီမှာမပါဘူးရအဲသူက first question ကပုံတပုံကျွန်တော်ကြားလိုက်အဲသူ့ရဲ့ပုံကသူကအဓိကသူ့ရဲ့ပုံကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ဟာသူ့ရဲ့ပုံကဒီကောင်လေးပဲသူကသူ့ရဲ့မိကောင်ကဘာလဲဆိုလို့ရှိရင်ねဈေးသက်တာတဲ့ဈေးသက်တာပြီး quality ကောင်းတဲ့ product တို့မှ service ကိုလုပ်လို့ရတာလေကိုရှင်ကအဲ့တော့လူတွေကဖြေတယ်အဲ့ဒါပြင်မဖြစ်နိုင်ဘူးက quality နဲ့အဓိကဈေးနဲ့အဓိက trade တော့အဲ့တော့ဈေးကြီးမှ quality ကောင်းတယ်ပေါ့ဈေးမကြီးရင်quality မကောင်းဘူးပေါ့အဲ့လိုပြောလို့ရတယ်ဒါပေမဲ့တတိထားမိရမယ့်ချက်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့အခုသုံးနေတဲ့ဒီခုနကဒီဟိုပါပေါ့ဒီ zoom ပေါ့အဲ့ zoom ကိုကျွန်တော်45မိနစ် free ရတယ်အဲ့ zoom 45မိနစ် free quality တည်ကြိုက်တဲ့အဓိကတခြား quality တွေအများကြီးပါအဲ့တော့ကျွန်တော်တို့က quality ကောင်းတာ free ရဖို့ chance တကယ်ရှိတယ်အဲ့တော့သူကပါလဲဆိုလို့ရှိရင် shake ကတော့ကျွန်တော်တို့ကပါလဲဆိုလို့ရှိရင်ဟာဟို quality ကောင်းတဲ့ကောင်ဆိုဈေးကြီးမယ်လို့ဆိုတော့တတ်မှတ်ချက်ရှိတယ်အခုခင်မှာကြတဲ့အခါကျတော့ကျွန်တော်တို့က quality ကောင်းတဲ့ဈေးကြီးစရာမလိုကျွန်တော်တို့ကစပြောတာအဲ့တော့ဒါဖြစ်ရင်ね quality ကောင်းတယ်ဆိုတဲ့ကိစ္စတခု quality ဆိုရင်ဟုတ်လားအကောင်းတယ်ဆိုရင် value ရှိတယ်ဆိုတဲ့ကိစ္စတခု buyer value ပေါ့အဲ့ဒီ value ကိုကျွန်တော်တို့ကဈေးသက်သက်စာနဲ့ဘယ်လိုကျွန်တော်တို့က value မြင့်အောင်လုပ်မလဲအဲ့ဒါကခုန blue ocean question ရဲ့ first question ပေါ့အဲ့တော့သူကဘာပြောလဲဆိုတော့ဒါဖြစ်ရင်ねမင်းတို့ဒီချပြစစ်စားကြည့်ပါတယ်မင်းတို့ industry ဆိုတာရှိတယ်ဟုတ်လားအဲ့တော့ခုနလုပ်နေကြရောင်းနေကြ product ဆိုတာရှိတယ် service ဆိုတာရှိတယ်ဒါတွေရတယ်တကယ် industry ဆိုတာတကယ်မရှိဘူးလေIndustry တွေကခုနပြောတဲ့ box ပေါ့လူတွေရဲ့တတ်မှတ်ချက်တကယ်လားငါဒီ ESG မှာရှိရဆိုတတ်မှတ်ချက်တကယ် Industry တတ်မှတ်ချက်အဲ့ Industry ဆိုရဲဟာတွေတကယ်ကဟိုမဟုတ်ဘူးလေခုနကပြောတာဘာကုန်လဲဟိုလူတွေရဲ့တတ်မှတ်ချက်ဆိုတဲ့ခါအဲ့တတ်မှတ်ချက်ကဘာလားဘာလို့ဆိုရှင်ဟိုအသေးမဟုတ်ဘူးလေတကယ်ကအဲ့တတ်မှတ်ချက်မှန်တယ်များဘာလို့ဆိုရှင်အဖြစ်များအတွေ့များအလုပ်များရဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာတွေ့ရတာမှန်တယ်များသူ့ရဲ့ဘုံရဲ့တွေ့ရဆိုတဲ့ဟာမှန်တယ်များကိုယ်လာပြီးတော့ကန့်တတ်ထားရဆိုရင်ခုနစိုက်လို့ရှိတယ်အဲ့လူတွေကအဲ့ခုန industry ဆိုတဲ့ဟာကငါတို့စိတ်ကငါတို့ပြန်ပြီးတော့ဟိုပြန်ပြီးတော့ပုံပြန်တားနေတဲ့တိက limitation နေတဲ့တကယ်အမှုလက်ကပြန်ကြည့်လို့ရှင် industry ဆိုတဲ့စကလုံးနဲ့တကယ်ကလက်တွေ့မှာမရှိသလို industry လို့ခေါ်တတ်မှတ်တယ်ဆိုရင်တတ်မှတ်ချက်ကလည်းတကယ်လက်တွေ့မှာတကယ်ကတိတိကျမရှိ gray area အများကြီးရှိတယ်အဲ့တော့ industry ဆိုတဲ့ဟာကို strategically စဉ်းစားမယ်ဆိုလို့ရှင်တကယ်ကဟာလာတကယ်ကခုနလူတွေပတ်ဝန်းကျင်အလုံးများတဲ့ကိစ္စတွေကိုမြင်ရတယ်အဲ့တော့အလုံးများတဲ့ကိစ္စတွေကိုကျွန်တော်တို့ကခွဲကြည့်လို့ရှင်ねကျွန်တော်ဘယ်လိုမြင်ရလဲဆိုရင်ကျွန်တော်တို့ကအပိုင်းလေးကိုဖွဲ့မြင်ရတယ်တချို့အဓိကဒီ industry မှာပါဝင်တဲ့ product တွေမှာ service မှာပါဝင်တဲ့အစိတ်ပိုင်းတွေကတချို့အစိတ်ပိုင်းတွေကတကယ်ကမလိုဘူးမလိုရဘဲနဲ့သူများလို့ငါလဲလို့နေရတယ်အများကြီးရှိတယ်တဲ့ဒါလည်းသူများတွေကအဓိကဒါလို့တယ်ငါလဲလို့မှဆိုပြီးလဲလို့တကယ်ကလုံးဝမလိုဘူးဘယ်လိုမျိုးလဲရှိတယ်တကယ်ကအဲ့ဒါမျိုးတွေတကယ်လို့တွေ့ခဲ့လို့ဆိုရှင်နဲ့အဲ့ဒီ product အဲ့ service အဲ့ feature ကို eliminate ဖြုတ်ချလိုက်ဖြစ်လာဟုတ်လားဒါဆိုလို့ရှင်အဓိကကျွန်တော်တို့က cost ကတက်တာပါဒါပေမဲ့ဒီကလူတွေကတကယ်မလိုဘူးဆိုတော့ quality ကတော့မထီဘူးအဲ့တော့ quality ဆိုတဲ့ဟာကိုသတ်မှတ်တယ်ဆိုကြလူတွေကတကယ် customer တွေကတကယ်လိုအပ်တဲ့ quality ကိုတယောက်မရှိတဲ့ကောင်တွေကိုဖြုတ်ချပါတယ်တကယ်လည်းမသိဘူးနာမည်နဲ့ကကြတဲ့ခါကျတော့ပါလို့ရှိရင် reduce တချို့ဟာတွေကဟိုအတားပိုနေမလိုဘဲနဲ့ quality တွေကပိုထွက်
ဟုတ်လား ခုန တချို့ feature အဲ့ feature တွေကိုကျွန်တော်တို့က quality တွေအကုန်လုံးဘာလို့ပလဲဆိုတဲ့အခါ short ချပြပါတယ်ဒါဆိုရင် cost ကတက်တာပါဟုတ်လားပြီးလို့ရှင်တချို့အဓိကကလူတွေတတိမထားမိတဲ့ quality တွေကြတဲ့အခါကျွန်တော်တချို့ဘာတွေကလူတွေအရေးကြီးတာကိုတခြားပတ်ဝန်းကျင်တတိမထားမိတဲ့ကိစ္စတွေကိုတွေးလို့ရှင်အဲ့ quality ကိုကျွန်တော်တင်လိုက်ပါတယ်အဲ့လားပြီးလို့ရှင်လုံးဝမရှိသေးတဲ့အစ်စ်ကိုခွဲလို့လည်းပါဒါဆိုလို့ရှင်ကျွန်တော်တို့ကလုံးဝအဓိကကခုန quality ကောင်းတဲ့ cost တက်တာဆိုတဲ့ solution တစ်ခုအစ်စ်တစ်ခုထွက်အောင်ဖိုင်လို့ရပါတယ်တကယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါကခုနဇာတ်ဆွဲကြည့်တာ။ဒါကျွန်တော်တို့ကခုန Y ကျွန်တော်တို့ရောင်းတော့ပုံမှန်ကျကကျွန်တော်တို့ Y နေရဒီမှာပြိုင်ဒီဘက်မှာအနေဘက်မှာပြိုင်နေ။ပြိုင်တော့ကျွန်တော်တို့က Y ကဈေးနှုန်းပြိုင်နေ။ဈေးနှုန်းတက်တာရှိတယ်ဈေးနှုန်းကြီးတာရှိတယ်ဈေးနှုန်းလည်းပြိုင်နေ။အဲ့ဒါပြီးတော့ဒီက Y ရဲ့ဒီကဟာလာ decision နဲ့ကျွန်တော်တို့ပြိုင်နေ။ပြီးလို့ရှိရင်ဟာလာ marketing နဲ့ပြိုင်နေ။ဟာလာ aging quality နဲ့ကျွန်တော်တို့ပြိုင်နေ။ဟာလာ vine ရဲ့ precision ပြိုင်နေ။ပြီးတော့ wine complexity နဲ့ပြိုင်နေ။ဟာလာ wine richness နဲ့ပြိုင်နေ။အဲ့ဒီအချိန်မှာဒီကောင်က yellow tail ကဒီကခုနreduce လုပ်ရတယ်မလိုတဲ့ကောင်ဟိုပါပေါ့ပုံတဲ့ကောင်တွေ short လိုက် industry စနစ်ကို short လိုက်ဒီကောင်တွေအကုန်လုံး short လိုက်တယ်အဲ့ဒါပြီးတော့ဒီက press ကိုတော့သူကနှစ်ခုကြားထဲမှာဆိုတော့ထောက်တယ်ထောက်ပြီးတော့ဒီကကျန်တဲ့ကောင်တွေလည်းသူဟိုပါမလိုတဲ့ကောင်တွေကို short ထားပြီးသူကမရှိတဲ့ကောင်တွေကိုတော့လုံးဝတင်ပြတာဒီမှာသုံးခုမရှိ easy drinking မရှိဘူးအဲ့ feature တော့တာမလွယ်ဘူး ease of selection ဆိုတာမလွယ်ဘူးအဲ့ဒါပြီးတော့ fun adventure ဆိုတဲ့ခုန club တွေပါတယ်မှာဒီကဟာလာ wide out တယ်ဆိုတဲ့လေးတာလဲတယ်ဆိုဒီနေရာတော့ဖောက်တယ်ဆိုတဲ့ချက်မှာသူက yellow တဲ့သူရဲ့ market အသစ်ဖြစ်သွားတယ်ဘောလုံးစကအဲ့တော့အဲ့လိုစဉ်းစားတဲ့အတွင်ဒီကဘာဆိုလို့ရှိရင်ခုန new box ပေါ့တကယ်သူများဆောက်စကုတ်ဆောက်ပေးတာလေ new box အဲ့ဒီ box တွေကိုကျွန်တော်တို့ရဲ့ဟောလာ conventional thinking ကိုထည့်လိုက်လို့ရှိရင်အဲ့ဒီ box ကကျွန်တော်တို့ new thinking ထုတ်ပေးတာအဲ့တော့ပြောရရင်ဒီကတိပဲခုနကျွန်တော်တို့တယောက်တယောက်ချင်းစီမှာလည်းကျွန်တော်တို့ကခုနအချမ်းညာနေချင်းကပ်ပုံချက်ကနေရလာ boxes တွေရှိတယ်ခုနဆို box တော့ကျွန်တော်တို့ရတယ်ခုကျွန်တော်ရဲ့ box ကကျတော့လူနဲ့စကားပြောခြင်းအပြင်ကျွန်တော်တွေးခေါ်ပြောမှုကြိုးစားတယ်ခုနဆရာပြောတဲ့ box နှစ်ကြားရနှစ်ခုကကြားတဲ့ခါကျတော့တခုကကြတဲ့ခါကျတော့ကျွန်တော်တို့ကပါဆိုပြဿနာကိုအခွင့်အလမ်းလို့ထင်ပြီးတော့ဒီကလေ့လာခြင်းအဖြစ်ဟာလာကိုယ့်ရဲ့တွေးခေါ်ခြင်းမျိုးကြိုးစားတယ်။အဲတခုကကြတဲ့ခါကျတော့ကျွန်တော်တို့ကပါဆိုရှင်လေ့လာအကောင်များများလေ့လာလေ့လာတာများလေစဉ်းစားရပြုခုအကောင်လာပြီးတော့ဒီကအတွေးခေါ်လည်းပြောင်းလာမယ်ဆိုတဲ့ box ကြီး။အခုကျွန်တော်အစ်ထပ်ပြီးတော့အားလုံး share ခြင်းတဲ့ box ကတော့ blue ocean ဆိုတဲ့ box ပါ။ blue ocean ဆိုတဲ့ box ပါကျွန်တော်ကဘာလုပ်ရလဲဆိုလို့ရှိရင်ကျွန်တော် customer ကိုသွားကြည့်။သွားကြည့်ပြီးတော့ကိုယ့်ရဲ့ပုံစံမှာရှိတဲ့ customer နဲ့တို့တုံးနေတဲ့ product service မှာပါဝင်တဲ့ features တွေကိုကျွန်တော်တို့ကဟာလာလိုလို့ရှင်တိုးလိုက်။ဟာလာပို့လို့ရှင်လျှော့လိုက်လုံးဝမလို့လို့ရှင်ပို့နေလို့ရှင်ဖြုတ်ပလိုက်မရှိသေးရင်ထည့်ဆိုတဲ့ပုံစံနဲ့အစ်စ်ဖန်လေးကိုကြားရဆိုတဲ့ခုန box တစ်ခုကိုကျွန်တော်ကြည့်လို့ရတယ်ဒါစီခုန strategic thinking ခုန box တစ်ခုပေါ့ less ကအဲ့တော့အဲ့ဒါလေးတွေကိုကျွန်တော်တို့ကအခုခေတ်မှာကျွန်တော် digital ခေတ်မှာကျွန်တော်ပါလဲဆိုတဲ့အခါကျတော့လက်ရှိခုနကျွန်တော်ပြောတဲ့ tool စီနဲ့ကျွန်တော်တွဲသုံးလို့ရခုနကျွန်တော်ပြောတဲ့ဒီကခုနအဲ့ဒါ micro လိုမျိုးကျွန်တော်တို့ကပုံလေးတွေဆွဲကြည့်လို့ရ micro မှာကျွန်တော်တို့အဲ့ဒါပုံလေးတွေဆွဲကြည့်လို့ရတယ်ခုန google sheet မှာကျွန်တော်တို့ဆွဲကြည့်လို့ရဒါ micro မှာကျွန်တော်တို့ခုနကအဲ့ကျွန်တော်ခုနစဉ်းစားထားရဆိုတဲ့ဟာကိုကျွန်တော်ကပုံလေးဆွဲကြည့်လို့ရတယ်။ဟုတ်လားကတ်လေးမှာကျွန်တော်ကတ်ဘိုးဘက်လေးပဲရွှေ့လို့ရတယ်။အဲ့လိုပဲဒီကဘာလို့လဲဆိုတော့ခုန blue ocean ဆိုလို့ရှင်ကျွန်တော် blue ocean ပြ။အဲ့ blue ocean ဆိုလို့ရှင်အဓိကဒီမှာဆိုလို့ရှင်ဒါ blue ocean မှာဆိုတော့အဲ့လိုပဲကျွန်တော်တို့ကဒီလိုအဓိက exercise ရှိလေးမှာထည့်ပြီးတော့ဆွဲကြည့်လို့ရတယ်။ဟုတ်လားဘာလဲဆိုလို့ရှင်ဟလာကျွန်တော်တို့ကပြိုင်ဆိုင်နေတဲ့အဓိက factor လေးတွေ feature လေးတွေပါတယ်လေ။အဲ့ feature မှာ core product ရဲ့ level ကဘယ်လောက်လဲ။ဒါကိုကျွန်တော်ထည့်ပြီးကစားလို့ရတယ်။နမူနာတွေမှာပြထားတယ်ဒီမှာဆိုလို့ရှိရင်သူကဟာလာဒီမှာဟာလာ price me launches ဒါဟိုကငါကအဲလိုင်းနှစ်ခုရှင်းပြထားတယ်အဲ့တော့ကျွန်တော်လက်ထိကဒီလိုမျိုးကျွန်တော်တို့ဒီမှာကျွန်တော်တို့ကသွားပြောင်းလဲရတယ်ဆိုတော့အဲ့လိုမျိုးကျွန်တော်တို့က digital tools တွေအသုံးချင်းအချင်းကိုယ့်ရဲ့အတွေးခေါ်ပို့ပြီးတော့ efficient ဖြစ်လာအောင် strategically ကျွန်တော်ပြောင်းလို့ရတယ်ဆိုတော့သဘောတရားတစ်ခုကိုကျွန်တော်ဒီကတင်ပြကြာဖြစ်ပါတယ်အဲ့တော့တကယ်ကဒါဒီနေ့ကတော့ခုတကယ်ကကျွန်တော်ပြင်ဆင်ထားတာတော့ဒီလောက်ပါပဲအဲ့တော့ကျန်တဲ့အပိုင်းကတော့ကျွန်တော်ဆွေးနွေးမဲ့အပိုင်းဖြစ်ပါတယ်နောက်မေးခွန်းတွေလည်းကျွန်တော်မေးလို့ရပါတယ်အဲ့တော့ကျွန်တော်တို့ရဲ့အဓိကခုနရွေချက်ဖြစ်တဲ့ဟာလာဗားလဲဆိုလို့ရှိရင်ခုနကဟာလာခုနလက်ရှိအပြောင်းလဲအောင်နားလဲခြင်းအပြောင်းလဲအောင်နားလဲခြင်းဆိုတဲ့အခါမှာတော့ကျွန်တော်တို့ခုနကကိုဗစ်မှာဘယ်လိုပြောင်းလဲသွားရဲဆိုတဲ့ဟာနဲ့ခုနဗီဒီယိုလေးကိုကျွန်တော်ကြည့်ချင်ရတယ်နော်နည်းငယ်ကျွန်တော်တို့ဆက်ဆက်ပြီးတွေ့ရမှာထင်ပါတယ်ဒုတိယတစ်ပိုင်းဖြစ်တဲ့ကျွန်တော်တို့ခုနပြောတဲ့အတွေးခေါ်ပြောင်းလဲခြင်းကိစ္စကိုကျွန်တော်အာရုံစိုက်ပြီးပြောသွားပါမယ်နောက်တစ်ခုကအတွေးခေါ်ပြောင်းလဲဆိုတဲ့အချိန်မှာကျွန်တော်တို့ကနှီးပညာအသုံးလုပ်ရအဲ့တော့ခုန blue ocean ဆိုတာနှီးပညာတစ်ခုပဲနောက်တခြားနှီးပညာအမျိုးမျိုးရှိအနည်းပညာအသုံးချင်းအဖြစ်ကျွန်တော်တို့ရဲ့ viewer အသစ်တွေကိုစဉ်းစားရဆိုတဲ့အခါမှာပို့ပြီးတော့ထိရောက်ဖို့အလားအလာရှိတယ်အဲ့လိုပဲခုန traction model ဆိုတဲ့နည်းပညာအသုံးလို့ရှင်အနာကက်ကိုဟာလာခုန30 100 1000ဆိုတဲ့ခုန scaling model နဲ့ကျွန်တော်ကြည့်လို့ရတယ်အဲ့တော့ model တွေသုံးချက်အဖြစ်ကျွန်တော်တို့ရဲ့ viewer တွေ view strategic thinking တွေပို့ပြီးတော့တက်လာမယ်အဲ့ model တွေကိုကျွန်တော်တို့က digital tool တွေနဲ့တွဲဖက်သုံးချက်ချင်းအဖြစ်ကိုယ့်ကိုယ်ပြန်ရင်းနေရအဲ့တော့ဘာလို့ဆိုတဲ့အခါကျွန်တော်တို့ရဲ့ business ကငကောတဲ့ပို့ပြီး representative ဖြစ်လာဥပမာကျွန်တော်တမားတော်ရဲ့အဓိကကဟာလာ business ဆိုကျွန်တော်တို့ကဒါလေးနဲ့ကျွန်တော်တို့ကကြည့်လို့ရတယ် dashboard တစ်ခုစောက်တာဟုတ်တော့data data free နော်အခုကဲမှာ free ရတယ်အဲဒါကျွန်တော်တို့ရဲ့ business ကိုဆိုတာတမားတို့မှာအဓိက user ပဲနှစ်ယောက်ရှိတယ်အားလုံးလို့ရရတယ်ဒါလေးတွေတကယ်က
ဒီမှာဒါ6မြန်မာရှိတယ်ဒီက data ပေါ့ data ဆိုဒါဆိုရင်ဟဲ့လား order ဘယ်လောက်ရှိတယ်ဘယ်လိုတွေကမှာနေတယ် seller ဘယ်နှစ်ယောက်ရှိတယ်ဘာပြည့်စုံဖြစ်တယ်ပေါ့ဒါပြီးလို့ရှိရင်ကျွန်တော်တို့ကဟဲ့လားမှာနေတဲ့ဆေးတွေကဘာတွေဟဲ့လားပြီးလို့ရှိရင်ဘာတွေပေါ့တကယ်ကဒါလေးတွေကရှေ့ခက်ကကြတဲ့ခါကျတော့ပညာရှင်လုပ်တဲ့ကိစ္စအခုခက်မှာကြတဲ့ခါကျတော့ဒီလို excel sheet တွေရှိလို့ရှိရင်အဲ့ excel sheet တွေကိုကျွန်တော် data studio နဲ့ချိတ်လိုက်လို့ရှိရင်ကျွန်တော်တို့ကခုနပုံတွေတမ်းမြင်ရအဲ့ဒါအကုန်လုံး free ရအခုအဲ့တော့ခုန data studio ဘယ်လိုသုံးပြီးတော့ဒီကကိုယ့်ရဲ့ဒီကစီးပွားရေးလုပ်ငန်းဘယ်လိုမြင်အောင်ကြည့်မလဲအဲ့နောက်ပြီးတော့ကျွန်တော်မာယုံသုံးပြီးတော့ဒီကပါလို့ရှိရင်ကိုယ့်ရဲ့ strategic thinking process ကိုဘယ်လိုဒီက complement လုပ်မလဲဟာပြီးတော့ကျွန်တော်တို့ခုန link step မှာသုံးပြီးတော့ကျွန်တော်တို့က fashion model သုံးပြီးတော့ကိုယ့်ရဲ့scaling မှာကိုယ့်ရဲ့ business ကိုဒီနေ့နဲ့အလားကနဲ့ဆက်ဆက်မှုရှိအောင်ပြုလုပ်မယ်။အဲဒါလေးတွေကျွန်တော်တို့ကခုတစ်ပြေးပြေးနဲ့လုပ်လို့ရတယ်ဆိုတဲ့ကိစ္စလေးကိုကျွန်တော်တို့ကနည်းနည်းမိမောင်းထုတ်ပြချင်တာပါ။အဲ့တော့ဒီနေ့ကျွန်တော်ပြောချင်တဲ့ကိစ္စကတော့ဒီလောက်ပါပဲ။အဲ့တော့တခြားခုနမေးခွန်းပေါ်အခြေခံပြောတယ်ကျွန်တော်တို့တစ်ပြေးပြေးနဲ့ဆက်ဆက်ပြီးတော့စဉ်းစားသွားဖို့စီစဉ်ရှိပါ။အဲ့တော့ခုဒါကတော့ခု Q&A တိုင်းပေါ့လေ။ Q&A မှာခုစပြီးတော့ဆွေးနွေးလို့ရပါလိမ့်။အဲ့တော့ကျွန်တော်ခုပြောတဲ့အထက်မှာတော့စဉ်းစားကြရဆွေးနွေးကြရလေးပေါ်လာမလို့ထင်ပါတယ်။အဲ့တော့မေးကြရလေးရှိတယ်လို့ထင်ပါတယ်။ကဲဆရာသမားတို့အတန်တိတ်နေကြတယ်။မေးစရာရှိရလွတ်လွတ်လပ်လပ်မေးလို့ရပါရှင်ဟုတ်။ဟိုနည်းနည်းတိုင်ရဲဆိုတော့ခုကကျွန်တော်ပြောတဲ့ဒီဟာက top provoking နည်းနည်းဖြစ်တော့ဟိုနည်းနည်းတော့ကျွန်တော်တို့5မိနစ်10မိနစ်တော့နည်းနည်းတော့ cool down လုပ်ပြီးတော့နည်းနည်းပြန်ပြီးတော့ပြန်စီရအောင်အဲ့လိုလိုရှိပါတယ်။အဲ့တော့တော့နားလဲပါတယ်။အဲ့တော့အဲ့တော့ဖြည်းဖြည်း cool down လုပ်ပြီးလို့ရှင်ကျွန်တော်တို့ဖြည်းဖြည်းနဲ့အခု discuss လုပ်လုပ်ကြရအောင်။အဲ့တော့ကျွန်တော်အချိန်နည်းနည်းပြီးကျွန်တော်လည်းကဲဆန်ဆမတို့အဲ့ဆိုရင်ဟိုဥစားဆရာပြောရလေးကိုတခြားစဉ်းစားရမှာ5မိနစ်လောက်အချိန်ယူပြီးစဉ်းစားလို့ရပါရဲ့ရှင်အဲ့ပြီးရင်တော့ပြန်ဆက်ပြီးမှပြောကြပါမယ်ရှင်ဟုတ်အဲ့တော့မိစင်နဲ့မိကွန်းလေးတွေလည်းစဉ်းစားရမှာအဲဆရာပြန်လာတဲ့ခါကျရင်တိတိပြန်မေးလို့ရပါရဲ့ရှင်အဲ့တော့အခု2နာရီဆက်လေဆိုဟောနော်5မိနစ်ဆိုရင်ဟောက2နာရီ20လောက်ကြာရင်ပြန်ဆက်ပါမယ်ရှင်ဟော5မိနစ်လောက်ဟောနားလို့ရပါတယ်ရှင်ဟောအဲ့တော့ discuss လုပ်ချင်လို့လုပ်ရပါပြီကျွန်တော်ကတော့ ready ဖြစ်ပါပြီဟုတ်ကဲ့ဆရာဟောဟာ5မိနစ်လောက်ဟောနားပေးထားရယ်ဆရာဟောဟယ်လိုဆရာဟောဟုတ်ပါလားအဟုတ်ကဲ့ဆရာဟော5မိနစ်လောက်ဟောနားပေးထားရယ်ဆရာဟော break time လေးပေးထားရယ်ရှင်ဟောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာอ
အဲ့တော့ဟိုခေါင်းထဲမှာတွေးတာတွေးတာလေးဟိုတရိုက်ဆွနေရတယ်အစင်ပြလို့ခက်ခဲကြီးလို့ရှင် check မှာကျွန်တော်ရေးထားပြလို့ရပါတယ် check ကရင်ကြည့်ပြလို့လည်းကျွန်တော်ပြန်ပြီးပြောပြလို့ပါအခုတယောက်ကကျွန်တော် check မှာလာပြီးပြောထားရှိတယ်ပြီးရင်ကျွန်တော်အဲ့ဒါကိုလည်းပြန်ပြီးတော့ဆွနေပြလို့ဆင်ရှိပါတယ hello ဟောလေး break time ချိန်လေးပြည့်ပါရရှင်ဟောဆက်စမများပြန်ဆွေးနွေးရမယ့်ချိန်ရောက်ပါရရှင် hello ကြားလားမသိဘူးရှင် hello ဟုတ်ကဲ့ကြားပါရဆရာမရေရှိဟော break time ချိန်လေးတွေပြည့်ပါပါရရှင်ဟောအဲ့လေးအဲ့ဆရာဆရာမတို့အနေနဲ့မေးချင်တာများရှိရင်လည်းဆရာကိုချက်ကနေတိုက်ရိုက်ပေါ့နော်ဟိုဒါ private နဲ့လည်းမေးလို့ရတယ်ဟုတ်အဆင်ပြေလို့မေးလို့ရပါတယ်ရှင်ဟုတ်ဒါမေးခွန်းလေးများရှိရင်လည်းပို့ထားလို့ရပါတယ်ဟုတ်လူကလည်းမေးချင်လို့ရှိရင် discuss လုပ်ရလို့ရှိရင်တော့ပေါ့ဟုတ်ဘယ်လိုများ discuss ကိုရှိဘူးလဲဟုတ်ဆရာအဆူတစ်ချက်မေးမယ်တော့ဆရာโอเคပါဟုတ်ဆရာအဲ့ဆိုရင်ဆရာဒီဒီ topic နဲ့တော့တက်ဆိုင်မလားတော့မသိဘူးဒီအခုဘောနော်ဒီပညာရေး system ဆိုလို့ရှင်ဒီ covid ကြောင့်မလို့ဘောနော်အခုဆိုရင်ဒီ online ကနေသင်ကြားရေးစရောမယ်လို့ပြောရဲပေါ့ဆိုတော့ဒီဥစ္စာနဲ့ပတ်သက်မှာဘောနော်ဆရာအနေနဲ့ဒီ long term နဲ့ short term အတွက်ဆိုလို့ရှင်ဟိုနည်းနည်းတော့ချိန်တော့မယ်နော်ဆရာ long term နဲ့ short term အတွက်ဆိုလို့ရှင်အခုပညာရေး system ဆိုရင်အများအဖြစ်ပြောခက်မှန်းမိကြတာပေါ့နော်ဒီပညာမြန်မာနိုင်ငံပညာရေး system တိုက်ပြီးမကောင်းကြလို့ပြောရဲဆိုတော့အကယ်၍ကိုကဟိုကိုလည်းဟိုခက်မှန်းမိတဲ့လောက်ဆိုရင်မနော်ဘလို့ကောင်းတဲ့ဘက်ကို long term ရေရှည်ပေါ့နော်ရေရှည်မှာဒီပညာရေး system ကောင်းဖို့အတွက်ဆိုလို့ရှင်ဟိုအခုသွားနေတဲ့ပုံစံဆိုရင်ကဒါ long term အတွက်ဟိုအဆင်ပြေနိုင်လားပေါ့ဒီ short term အတွက်ပဲဖြစ်နေလားလို့ဆရာအမြင်နဲ့ဆိုရင်တော့ဘလို့ခက်မှန်းရလဲဆရာကျွန်တော်ပုံမှန်အရလို့ hostility တိတ်မထိုင်ဘူးကြာအဲ့လိုထိုင်ကုန်ပူတွေကျွန်တော်ထိုင်လည်လာမရှိဘူးဒါပေမဲ့ကျွန်တော်တို့စကုနာဒီဟိုပါ business လုပ်တဲ့လူတယောက်တော့အများအတွက်အတိတ်ပဲရှိတဲ့လူကိုစူးစမ်းလုပ်ဖို့ဟိုပါလူတယောက်အနေနဲ့တော့ကျွန်တော်အမြင်ပေါ့လေကပါလဲဆိုရင်ခုနပြောတဲ့ဆိုရင်ဟာမှာဟိုမခင်သူပြောရခြင်းမှာကျွန်တော်တခုမြင်တာကျွန်တော်ပုံဝင်ခြင်းမှာအဲ့ဒီပြဿနာတခုမြင်နေကြုံပါလေအဲ့ဒါပါလဲဆိုလို့ရှိရင်တိကျတဲ့တမချက်မရှိတာပါဒီကအဲ့တော့ဟိုခုနမိကုန်းမှာကိုပြန်ကြည့်လဲဆိုလို့ရှိရင်ခုနကောင်းတယ်ဆိုတာပါတယ်အဲ့ဒီစကားလုံးတွေကတအား generate ဖြစ်တယ်ကောင်းတယ်လို့
အနာဂတ်တွေအဓိပ္ပာယ်ရှိတယ်လို့အမ်မှန်တယ်လို့ဟာမှားတယ်လို့အဲ့ဒီစကားလုံးနဲ့ကျွန်တော်တို့ကမှီမှာတအားကြီးစုပါလေတကယ်ကကျွန်တော်အမြင်ရကြတဲ့အခါကျတော့တကယ်ကဟိုဘာပေါ့အဲ့ကျွန်တော်ဖတ်တဲ့ economic source မှာပေါ့ဒီကအဲ့ source မှာဘယ်သမားလည်းမရှိတာမင်းတို့ economic တွေရတဲ့အဲ့ on one hand နဲ့ on the other hand အားပြောတယ်တကယ်ကအဲ့တော့ငါက one hand နဲ့ economic လို့ခြင်းတယ်ဆိုတော့အခု backing to backing to made မိကုံးကကျွန်တော် one handed economic လောက်ခိုင်းတဲ့သဘောဖြစ်နေတကယ်ကလားတကယ်တော့ခုန on one hand နဲ့ on the other hand ဆိုတာလည်းရှိတယ်ကျွန်တော်တို့စနစ်တရားကြီးလာနေမြတ်နိုင်ငံတွေကြီးလာနေမြတ်ကျွန်တော်တို့ဟိုပါဝင်တဲ့လူတွေရဲ့မတူညီမှုတွေကွဲပြားမှုတွေများလာတယ်ဆိုတဲ့အခါမှာဒါ US ကစပါမကြီးဆိုချိုင်းနာဆိုကုဒုက္ခနဲ့ကိုကုန်ရှိတယ်တကယ်ကတော့အဲ့ဒီမှာဒီကခေါင်းဆောင်တဲ့လူတွေကအတိတ်ပဲအရှိဆုံးအနာဂတ်အတိတ်ပဲရှိလို့ထင်တဲ့ဟာတခုကိုသူကရွေးလုပ်တယ်ဆိုတာဟိုသူလုပ်လက်ရှိရအဲ့ချိန်မှာကျွန်တော်တို့အနေနဲ့ကနောက်ခုဆုံးပြောလို့ရတယ် choice တစ်ခုရှိတယ်တခုအကြတဲ့ခါကျတော့ယုံကြည်ထောက်ခံပြီးတော့ live ပါဆိုင်လို့ရတယ်တခုကအဲနောက်တစ်ခုအကြတဲ့ခါကျတော့ဘာလို့လို့ချင်းကန့်ကွက်ပြီးတော့လက်မခံမဲ့တဲ့ကလက်မခံတဲ့အကြောင်းနဲ့အားနည်းချက်တွေကိုထောက်ပြဆွေးနွေးလို့ရတယ်ဟုတ်လားအဲ့တော့ကျွန်တော်ကတော့ဘာလို့လို့ချင်းယုံကြည်ထောက်ခံပြီးတော့ live ပါဆိုင်တဲ့အထက်မှာပါပါတယ်တကယ်ကတော့ဘာလို့လို့ချင်းကျွန်တော်အမြင်ရကြတဲ့ခါကျတော့ဘာလို့လို့ချင်းခုနစနစ်တွေရဲ့သဘောနဲ့ခုနပြောတဲ့ဟာတွေအကုန်လုံးကခုန belief ပဲလို့ရအခြေခံကတော့ဘာလို့လို့ချင်းအဲ့ဒါခုနအဲဒီမိုကရေစီစနစ်ဆိုရတဲ့အဓိကတွေပါလဲဆိုလို့ရှိရင်သူကလူတွေကကိုယ့်ရဲ့ဆုံးရွက်ဘက်ကိုလည်းကိုယ်လုပ်တယ်ဆိုလို့ရှိရင်ဟုတ်လားအဲ့စနစ်ကအလုံးတွေအဓိပ္ပာယ်ရှိမယ်ဆိုရင်ယုံကြည်ချက်ကိုခြေခံတယ်ခင်ဗျမဟုတ်လားဆက်ဒါပေမဲ့တစ်ဖက်ကအားနည်းချက်ကကြတဲ့ခါကျတော့ပါဆိုပါဝင်တဲ့ကျွန်တော်တို့ခုနလူတွေပေါ့စိတ်ခိုးတာပေါ့လူတွေကခုနကော့ကိုလိမ့်ပတ်မလဲလူတွေဖြစ်နေတယ်တကယ်ကပါလဲဆိုလို့ရှိရင်သူတို့ရဲ့အကြံဉာဏ်နဲ့သူတို့ရဲ့ဆုံးဖြတ်ချက်တွေကခုနဟိုလိုဆိုတခါကျလို့ရှိရင်ဟုတ်လွှဲချုံမှုတွေဖြစ်တယ်လွှဲချုံမှုဆိုတကယ်လွှဲချုံဆိုတဲ့သဘောတရားလည်းကျွန်တော်တို့က dimension တစ်ခုကတိုင်းလို့လွှဲတာဗျာနောက် dimension တစ်ခုမှ make sense ဖြစ်မို့လဲဆက်အဲ့တော့ဒီကဒီခုနပြောတဲ့ကိစ္စတွေကတကယ်တော်တော်လေးပြောရဆိုရခဲ့တဲ့ကိစ္စတွေအဲ့တော့အဲ့ဒါအများကြီးကျွန်တော်ကမဆွေးနေဘူးကျွန်တော် individual ကျွန်တော်ဘာလို့ကိုစူးစမ်းလဲဆိုတော့ဒီကိုယ့်ဟာကိုယ်အဓိကကအဲစဉ်းစားပုံစဉ်းစားနေဟိုကျွန်တော်ကကိုယ့်ကိုယ်အဓိကအနေနဲ့ဟုံးလို့နံပါတ်1ကနံပါတ်2ကကြတဲ့ခါကျွန်တော်ယုံကြည်တာကဘာလို့လို့ရှိရင်ခုနမကင်းပြောရဲဆိုရင်နိုင်ငံရေးပြဿနာဆိုတာပြဿနာတွေကအများကြီးရှိတယ်တကယ်ဖြည့်ရှင်းလူတွေအများကြီးရှိတယ်တကယ်အဲ့ဒါကိုကျွန်တော်ကလိုက်ပြီးတော့မင်းမကောင်းငါမကောင်းတော့လိုက်ပြောမနေဘူးကျွန်တော်ရဲ့ယူဆချက်ကကျွန်တော်ကဒီကလူတွေသူတို့ဘာလို့လိုက်ကြည့်လိုက်ကြည့်ပြီးတော့ကျွန်တော်ကလည်းလုပ်လိုက်ရှိရပြီးရင်သူကူညီလို့ရှိရင်ကျွန်တော်သွားကူရတယ်သူလူရင်ကျွန်တော်ဖြစ်ရတယ်အဲ့ဒါကျွန်တော်ရဲ့စဉ်းစားတဲ့ပုံလားအဲ့တော့အဲ့ဒါအကြောင်းမလို့ကျွန်တော်မှတခါကြအဲ့လိုမေးလိုက်ရင်ကျွန်တော်မှတခါအပြေမရှိဘူးဟုတ်လားကကျွန်တော်ယုံကြည်တာကြတဲ့ခါကျတော့ဘာလို့ရှိရင်တကယ်တမ်းကြတဲ့ခါကျတော့ကျွန်တော်တို့နိုင်ငံမှာဖြစ်ဖြစ်ဘယ်နိုင်ငံမှာဖြစ်ဖြစ်ပြဿနာတွေကပုံများတယ်အဖြေတွေကနည်းနည်းပဲရှိတယ်တကယ်ကအဖြေရှာလို့လိုက်ရှာလို့ရှိရင်လည်းနည်းနည်းပဲရှိတယ်အပြစ်ပြောလို့ပုံများတကယ်ကအဲ့တော့ကျွန်တော်ကအဖြေရှာလူတယောက်အနေနဲ့ကျွန်တော်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်ယုံကြည်ချက်ကတော့ကျွန်တော်ကခုန entrepreneurship ကိုကျွန်တော်ယုံတယ် entrepreneur ဆိုလူတွေအဓိကဘာလို့လို့ရှိရင်ဒီလူတွေရဲ့ပြဿနာကိုဖြေရှင်းပေးခြင်းအဖြစ်စီးပွားရေးလုပ်ငန်းကိုတည်ထောင်တဲ့လူတွေတကယ်ကအဲ့တော့လူတွေရဲ့ပြဿနာခုန education education ပြဿနာအများကြီးရှိတယ်ဟလာအစိုးရမှာအစိုးရပြဿနာရှိတယ်လည်းဟာလူလူပါလူပြဿနာရှိတယ်။နောက်ပြီးတော့ private school မှာ private school ပြဿနာရှိတယ်။ပြဿနာတွေအများကြီးရှိတယ်။အဲ့တော့အဲဒီပြဿနာတွေဖြေရှင်းမဲ့ entrepreneur များရှိခဲ့တယ်ဆိုရယ်ဆိုလို့ရှိရင်တော့ကျွန်တော်ကအတိုင်းတည်းလို့ကိုယ့်ရဲ့ရည်မှန်းချက်ကျွန်တော်လာပြောပြ။အဲဒီပြပြီးတော့ကျွန်တော်ကကျွန်တော်သိရတဲ့အတိုင်းနဲ့ကျွန်တော်ရဲ့ပတ်ဝန်းကျင်နဲ့ထိစက်ကူညီဖို့အစီအစဉ်ဖြစ်ပါတယ်။အဲ့ဒါရဲ့အပြင်မှာကြတဲ့ခါကျတော့ရှင်တော့ခုန generator ဖြစ်တဲ့ metaphysical ဖြစ်တဲ့အဓိကမိခွန်းနဲ့အဖြေကကျွန်တော်မှမရှိတာပြ။အများကြီးpartikularly အဲ့တော့ခုနကဒါကကောင်းလားဒါကမကောင်းလားကျွန်တော်မသိဘူးပြ။ဘာလို့မှဒါတော့ YPS ကကောင်းလား YPS ကမကောင်းလားကျွန်တော်မသိဘူး။ကျွန်တော်မှ online နဲ့ online တိုင်းရှိတယ် YPS ကကောင်းလား။ကျွန်တော် YPS ကကောင်းတယ်ဘာလို့ကောင်းလဲဆိုတဲ့အခါကျတော့တကယ်တည်တည်တည်လေးရှောက်ပြီးတော့ပြင်လို့ရှိရင်အဲ့ YPS ကရောက်မလာတော့။အဲ့တော့ဝုံးဆိုလို့ချက်လိုက်ပြီးတော့နောက်မှချစ်ရှင်းနေဆိုတဲ့ကိစ္စက maybe make sense ဖြစ်ဖြစ်။အဲ့ YPS ကမကောင်းဘာလို့မကောင်းလဲစဉ်းစားကြရှိရကြိုးမစဉ်းစားခဲ့တော့ပြဿနာပေါင်းစုံတက်တယ်။အဲ့ဒါအဲ့ခါကျတဲ့အခါကျတော့အဆင်မပြေဘူး။အဲ့ကြောင့်မကောင်းအကောင်းကြီးနဲ့မကောင်းလို့ education system အလား education system ကဒီကဥမာယူမှာအခုသွားနေဆိုတဲ့အခါမှာကျွန်တော်တို့ကတက်ခါဒီဟိုဝါရီရှိတာဘာကွန်မဲခုနဆယ်တန်းလေးအောက်မှာကျွန်တော်စတော့အောက်ခါစတဲ့အခါ vocational ကိုကျွန်တော်တို့ခုခေစားလာတယ်။နောက်ကျွန်တော်အတော်မေးကြည့်တော့ကျွန်တော်တို့ကခုနတငယ်တန်းအငယ်တန်းတင်နေဆရာမှာတန်းတန်းတင်နေဆရာမှာကျွန်တော်တို့ကတော်တော်သဘောကျတယ်။ဘာလို့ဆိုတော့ဟိုလူတွေဟိုဟလာကျွန်တော်သိထားရတာပြောတာကျွန်တော်မသိတိုင်းများပါတယ်။ကျွန်တော်သိထားရတာလူတွေအဓိကအဆင်မပြေအောင်လူတွေအဓိကခုနမအောင်လဲကောင်ဆောင်းဆယ်တန်းကောင်နဲ့ကောင်အပီဒီလူတတ်မမယ်စားအဓိကပါလို့ရှင်လူ education ကြောက်လောက်ဖြည့်ထည့်ပြီးတော့ဟာလာပါလဲဆိုလို့ရှင်အဲ့ဖြည့်တယ်ဆိုတဲ့အထဲမှာကျွန်တော်တို့ကပါလို့ရှင် education များတဲ့လူပါများများလိုရတဲ့နေရာသွား
la educated ဖြစ်တဲ့ကောင်က education မများလူတဲ့ကောင်သွား education သိကုန်ဖြစ်တဲ့ကောင်ဒါပေမဲ့အတင်းတင်းတွေကစဉ်းစားဉာဏ်ရှိတဲ့ကောင်ကအဲ့ဒီသွားလုံးဝမရှိတဲ့ကောင်ကလေလူတိုင်းပဲလုံးเสียရှိလာတယ်ဆိုတော့ဟိုနာပညာရေးကိုခြေခံတဲ့ new blood account တစ်ခုကိုဒီကကဒီငွေတန်းအစားပြီးတော့သူတို့ပြိုးနေတော့ကျွန်တော်တိတ်တာဒါကျွန်တော်သိထားရချက်ပေါ့အဲနောက်တစ်ခုက covid market က online ဖြစ်သွားတယ်ပါဆိုတော့လေတကယ်ကအနောက်မှာလုံနေတာအများကြီးကျွန်တော်ကြားထားတာရှိတယ်ဥမာ rotation နဲ့သွားတဲ့ process တွေသူတို့စမ်းတာရှိတယ်အကြံပေးထားတာရှိတယ်လုံးလုံးတော့ကျွန်တော်မသိဘူးသူတို့အဲ့ဒီမှာဆရာကြီးလည်းရှိပါတယ်ခုနနာမည်တော့တုံပြောတော့အဲ့ကိုတော့သူကြားလမ်းကြားလမ်းမသိတော့ကျွန်တော်ပြောအဲ့ကိုအဲ့ကိုဆိုလို့ရှိရင်သူကအကြံပေးတာ rotation ပေါ့ rotation ဆိုတာအဓိကစာသင်ခန်းမှာဟလာခုန social distance လောက်အောင်မယ်ဆိုလို့ရှိရင်သူကစာသင်ခန်းထဲမှာဒီ၅ရောက်15ရောက်ရှိတယ်ဆိုရင်5ရောက်ပဲထားကျန်တဲ့အဓိက10ရောက်လောက်ကခုန online ကလေးလာပြီးတော့မှအဲ့ခုန5ရောက်ကထွက်ပြီးတော့နောက်ထပ်5ရောက်လာကျန်တဲ့10ရောက်က online ကလေးလာအဲ့လိုမျိုးတော့ rotation နဲ့ပေါ့အဲ့ဒါဆိုတော့ interaction လဲဆိုတာလူချင်း face to face ကျလို့ရမယ်ခုနအပြင်က flip ပေါ့အပြင်ကနေပြီးတော့ခုန online လေးရမယ်ဆိုတဲ့ပုံစံမျိုးနဲ့သူတို့လုပ်နိုင်ရှိတယ်အဲ့တော့ဘယ်သူမှဆိုအဓိကကရွေချက်ပုံကိုတည်ပြီးတော့ဒီကဘာဆိုလို့ရွေချက်ကောင်းကောင်းနဲ့လုပ်တဲ့လူမှန်များတော့ကောင်းအောင်လုပ်တာပဲတကယ်အတင်းအရေးကြီးတာကတော့သူတို့ချင်းချင်းဒီက one win ပြီးတော့အပြေရှာတဲ့စိတ်ကူးနဲ့သွားဖို့ပဲလို့အဲ့လိုကျွန်တော်ပြောအဲ့တော့ခုလား education ကတော့ကျွန်တော်က education သမားလေးတကယ်မဟုတ်ဘူးမဟုတ်ဘူး academy သမားလည်းမဟုတ်ဘူးတကယ်ကျွန်တော်တို့ခုနဟိုပါပေါ့ဒီ software ခုန technology နည်းပညာပေါ့နည်းပညာနဲ့ပတ်သက်တဲ့အလုပ်ကိုလုပ်ခဲ့လို့ဆိုတော့ကျွန်တော်ရဲ့အမြင်ကတော့ပဲရှိပါတကယ်တော့โอเคကျေးဇူးတင်ပါတယ်ရှင်အခုလိုမေးပေးရဆရာမရောဖြေချပေးရဆရာဘောဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ဆရာဟိုလေချက်ပေါက်မှာတစ်ချက်မေးထားလေးရှိရဆရာအဲ့လေးတစ်ချက်လေးဖြေပေးပါအောင်ရှင်ဟုတ်ရတယ်ဟိုဒီကျောက်ကလည်းကျွန်တော်ဖြေပေးမယ်ဒါပေမဲ့ဒီဘက်ကတိုက်ရိုက်ပြောတဲ့လူတွေကျွန်တော်စောင့်တယ်ဘယ်သူတွေပြောချင်နေလဲမဆွေးနွေးတယ်ဟုတ်ပါဘူးဘယ်သူမှမရှိတော့ဘူးဆိုရင်တော့ချက်ပေါက်ကိုကျွန်တော်ပြောပါမယ်ဟုတ်ကျွန်တော်ဒီအစပိုင်းမှာပြောထားလို့နော် strategy ဆိုတာကြတော့ဒီအနာဂတ်အတွက်ဆက်ဆက်ရှိတဲ့အလုပ်ကိုရင်းနှီးစပြီးမှအကောင်းဆုံးစလုပ်သွားတာပေါ့နော်ဟုတ်အဲ့ဒီအတွက်ပေါ့နော်ရွေးချယ်တာဟုတ်ဒီနေ့အစမှာအဲ့ဒီမှာနောက်တစ်ခုကအဲကျွန်တော်တို့ဒီခုနပြောတဲ့ box တွေထဲမှာပေါ့အောင်မြင်မှုအတွက်ဆိုဒီမလို့ဒီလုံနေတဲ့လုပ်ငန်းစဉ်တွေနဲ့မလို့အတ္တတွေကိုဖြုတ်မယ်အပြီးရတချို့ဒီလိုအပ်တဲ့ quality အတွက်ဥစ္စာတွေထည့်မယ်ပေါ့နော်ပြီးရင်လူတွေမတိသေးတဲ့ဥစ္စာကိုအစ်စ်ပြန်ထည့်ပြီးမှပြန်ချင်းပဲပေါ့ဒီခုနဆရာပြောထားဒီ၄ချက်ကိုအားလုံးကိုထည့်ပြီးမှလုံလိုက်ပြီပေါ့နော်လုံလိုက်ပြီဆိုရင်တခုအချိန်အတိုင်းတာဘလောက်အထိကိုယ့်ရဲ့ကိုယ်ရွေးချယ်ထားတဲ့ဥစ္စာကိုပေါ့အချိန်အတိုင်းတာဘလောက်တခါလေကြရင်အောင်မြင်မှလည်းအောင်မြင်တာပေါ့နော်ကိုကတော့ဒီလိုထင်တယ်ဆိုပြီးမှလှုပ်သွားရင်မအောင်မြင်တာရှိရပေါ့အဲ့ဆိုတော့အချိန်တိုင်းတာဘယ်လောက်ထိလှုပ်တင်လဲပေါ့တကယ်လို့မအောင်မြင်ဘူးကိုတတ်မှတ်ထားတဲ့အချိန်ထိမအောင်မြင်ဘူးဆိုရင်ဘယ်လောက်ဆိုလို့ရှိရင်ပြန်ချင်းလိုက်တင်လဲပေါ့နော်အချိန်တစ်ခုဘယ်လောက်ထိထားတင်လဲပေါ့ဟောအဲ့ဒါ short test answer မသိဘူးကြာကျွန်တော်သိတာကျွန်တော်ပြောပါကျွန်တော်သိတာဘာလဲဆိုလို့ရှိရင်ကျွန်တော် engineering ရှိတယ်medicine ပေါ့ခုနဆေးဆေးပညာရှိတယ်ဟဲ့ဆိုတော့နောက်အခုစီးပွားရေးလုပ်ငန်းစီးပွားရေးလုပ်ငန်းတွေအဓိကအရေးကြီးဆုံးပြဿနာကကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ဘာဖြစ်မလဲဆိုတာဘယ်သူမှမသိဘူးဒါပြင်ဘာလို့ကျွန်တော်အဲ့ဒီအရာရှင်းလုပ်လို့ question ကကျွန်တော်ယူမသွားအောင်လုပ်ရတာသူကလူရဲ့ပြဿနာကကျွန်တော်တို့လူဆိုတာ information ဗျံအများကြီးကိုကျွန်တော်တို့နောက်က process တပြိုင်တည်းမလုပ်နိုင်အဲ့ကျွန်တော်ကဘာလုပ်ရလဲဆိုတော့ memory ပေးရဒီကောင်ကတော့ဒါအထုတ်ထုတ်တယ်အဲ့ဒါချောက်ပေးရပြီးအဲ့ဒီအဆက်ဆက်ကိုကျွန်တော်တို့ကလည်းလို့ဆက်ဆက်ထားတယ်တော့အဲ့တော့ကျွန်တော်ယူမသွားဘူးအဲ့တော့ကျွန်တော်ယူမသွားအောင်ဓာတ်ရေးသုံးတာတကယ်ကဘာလို့ဆိုတော့လုံးဆရာကြီးကညာကြီးခုန channel ရှိရအများကြီးအောင်မြင်မှုကဘယ်သူမှမသိဘူးအဲ့ဒါကိုဒီကကျွန်တော်ခုနဒီတူးတွေနဲ့ရှုထောင့်နေတဲ့ကျွန်တော်ခွဲပြီးတော့ကိုယ့်ကို manage လုပ်မှတိုင်းကျွန်တော်ယူသွားဘယ်နဲ့ပြန်ကျွန်တော်ရက်တော်တူပြီးပြေးနေတာတကယ်အဲ့တော့ကျွန်တော်တို့ရဲ့ဒီကခုန mental ခုန processing ကိုကျွန်တော်က manage လုပ်ဖို့တက်ဆိုလို့ရှိရင်ကျွန်တော်ကefficient thinking အတွက်ကိုကျွန်တော်ခုနပြောတဲ့ခေါင်းစိတ်လေးတက်။အော်နေဦး။ဟလာငါဒီနာကမစဉ်းစားမိလို့ဒါဆိုဆက်ဆက်စဉ်းစား။ခုနပြောတဲ့ကိုယ်ထုံးလေးကိုယ်လေးနဲ့တို့ပါမီတာဆက်ကိုယူချင်အောင်။အဲ့တော့အနည်းဆုံးတော့ခုနပြောတဲ့ model လို့ခေါ်တယ်သတ်မှတ်ချက်ရှိလို့ရှိရင်ကိုယ့်ကိုသိနေတယ်။ဟောဟုတ်ပြီငါဒီလိုလို့ရင်ကောင်းမယ်လို့လုပ်ခဲ့တယ်။မဖြစ်လောက်။ဒါဆိုရင်ငါဘယ်လိုပြောင်းလို့ဆုံးဖြတ်လို့မရဘူးလား။မရဘူး။ဆုံးဖြတ်ပြီးအဲဆုံးဖြတ်ပြီးတော့ဒီကအဲ့ဒါပြီးတော့ကျွန်တော်လုပ်လိုက်ခေါ်။လုပ်လိုက်ပြီးတော့ဒီကဘာလို့ရှိရင်လွှဲသွားပြန်အောင်ပြောသွားရင်တစ်ဆက်စင်တာမဖြစ်သေးဘူးလို့လဲအဲ့တော့ကဘာကြီးမှာနာမည်ကြီးပါတယ်ဆိုရင် Motorola အလဲကစိတ်စိတ်ကမှလောက်ပါဆိုရဲကောင်တော်မှ bankrupt ဖြစ်ပြီးတော့ဒီကသူများရောက်လာတကယ်အဲ့တော့ခုနပြောတဲ့စနစ်ဆိုတဲ့ဒီကခုနပြောတဲ့ angle ဒီကောင်တော်ကတကယ်ကဒါတွေကဖျားပေါ်တဲ့ဇာတ်ရည်လို့ဆိုရင်ပေါင်ကလူပဲရှိတယ်တကယ်
ala phaya ma kamathan bodha bodha ma kamathan 40 chi pe ba bodha ala ikong lo wa sok kan tha sia ta khu ma ba u ala ikong lo wa to ba phaw lo ba chi bdu wa bdu pon ne ma chi tu phaya 6 ne cha tu phaya 6 ba cha pe ba wa ba phaya chu bodha ala ba lo nothing to bdu wa pyo nai ma da ri ya ta ke le twi ma da phaya phyin ba lo chan lo di snit ni thong ya so lo yu mu do aung thong nai ba so lo ကျွန်တော်ကအင်ဂျင်နီယာဆိုပို့ဆုံးတယ်ကျွန်တော်အင်ဂျင်နီယာဆိုတဲ့ခါမှာကျွန်တော်ကကျတော့ဒီလိုမျိုးအကွက်တွေမချရင်ကျွန်တော်ကမလုပ်တတ်ဘူးပြဿနာကျွန်တော်လောကကြီးကအဲ့လိုဗျာကြီးဆိုကျွန်တော်ကဘာလို့မှမသိတော့ပြတော့အဲ့တော့ကျွန်တော်ကဘာလို့မှဆိုနံပါတ်လေးပေးရတယ်အကွက်လေးချပြီးလုပ်လို့ဆိုတော့ချို့ကြတော့လေဒီတိုင်းပဲတိုင်းဝင်နေအဲ့တော့ကျွန်တော်ဒီလိုနဲ့ပြောလို့ရှိရင်ကျွန်တော်အမြင်ကတော့ကျွန်တော်လူသမားဟိုကကျွန်တော်အမြင်နောက်တဲ့စကားတခုရှိရဒါသမားလားဟုတ်လားကွန်ဖူသမားလားဂျပန်ဒါသမားလားဆိုတာဂျပန်ဒါသမားဆိုလို့ရှိရင်သူကဂျပန်လက်ကားကြီးကြီးလိုက်ဓာတ်ထုတ်ပြီးခွက်ဆိုခေါ်တယ်အဲနိုင်တဲ့ကောင်နိုင်ပြီးရှုံးတဲ့ကောင်တီရောဘာမှမပါဘူးဟုတ်လားကွန်ဖူသမားဆိုလို့ရှိရင်သူကကွန်ဖူသမားကြရတဲ့ခါကျတော့သူကမွေတိုင်းနဲ့မြောက်တိုင်းနဲ့ချအဲမြောက်တိုင်းနဲ့ငရှင်တိုင်းနဲ့ချငရှင်နဲ့အဲ့တော့သူကတိုင်းကွက်တီရအများကြီးပဲကွန်ဖူမှာအဲ့တော့ကိုကိုဒီကကြည့်ပဲကိုကကွန်ဖူသမားလားအဲကိုကဒီကဓာတ်တိုင်းသမားလားတကယ်အဲ့တော့အဲ့ဘောမှဒီလိုမှကိုကိုပြန်ပြီးတော့အဓိကတော့ဒီ2 set တွေအဓိကရွေးချက်က reflection လုပ်တာ reflection ဆိုတာကိုဘာလုပ်ခဲ့ကိုဘာကောင်ဆိုတာကိုသိအောင်ကြိုးစားတကယ်နောက်ပြီးသူများပါရီပြောနေဆိုတော့အဲ့တော့မှကို version သူများ version တွေတော့မှကိုယ်ကနှစ်ခုချိန်လို့ရတယ်ချိန်ရင် तू အဲ့တော့မှသူစဉ်းစားလို့ရမှာတိုင်းခုနဲ့ခေါင်းစဉ်တွေချက်မှုပေးရင်စဉ်းစားလို့မရအဲ့တော့ကျွန်တော်အခုပြောရတဲ့ဟိုတော့ခေါင်းစဉ်ပေးနေချူတော့တတ်မှတ်နေတယ်ကျွန်တော်ပြောနေတာအဖြေကိုကျွန်တော်ပြောနေတာမဟုတ်အဖြေကကို့ဘာလို့ကိုရှားတကယ်ကျွန်တော်လဲရှားလို့မယ်ဟာခုနကတွေ့ရတဲ့ဆိုတဲ့အခါမှာတချို့ကောင်တွေချက်ကန်းတိုးဝါးရဲ့ကောင်တွေရှိတယ်ကျွန်တော်ကတော့ကျွန်တော် every read ရဲ့စကားရှိတယ်ဘာလို့ချက်ကန်းတိုးဝါးရဲ့ကောင်တွေရှိတယ်လေဟာလာဘာလို့ရှိတာငါအောင်မြင်ခဲ့တဲ့အကြောင်းကိုပြန်ရှင်းပြဒါမဲ့ไอ้ฟิสไอ้กองเนี่ยบาแล้วบามาไม่ทุบเลยเลยบรู้ไม่ทุบเลยเลยคราวนี้ฮู้คาสิโนมานี่ก็ลองซ้าลงไปแล้วปอกซ้าไปแล้วดอลลาร์ซ้ําเนี่ยฉี่ยัดไว้ในกองเนี่ยบาไม่ทุบเลยแต่แกฮู้เลยเออตัวเล็กๆอยู่ฉี่ไม่ผิดอ่ะบอกเนี่ยนี่ก็ดิเปียอ่ะล่ะคุณน่ะ Google อติถองถองจี Google นี่แหละโหไล่ไปแล้วตะเต็มไล่ไปแล้ว Google ถองจี Google ถั่วไม่ออกไอ้ลูกเว้ย Zuckerberg นี่แหละโหตั้วไปแล้ว Facebook ถองจีไม่ถั่วหรอกแต่แกอ่ะอ่ะแล้วถ้า Facebook อ่ะอติตะคู่ถั่วไม่ออกแล้วถ้า Google อติตะคู่ผิดတော့อ่ะกูอ่ะแล้วถ้าตะคู่ถั่วถองเนี่ยเฉยๆมากูเนี่ยอติก็သူများနဲ့ဒီကတူချင်မှတူဘောလက်ကအခုကမတေးကြတဲ့ကဘာကြီးပဲခုနစီးပွားလို့တဆိုပေါ်နေရစီးပွားကြီးကိုကျွန်တော်ပြောနော်ခဲတဲ့ဟာကြီးပြောဥမာတိုက်ဆောက်လို့ရှင်တေးကြတယ်တိုက်ဆောက်လို့ရှင်တဲ့ခါဆယ်နှစ်ခံတေးကြတယ်ဘယ်ကြာကျတော့ပြိုသွားပြီဘောလက်ကအဲ့လိုပဲတယ်လီဖုန်းတယ်လီဖုန်းအနည်းဆုံးတစ်နှစ်ခံအဲ့တေးကြတယ်ဘာကျတော့တေးကြတွက်ထားတယ်အဲ့ဒါတေးကြတဲ့ကိစ္စစီးပွားကြီးကြတော့မတေးကြဘူးအဲ့ဒါဒီနေ့အဆင်ပြေတဲ့ကောင်မင်းပြန်တေးရင်တေးတော့မရှိတော့ဘူးအချို့ကောင်ကျတော့လေရှိနေအဲ့ဒါကလူကစီးပွားကြီးလုပ်ငန်းတစ်ခုဆိုတာအဲ့ဒါအများကြီးဖိနေဆွတ်ဆွတ်ပြီးတော့ခုန variable ရဘလို့ပြောင်းသွားဆိုရအောင်မျက်ရှင်ပြည့်ကြည့်နေရအဲ့တော့အဲ့လိုမျက်ရှင်ပြည့်ကြည့်နိုင်ဖို့အတွက်ကိုကျွန်တော်တို့က shoot down တွေတတ်မှတ်တာအဲ့ shoot down တွေလိုက်ကြည့်တော့မှကျွန်တော်တို့အဲ့ shoot down တွေကိုမှခုကျကျွန်တော်ပြောတဲ့ digital tool တွေပေါ့ခုနပြောတဲ့ visualization tool တို့ဟာလာနောက်ပြီးတော့ခုနဟာခုန strategic thinking tool တို့ဟာလာပြီးလို့ရှိရင်ခုနမြားလေးတွေဆိုရအဲ့ဒါလေးတွေကကျွန်တော်တို့ရဲ့ companion ပေါ့ကျွန်တော်အလို့စာရွက်မှာခြာရရလို့လည်းမရှိဘူးအဲ့တော့ခုနကွန်ပျူတာမှာကြီးပြီးတော့ပြန်ကြည့်ဟိုဘက်တွေပြန်ရှင်းပြန်စီပြန်ပြန်စဉ်းစားအရေးကြီးတာစဉ်းစားဖို့လို articulation ပေါ့ articulation ဆိုတာအဓိကကဘာလဲဆိုလို့ရှိရင် reflection ပေါ့ခုန recall နဲ့ understand ပေါ့ recall ဆိုတာကိုယ်ပိုင်လုပ်ခဲ့ဆိုတာကိုယ်ကသိရတယ် understand ဘာကြောင့်လုပ်ခဲ့ဆိုတာကိုယ်ကသိရတယ်အဲ့ဒါကိုကျွန်တော်ခုနခေါင်းစဉ်တွေပြရမယ်အဲ့ခေါင်းစဉ်တွေကိုကျွန်တော်ဆက်ဆက်ပြီးစဉ်းစားတာများတော့မှကိုယ့်လို့ကိုယ်နားလည်လာတကယ်ကအဲ့ကိုယ့်လို့ကိုယ်ကိုယ်နားလည်ပြီးတော့ကိုယ်ပါဆက်လုပ်မယ်ဆိုတာကိုယ်နားလည်လာတယ်အဲ့ဒါကပြရလို့ရှိရင်သူဖြစ်တယ်နဲ့ဖြစ်တာဆိုလို့ရှိရင်အနည်းဆုံးတော့နောက်နောက်မရတော့ဘာဆိုတော့သိသွားပြီလေဟောဒါငါမသိခဲ့လို့ငါမလုပ်ခဲ့အသိခဲ့လို့နေပြီလေရှိရဆိုတော့ကျွန်တော်တို့ကမသိခဲ့လို့မလုပ်ခဲ့ဘူးဆိုတဲ့ကိစ္စနောက်နောက်ရစရာတကယ်မလိုဘူးအဲ့တော့အဲ့နောက်နောက်မရဖို့အတွက်ကိုကျွန်တော်တို့ကယူသွားဖို့တော့ဒီတူရတော့အဲ့တော့ခုနကဗျာမေးရဲ့မိခွန်းရဲ့ simple answer no ဟာဘာလို့လဲခါကျတော့ကျွန်တော်ပြောတဲ့အကြောင်းကဘာကြောင့်ပြောလဲဆိုတော့ခေါင်းစဉ်ပေးရဆိုတာဆက်ဆက်စဉ်းစားဖို့အတွက်ကိုအသုံးဝင်မဲ့ခေါင်းစဉ်တွေကျွန်တော်ကပေးတာရယ်အဲ့ခေါင်းစဉ်တွေနဲ့ဆက်ဆက်ပြီးတော့အသုံးပြုလို့ရတဲ့ digital tool တွေအကြောင်းကိုရှင်းပြလာပြီကျွန်တော်လုပ်နေခုလည်းရှိရအခုလိုမေးရသေးတယ်အဲ့ဒါရှားမရှိရှိအောင်လားမသိဘူးအဲဆွေးနွေးဖို့ရှိအောင်လားအဲ့တော့ခုနဒီဘက်ကဟာလေးကျွန်တော်အချိန်ပေးလိုက်မယ်နော်ဒီမှာတယောက်ကဟာလာမှာ power bi နေပါလေပေးထားတယ်ဟာလာ bi တို့ dashboard တို့ dashboard ကတကယ် dashboard လို့ပြောတယ် dashboard တို့ dashboard တို့ဟာ digital ကမှပြောနေမလို့သလားတဲ့အဲအမီလက်အမီလက်တွေလို့ကျွန်တော်ပြောတယ်တယောက်ရှိသေးတယ်နော်အမီလက်တာအပေါ်မှာလားမင်းအဟုတ်ဗျာအဲ့ဒီအရင်ပြောလိုက်မယ်နော်အဲ့တော့ကျွမ်းကျင်မှုလိုပါသလားတဲ့ဆိုတော့ကျွမ်းကျင်မှုမလိုပါဘူးခကြီးကပြောင်းသွားပြီအဲ့တော့ရှေ့ခေတ်တုန်းကကျတဲ့ခါကျတော့ software ဆိုတာဒီဖျားစင်မှာတင်ပြီးရှေ့ခိုးရတဲ့နည်းပညာအဲ့ဒါကြာဒီကကြီးကမိုက်တယ်ဗျာလေ့ကျင့်ပြီးတော့တက်တဲ့ကောင်ဆရာကြီး
ma lat de gao lu nyet da shi khit ka hpa de ma aku khit ma ha la chano a de ka aku google meet thong ne aku google meet sin pye chano ba pyaung thong ne zoom pyaung thong ma zoom sin pye lo shin microsoft pyaung thong ma a myai le chano ma shi ha la di gao thong ma sin na de gao pyaung la chano lo a de ka user phit thar di user so de gao a de ka ko ne a sin pye de gao yue thong nai ma khit ka a yee chi da chano purpose ရည်ရွယ်ချက်ကအရေးကြီးတယ်။ငါဘာလုပ်မယ်ဆိုရည်ချက်ကခုနမေးခွန်းပေါ့။အဲ့ကောင် clear ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ပတ်ဝန်းကျင်မှာ Google တစ်ချက်ခေါက်လိုက်ရင် Facebook တစ်ချက်ရှာတယ်တကယ်ရင်းနဲ့မေးလိုက်လို့ရှိရင်အတော့ဝင်တဲ့သူတွေတပြုတ်ကြီးရှိတယ်အများကြီး။တကယ်ရ။အဲ့မှာဒီကကျွန်တော်တို့ရွေးချယ်တဲ့ပုံစံကကိုဘာလုပ်မလဲ။ကိုယ့်နှစ်ကိုယ်နောက်တစ်ဆင့်ရအောင်ဘယ်လိုရွှေ့မလဲဆိုတဲ့ကိစ္စကိုအဓိကအာရုံထားလို့ပြောမှာတကယ်ရ။ငါမျိုးလို့ဆက်။အဲ့တော့ခုန Myro ဆိုဟုတ်ပါတယ်။ Myro ဆိုတာ software တမျိုး။အဲ့တော့ Myro သုံးပြီးတော့Myro ဆိုတာခုနနောက်ခုမေးခွန်းတစ်ခုကတော့ Myro ဆိုတာပါတယ်။အဲ့မှာ Myro software လာဆိုတော့ဒါလေးကတော့ကျွန်တော်အဓိကကအခုလို့စေဒီကိုဟာနဲ့ပေါင်းပြီးတော့တိုးနဲ့ပေါင်းပြီးတော့ကျွန်တော်ဒီ Myro အသုံးပြုပြီးတော့အဲ့ဒါ strategy ကိုဘယ်လိုလုပ်လဲဆိုတဲ့အကြောင်းကိုကျွန်တော်အဓိကက class တစ်ခုဖွင့်မှုရှိပါတယ်။တခါလေးကြုံကြတာပါ။အဲ့ဒါကအဓိကကဘာလဲဆိုတော့ဒီ Myro လို့ခေါ်တဲ့ software ဒါ free ရ software အဲ့ software မှာကျွန်တော် post လို့ဆိုတော့ cut လေးအသုံးပြုတော့ visual thinking နဲ့အဓိကဟုတ်လား visual thinking approach နဲ့ကျွန်တော်တို့ကအဓိက strategy ကိုကျွန်တော်တို့ဘယ်လိုပေါ်ဆောင်မလဲဆိုတဲ့ကိစ္စကိုလက်တွေ့ case study တစ်ခုနဲ့လေ့ကျင့်နေဆိုတဲ့ကိစ္စကိုကျွန်တော်သင်တန်းပေးဖို့ရှိပါတယ်။ဒါကြလို့ရှင်တဒိုးနဲ့စုံလိုက်လို့ရပါတယ်အဲ့တော့အဖေကတော့ Myro ဆိုတာ software ပါအဲ့ဒါခုနကသူရဲ့မေးခွန်းကျွန်တော်ဖြေရဆက်ဆက်ကြည့်အောင်အဲ့တော့ခုနကသူရဲ့မေးခွန်းကျွန်တော်ဖြေပြပါပြီအဲ့တော့နံပါတ်1မေးခွန်းရတော့ဟလာပါလို့ရှင်လေးလာတင်ယူရဆိုတဲ့ကိစ္စထက်စားလို့ရှင်ကိုဘာဖြစ်ရှင်နေဆိုတဲ့ကိစ္စနဲ့ဘာသုံးမယ်ဆိုတဲ့ကိစ္စကိုရှင်းလင်းတဲ့အဆင့်ရအောင်ကိုဘာတော့ကိုတွေးရဆိုတဲ့အလေးချင်းလုပ်ဖို့လိုပါတယ်တကယ်ကအခုခေတ်က thinking based ခေတ်ပါအဲ့ကိစ္စနဲ့ပတ်သက်တဲ့ကျွန်တော်နည်းနည်းလေးပြောချင်တာတစ်ခုရှိပါတယ်အဲ့ဒါကတော်တော်များတော့ဟိုကျွန်တော်နဲ့အဆက်ညီမဲ့ဖြစ်ပါလိမ့်မယ်တွေးခေါ်ရတော့အမြင်ရတော့ကျွန်တော်အမြင်ရတော့ခုခေတ်ကခုနစဉ်းစားဖို့လိုတယ်ဆိုတော့ခေတ်ကြောက်ရဆိုကြောင်းကြောင်းပြီးပြန်ပါတယ်အဲ့တော့ဟုတ်လားအဲ့ဒါကိုကျွန်တော်လေ့ကျင့်ခန်းတစ်ခုကျွန်တော်လုပ်ထားပါတယ်အဲ့ဒါဘာလဲဆိုလို့ရှင်ဒီမှာရှိပါတယ်အဲ့တော့အဲ့တော့ဒီမှာဆိုရင်အားလုံးကျွန်တော်ဒုက္ခမပေးပါဘူးဘာလို့ဆိုလူကြီးတွေများများပါတယ်ကြောင့်ကျွန်တော်ကလူငယ်တွေတော့ကျွန်တော်အများအားလို့နောက်တဲ့ဟာရှိပါတယ်အဲ့တော့တကယ်လို့စာရက်နဲ့ရေးရလို့ရှိလို့ကျွန်တော် live လုပ်ကြည့်လို့ရပါတယ်ကျွန်တော်အခုလုံးမဲ့လေ့ကျင့်ခန်းပေါ့အဲ့လေ့ကျင့်ခန်းလေးကအတိတ်ပဲရှိပါတယ်လုပ်ကြည့်လို့ရပါအဲ့လေ့ကျင့်ခန်းလေးကပါလဲဆိုလို့ရှင်ပထမလေ့ကျင့်ခန်းက draw a pic ဒီထဲမှာအင်္ဂလိပ်စကားအကုန်လုံးရမယ်ထင်ပါတယ် draw a pic ဆိုတဲ့ကိစ္စကိုကျွန်တော်ဟုတ်လားအားလုံးအဓိကစစပေါင်းအချိန်ဘလောက်ပေးလဲဆိုတဲ့အခါကျွန်တော်အဲဒါကိုတော့ second 30ပေးပါတယ်ဟုတ်လား second 30အထဲမှာကျွန်တော်တို့အဲ့ဒါ draw a pic ဆိုတဲ့ဟာတခုလုံးကြည့်ပါဦး second 30ထဲမှာ draw a pic အဲ့တော့ draw a pic ဆက်လုပ်ကြည့်လို့ရပါတယ်အဲ့တော့ draw a pic ဆိုတာကိုဒီကကိုကိုဆွဲကြည့်ပါလေကိုစာနဲ့ကိုဆွဲကြည့်ပါ draw a pic ကဲလို့ဆွဲ second 30ထဲမှာမဆွဲရင်လည်းရပါတယ်ဆွဲရင်လည်းလူဆွဲရလို့ရပါတယ်ဟာပြီးတော့ကျွန်တော်တို့ class ထဲမှာဆိုလို့ရှင်တော့ကျွန်တော်တို့ဆွဲပြီးရပုံကျွန်တော်တို့ကကိုဘာသာကိုအဓိကဘေးနားလူပြတော့ဗျာအခုတော့ကျွန်တော်ဘေးနားပြလို့မရအောင်ဆိုတော့ဒီကအခုဗီဒီယိုနဲ့ထောင်ပြလိုက်ရပါတယ်ဟုတ်ပါတယ်အဲ့ဒါဒါတော့ဟိုအပြော်ပါအဲ့တော့အဲ့မှာကိုကိုယင်ကြည့်ရမယ့်ချက်ကဘာလဲဆိုလို့ရှင်ကိုဆွဲရပုံကဟာလာဒီလိုမျိုးအဓိကဝက်ကဟာလာပစ်ကကျွန်တော်တို့ကဒီလိုမျိုးနရွက်ကလေးကဒီလိုရှေ့ထားပြီးတော့ဒီလိုမျိုးငယ်ရှင်းဆိုင်ဆွဲလို့ရှိလားမသိဘူးဒီလိုဆွဲတာဝက်ကလေးတွေကဟာလာအဲ့လိုလူဆိုရင်နဲ့အဲ့လိုလူက direct person ပါလေသူကဘာဆိုလို့ရှိရင်အာဟိုလက်တူဟိုတိုက်ရိုက်ပြောတူတခုခုဆိုလို့ရှိရင်ကွယ်ကွန်ဘောဘောပဲတဲ့ပြောရတဲ့လူပေါ့တတ်တည်ရှိတဲ့လူလေတကယ်အဲ့တော့အဲ့လိုမျိုးဝက်ပုံလေးကိုဒီလိုမျိုးခေါင်းလေးကိုဒီကဘယ်ဘက်ကိုထားပြီးတော့ဟာလာဒီလိုမျိုးဒီကကဟာလာခေါင်းလေးကိုဒီကဘယ်ဘက်ကိုညှို့ပြီးတော့ဆက်လာဝက်လေးကိုဆွဲလို့ရှိလားပေါ့အဲ့လိုလူရှိရဆိုတော့အဲ့လူကဒီက right brain thinker ပါ right brain thinker ဆိုတာတကယ်ကအဲခုန organization နေပါလေဟုတ်လားခုန organize လုပ်တယ်ဆိုတာလေပါလေ management လုပ်တယ်ဆိုတာစိတ်ဝင်စားချွတ်နေပါဗျာ manager ပေါ့အဲ့လိုပဲဒီကခေါင်းလေးကိုဘယ်ဘက်ကိုညှို့ပြီးတော့ဒီလိုဆွဲလို့ရှိရဆိုလို့ရှင်တဲ့အဲ့လူကကြတဲ့ခါကျတော့ကျွန်တော်တို့ကပါလဲဆိုလို့ရှင်ဟွာပါတဲ့ခုန creative thinker ပါတကယ်ကဒါတော့ဖောက်ထက်တွေ့ရလူပါပေါ့အဲ့တော့ပြောရဆိုလို့ရှင်ကျွန်တော်တို့ကအဲခုတစ်ခေါက်ကဒါပြင်ဒုတိယလေ့ကျင့်ခန်းကိုလုပ်ကြည့်အောင်ဒုတိယလေ့ကျင့်ခန်းကကျွန်တော်တို့ကပါလဲဆိုလို့ရှင်ဒုတိယလေ့ကျင့်ခန်းကကျွန်တော်တို့ကဘာဆို draw a mouse ပါတကယ်က draw a mouse ကိုကျွန်တော်စမ်းပြီးဆွဲကြည့်ပါဦး draw a mouse ကတော့ကျွန်တော်တို့ကအဓိကဘာလဲဆိုလို့ရှင်အမ်
စုစုပေါင်းဒီကပါဆို30စက္ကန့်ကျွန်တော်ပြန်ပေးပါတယ်စက္ကန့်30ပြန်ပေးပြီးဆွဲကြည့်ပါဦးအဲ့တော့စက္ကန့်30 10စက္ကန့်ပဲကြာပါလေအဲ့တော့ဆွဲပြီးဆိုရှင်ကျွန်တော်အခုဒီကွန်ပျူတာမှာအဲ့တော့ mouse ပုံလေးကိုကျွန်တော်ဒီကဒီမှာကြည့်ကြည့်အောင် mouse ပုံလေးအဲ့တော့အဲ့တော့ဒီ mouse ပုံဆွဲလို့ဘယ်နေရာလောက်ရှိလဲဒီ mouse ပုံလေးဆွဲလို့ဒီလို mouse ပုံလေးဘယ်ရောက်ဆွဲလဲမလဲအဲ့တော့တချို့ရေသဘောကြပါတယ်ငါတို့ခံလိုက်ရပြီဘာလို့တော့တကယ်တမင်ကကျွန်တော်ကအဓိကကရှေ့မှာဟာ pick ဆွဲရအောင်စိတ်ဆန်ဖြစ်အောင်ကျွန်တော်တမင်ကတော့ကျွန်တော်ညစ်ပြီးတော့လူတွေကိုအဓိကရှောက်ပြောတာပါကျွန်တော်ပြောတာတခုမှမှန်ပါဘူးတကယ်ကကျွန်တော်ပြန်ကြည့်ရဆိုလို့ရှင်လူတွေမှာတွေးတာက draw a pick ဆိုလို့ရှင်ဩဒါ pick ကဟာစိတ်ဆန်ဖြစ်အောင်တခါလေးဆုံးပြလိုက်တာအဲ့လိုပဲ draw a mouse ဆိုကျွန်တော်ကြည့်လိုက်လို့ရှင်ကျွန်တော်တို့ကခုန mouse ကစိတ်ဆန်ဖြစ်အောင်ဆိုတဲ့ဟာကျွန်တော်ကတခါလေးဆုံးပြလိုက်တော့လေဆွဲတော့အဲ့တော့တကယ်လက်တွေ့မှာကြတဲ့အခါကျတော့ခုန mouse ဆိုတဲ့ကောင်အဓိကပါလို့ရှင်ခုနကဟာခုနဒီသတိဆန်ဖြစ်တဲ့အပြင်မှာ mouse က computer peripheral ဖြစ်ကြတယ်ဆိုသဘောတရားတစ်ခုရှိနေပါတယ်အဲ့ဒါကိုကျွန်တော်တို့က knowledge ကရှိပြီးသားကျွန်တော်တို့မှာတကယ်လက်တွေ့ရဒါပေမဲ့ကျွန်တော်တို့ရှိတဲ့ knowledge ကိုကျွန်တော်တို့ကကျွန်တော်တို့ရဲ့အတွေးကမင်းမောင်းထိုးမကြည့်လို့ရှင်ဒီ knowledge ကပျောက်အဲ့ဒါကျွန်တော်အဓိကကသတိဆန်ချက်ကိုဆွဲမိတဲ့အချိန်မှာကျွန်တော်တို့ကခုန computer peripheral ဆိုတဲ့ mouse ကိုကျွန်တော်တို့ကknowledge ရှိတော်ညာလဲကျွန်တော်တို့အဓိကကဟာကျွန်တော်တို့ကမစဉ်းစားမိဘူးဆိုတာဖြစ်တယ်အဲ့တော့ဒီကိစ္စမှာဆိုလို့ရှိရင်ကျွန်တော်တို့က knowledge နဲ့ thinking စဉ်းစားရဲဆိုတဲ့အတွေးဆိုတာမိမောင်းထိုးတာပဲတကယ်ကဟာ perception formation ပေါ့ processing ပေါ့တကယ်အဲ့တော့မိမောင်းထိုးရဲဆိုတာရှိရင် knowledge ဆိုတာကြတဲ့အခါကျတော့ရှိပြီးသားကိုယ်မှာတည်ပြီးသားကိစ္စအဲ့တည်ပြီးသားကိစ္စကမိမောင်းထိုးမကြည့်မမြင်ရဘူးဟုတ်နော်အဲ့နောက်တစ်ခါကျွန်တော်ထပ်ပြီးတော့ညစ်ပါအောင်မယ်အဲ့တော့ကျွန်တော်နောက်ထပ်ပုံစံတစ်ခုကျွန်တော်ထပ်မင်းမယ်အဲ့ပုံစံကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်အရင်တော့ကျွန်တော်ဟိုဇက်အတန်းတက်ဖူးလို့ပြရသေးတယ်ဒုတိယပို့စာတစ်ပုဒ်ကကျွန်တော်ပါလဲဆိုတော့အခန်းထဲမှာတဲ့ရဲကဝင်လာတဲ့အချိန်မှာအခန်းလေးကိုရဲကဝင်လာတဲ့အချိန်မှာတဲ့ဂျွန်နဲ့မယ်ရီနဲ့ဟာတဲ့အဝတ်စားမပါဘဲနဲ့ကိုတိုးလုံးသေးနေအခန်းထဲမှာရဲကဝင်လာတဲ့အခါမှာဂျွန်နဲ့မယ်ရီနဲ့ဟာအဝတ်စားမပါဘဲနဲ့ကိုတိုးလုံးသေးနေပါတယ်တဲ့အဲ့မှာကျွန်တော်တို့ကဖန်ခွင်းစားတယ်ကျွန်တော်တွေ့တယ်ရေတွေ့တယ်အဲ့တော့မိကောင်ကပါလဲဆိုလို့ရှင်ဂျွန်နဲ့မယ်ရီကိုဘယ်လိုတတ်လဲမိကောင်ကအပြည့်ပြောပါမယ်အဲ့တော့ရဲကအခန်းထဲဝင်လာတဲ့ဆိုတဲ့အချိန်မှာတဲ့သူကဂျွန်နဲ့ဟာလာမယ်ရီနဲ့ဟာတဲ့ဟာလာအခန်းထဲမှာကိုတိုးလုံးသေးနေပါတယ်တဲ့အဲ့တော့အဲ့ကိုတိုးလုံးသေးတဲ့ဆိုတဲ့အချိန်မှာကျွန်တော်တို့ကပါဆိုလို့ရှင်သူကကြည့်တော့ဖန်ခွဲစားရေတွေ့တယ်တဲ့အဲ့တော့မိကောင်ကပါလဲဆိုရင်ဂျွန်နဲ့မယ်ရီကိုဘယ်လိုတတ်လဲအဲ့တော့အဖြေကပါလဲဆိုလို့ရှင်ဂျွန်နဲ့မယ်ရီဟာတဲ့ရွှေငါးလေးတွေပါတဲ့အရှင်ငါးလေးဆိုရှင်ငါးလေးထည့်ထားတဲ့ခွက်ကိုတဲ့ကြောင်ကတိုက်ချသွားရဆိုတဲ့ချင်းပါဒီကခွက်ကကွဲသွားတော့အဲ့အဲ့အေးရရဲရဲအကြောင်းလေးမှုချအဲ့အကြောင်းလေးကခုနခွက်ကိုအဲ့တော့အဲ့ဥမာကိုသွားကြည့်ရဆိုလို့ရှင်လည်းတူတူပါပဲကျွန်တော်တို့ကဒီကကျွန်တော်တို့ခေါင်းထဲမှာဂျွန်နဲ့မယ်ရီကရွှေငါးဖြစ်နေတယ်ဆိုတဲ့သဘောတရားကျွန်တော်တို့ knowledge မှာရှိပြီးသားပါဒါပေမဲ့ကျွန်တော်တို့ကခုနမိမောမထိုးပြတော့ကျွန်တော်တို့ knowledge ကကျွန်တော်တို့ကမမြင်ရအောင်မစဉ်းစားမိဘူးပေါ့လေအဲ့တော့ကျွန်တော်တို့က knowledge ကအရေးကြီးတယ်လို့စဉ်းစားရလေးကြည့်ရတယ်ခုခေတ်မှာအရေးကြီးတာပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကခုနပြောလို့အခုကျွန်တော်ပြောနေဆိုကိစ္စတော်တော်များတယ်ကျွန်တော်ကဘာလဲဆိုတော့စဉ်းစားရဆိုတဲ့အလေးချင်းပဲချမ်းကိုကျွန်တော်ကအားပြုပါတယ်အဲ့ကိစ္စကိုကျွန်တော်တို့ကခုခေတ်မှာတော်တော်လေးလုပ်ဖို့လိုတယ်ဆိုတဲ့အကြောင်းကိုလည်းအားလုံးကိုကျွန်တော်ကခါကြလုပ်ချင်တာအဲ့တော့မေးခွန်းကဘာလဲဆိုတော့ခုနမေးခွန်းကိုပြန်ပြောလို့ချင်းမေးခွန်းက power bi ကိုဒီစီတဲ့ခေတ်မှာကျွမ်းကျင်မှုလိုတယ်ထင်ပါလားအဲ့တော့ကျွမ်းကျင်တယ်ဆိုတာကကျွမ်းကျင်မှုလိုလို့ချင်းခဏလုပ်နေရင်လည်းကျွမ်းကျင်တာပါလိမ့်မယ်တကယ်ကအရေးကြီးတာကကိုဘာဖြစ်နေလဲဆိုတဲ့ဟာကိုကိုရှင်းလင်းအောင်ကိုပါတော့ကိုမြင်အောင်ကြည့်ပြီးတွေးဖို့ရလို့ပါတယ်တကယ်အဲ့တော့ဒီ software တွေကတော့ကျွန်တော်နဲ့စိတ်ဝင်စားလို့ရှင်တော့ခုန class မှာလာတက်ပြီးတော့လေ့ကျင့်လို့ရတယ်အဲ့တော့မလာမတက်လည်းရတယ်ပုံကူလေ့ကျင့်သွားလဲကျွမ်းကျင်မှုလာလာကြည့်ပြီးသားပါတယ်အဲ့တော့ခုနမေးခွန်းက power bi အဲ့ဒါဘာလို့လို့ရှင်လိုအပ်လို့ရှင်အချိန်တန်တဲ့ခါကျလို့ရှင်လုပ်လိုက်ပါကျွမ်းကျင်လာပါလိမ့်မယ်နောက်တွဲလာလာရှိမယ်ဆိုပြီးတော့ power bi ကိုတကူတကသွားတင်လို့ရှင်အဲ့ဒီ certificate ကြီးကဒီမှာပုံထားစရာတကူဖြစ်သွားပါလိမ့်ဘာလို့ဆိုတော့လေ့လာစရာတအားများတယ်တကယ်အဲ့တော့အရေးကြီးတာကိုယ့်ရဲ့ purpose ကပါလေပေါ့အခုကျွန်တော်ဆိုလို့ရှိရင်အခု flutter ကျွန်တော်လေ့လာပြီးကျွန်တော်ပြန်သိနေတယ် flutter ဆိုတာ mobile app ကြီးတဲ့ကောင်မလို့ရကျွန်တော်မသိဘူးပါဆိုတော့တလေ့လာကြတာအများတော့ကိုယ့်အတွက်လိုရပါလေဆိုတာစဉ်းစားဖို့အဓိကလိုပါတယ်အဲ့တော့စဉ်းစားရဆိုရင်အလေးချင်းလုံးမှာ blog အိမ်မှာခက်စားနေတာဘယ်နှခုကကိုယ်ဘယ်ဟာကျွမ်းကျင်မှုလို့လဲဆိုတာ
Now the Kua knowledge ka knowledge coaching and I came up bow. Bazo to know a Dimashi bro. Now the Dimashi is okay mobile. So 360 my pitching and pitching in a kip. I don't bazo. To know what to know Shah to know Yare. ကျွန်တော်ကကျွန်တော်ရှာကျွန်တော်ရတယ်အဲ့ဒါကမက်ရှင်စင်ဟုတ်ပါမက်ရှင်စင်ဟုတ်ကြာသူရတယ်အဲ့လိုပဲကိုရှာကကိုရတဲ့ခက်ပါတကယ်အဲ့တော့ကျွန်တော်တို့ကတရားရုံးနဲ့ခုနကရှာရှယ်လို့ရတာဒါပဲရှိတယ်ဆိုတော့တွေးပုံတွေးနေတွေးလို့တွေးတယ်ဆိုတဲ့ approach ကိုပဲကျွန်တော်ရှယ်လို့ရတယ်တကယ်ကအထက်မှာရှိတဲ့ content ကကိုယ့်ဟာဒီဆောင်မှာပြစ်စားတယ်ဟုတ်တယ်အဲ့ဒါကြောင့်မလို့အနာဂတ်ကတော့
ခုနနိုင်ငံဆိုတာခုနအခွင့်အရေးတွေတော့ကွာသွားတာရှိတယ်ဒါပေမဲ့ not necessarily ဒီကသူများတွေကဒါအမြင်ပြီးကွာတာအမြင်နေတယ်ဆိုတော့တွေးခေါ်ရှိနေရင်ကျွန်တော်မြင်တဲ့အခါကျရင်အဲ့တွေးခေါ်ကိုဒီကပြန်စစ်စားပါအောင်လို့ကျွန်တော်ကမြင်တဲ့အခါညင်ပါတယ်ခင်ဗျာဘယ်တော့မှအပြင်လိုက်တယ်ဆိုတာကျွန်တော်တပိုင်းမှာမရှိပါဘူးဘာလို့ဆိုတော့အမိလိုက်ဖို့အတွက်ကဘလို့ပါဘူးခင်ဗျာရှင်းအောင်တွေးမင်းများတွေးဖို့လိုတယ်အရင်ကနည်းနည်းတွေးရင်မင်းများတွေးဖို့လိုတယ်တွေးရဆိုရင်အလေးအကျင့်ကိုတော့အမိလိုက်ဖို့လိုလိမ့်မယ်knowledge ကိုတော့မိလိုက်ဆံမလို့ပါဘူး internet ကိုခောက်လိုက်လို့ရှင် youtube မှာအများကြီးရှိပါတယ်တကယ်အဲ YouTube ထဲပို့ပြီးတော့သွားကြလို့ရှင်ခုန Clarity.fm ဆိုပြီးတော့သွားကြလို့ရှင်တခြားနိုင်ငံကောင်တွေတနာရီ3ချက်နဲ့လကားစကားပြောလို့ရပါတယ်နိုင်ငံပြောလို့ရှင်ဒီမှာ online online မှာသွားပြီးတော့ကဲငါတို့ဖြင့်ဘာလို့ပဲအဲ့ဒီစကားလေးပိုင်းနေပါတတ်မယ်ဆိုရင်အတေကတကယ်နိုင်ငံတကာမှာကုမ္ပဏီဆောင်ရတဲ့ကောင်တွေသွားပြီးတော့စကားလကားပြောလို့ရဦးတက်တက်တာနဲ့ပြောလို့ရပါတယ် FM ဆိုပြီးတော့ YouTube နဲ့အဲ့ဒါဒီမှာဆိုလို့ရှင်အဲ့ဒါဒီမှာကျွန်တော်စကားပြောချင်မယ်သူရှေ့အတင်ကြည့်မယ်ဒါသူပိုင်းလို့လည်းကိုသိချင်တယ်သွားပြီးမယ်ဆိုလို့ရှိရင်ဒီမှာ like ရှာလို့ရပါတယ်။ဥပမာထားပါတော့ကျွန်တော်ကအဲ expert ဆိုလို့ expert နမူနာဆိုလို့ရှိရင်ကျွန်တော်တို့ကနာမည်ကြီးတဲ့ expert ထားပါတော့ဥပမာဘယ်လိုရှိမလဲ။Michael Sieber ရှိမှာတယ်ဒီမှာ။ Michael Sieber တော့မရှိဘူး။သူက Peter Thiel ရှိတယ်လို့ပြောရင်ပြဒါဒီလည်းမရှိဘူးကျွန်တော်ဆိုတော့အဲဒါကျွန်တော်ဟာဒါပဲကျွန်တော်ဟက်ကဲလို့မှာပေါ့ဟက်ကဲလို့မှာဟက်ကဲနဲ့ပတ်သက်တဲ့ဆရာကြီးတွေရှိတယ်အဲ့ဒါဒီမှာဆိုရင်အဲ့ဒီပဲအဲ့လိုပဲအဲ့ဒါဆိုတတိုင်းနှစ်ချက်ပဲရှိတယ်ဒါဆိုတတိုင်းတစ်ချက်ပြရောက်တယ်ပဲအဲ့တော့စကားပြောပြီးတော့တွေ့လာလို့ရတယ်တကယ်ဘာမှမခဲတော့အမိလိုက်တယ်ဆိုတဲ့ကိစ္စကိုတွေးဖို့တဲ့ကိုယ့်ရဲ့ဒီကသွားစဉ်တဲ့ direction ကို clarify လုပ်တဲ့ဆိုတဲ့အလေးချိန်နိုင်လို့ပို့ပါတယ်ဒါကတော့ကျွန်တော်ရဲ့အမြင်မှာတဘောတူလို့ရတယ်တဘောတူလို့ရပါတယ်အမြင်ကွဲလို့ရပါအဲ့တော့နောက်ထပ်မျိုးကုန်းတစ်ခုကပါလဲဆိုရင်အဲ့မှာအဲ့ဒါကျွန်တော်ကအဲ့ဒီဟာကျွန်တော်တို့ကို3D တန်းတော့ဖြစ် digital kit ကိုအမိလိုက်တယ်မင်းလေးတာမရှိပါဘူးတကယ်ကဒီနေ့မှာတဲ့ Google YouTube လေးနိုင်လို့ရှင် digital kit ကိုအမိလိုက်နိုင်မလားတကယ်က digital kit ဆိုတာပြောင်းသွားပါပြီအမိလဲဆရာမလိုပါဘူးကျွန်တော်တို့အရှူနေတဲ့လေက digital ဖြစ်သွားတာအခုကျွန်တော်တို့ကစကားပြောနေတာကျွန်တော်ကဟိုဟာပြောနေတာ Zoom မှာပြောနေတာကျွန်တော်တို့ရှူရလေးကဒီကျေဖြစ်သွားတာကိုခုနပြောလို့သတိပြုမယ်လို့ပါကျွန်တော်တို့ခုနပြောတယ်မလားသတိဆန်ကျွတ်နဲ့မောက်ဆိုတော့မောက်ဆိုတော့ကျွန်တော်ရှိပြီးသားခေါင်းထဲမှာရှိပြီးသားဒီကျေဆိုတော့ကျွန်တော်တို့ရှူရလေးဖြစ်နေအခုကအဲ့လိုပဲခုနကကျွန်တော်တို့ခုနကဂျော်နယ်မေရီကငားကလေးပါဆိုတဲ့ကိစ္စကိုကသတိမမူလို့ကိုမြင်တာပါသတိထားပြီးကြည့်လို့ရှင်ကိုပေါ်ဝင်ရကိစ္စမှန်များဒီကျေပါတကယ်ကအဲ့တော့ကိုကဒီကျေကိုဒီကျေမှမသိဘဲနဲ့ရှန်ရှန်ပြီးကြော်သွားလို့ကိုကခုဘဝအတွက်ကိုဒီပဲရှိအောင်ဒီစားလို့မရပဲဖြစ်နေတယ်တကယ်ကအဲ့တော့သတိပြုမိလို့ရှင်ခုနပြောတယ်digital kit ကအမိလိုက်ရမှာလို့ပါဘူးကြီးအဲ့ဒီမှာရောက်နေပါပြီအားလုံးအဲ့တော့မိကုန်းက digital kit ကိုမိလိုက်နိုင်မလားအမိလိုက်ပါနဲ့ရောက်နေပါပြီဟုတ်လားအဲ့တော့အဲ့ဒီဟာကိုဘယ်လိုသုံးချမလဲစဉ်းစားပါနောက်ထပ်မိကုန်းတစ်ခုကပါလဲဆိုလို့ရှိရင်future education service နဲ့ private school business တွေကိုတဲ့အရေးကြီးတဲ့ strategy များကိုအကြံပြုပါတဲ့ဆိုတော့ကိုကြောက်မိထားပါတယ်ဒါဘယ်လိုလုပ်ပြောရတော့အဲ့ဒီကိုကြောက်ကိုကျွန်တော်ဖြေကျင်တဲ့ဖြေရတော့မနိုင်မယ်ကျွန်တော်မသိပါဘူးဒါပေမဲ့ကျွန်တော်အကြံပြုချင်တာတော့ဗာလဲဆိုလို့ရှင်ခုနကျွန်တော်ပြောတဲ့အတိုင်းပဲအခုခင်မှာကျွန်တော်တို့လိုလာတာကပြူပြဲကြည့်ဖို့လိုလာတာပါတကယ်ပြူပြဲကြည့်ရလို့ပြူပြဲကြည့်ရကို target customer တွေဗာလုံနေလဲသူများတွေဗာလုံနေလဲတကယ်ပြူပြဲကြည့်ပြီးတော့ဒီကဗာလို့ရှင်အလုပ်ပြီးအောင်များများလုပ်ဖို့လိုလာတကယ်အဲ့ဒီမှာကျွန်တော်တို့က perfect ဖြစ်အောင်စောင့်မနေပဲနဲ့တစ်ခုခု launch ပေါ့တစ်ခုခုဒီက output ထွက်အောင်လုပ်လဲပို့လို့လာအခုကျွန်တော်အခု classroom လို့ဆိုကျွန်တော်က April မှာစပြီး covid ကစဖြစ်တယ် covid ကစဖြစ်တော့အဲ့ဒါကျွန်တော်အဓိကကတချို့ဝင်ငွေတွေကတဖြည်းဖြည်းနဲ့နေပါတယ်နေသွားပြီးတော့အဓိကကကျွန်တော်ခုန class တွေကျွန်တော်ကစပြီးတော့ classroom တွေစဖွင့်ဖို့ကျွန်တော်ကြံတယ်ကျန်တော့ကျွန်တော်ပါလို့လဲဆိုတဲ့ခါကျကျွန်တော်က free class တွေကျွန်တော်စဖွင့်တယ်စဖွင့်ပဲ free class တွေမှာကျွန်တော်က
အဲ့ဒါတချို့ကတွေမှာ project management ကိုလည်းကျွန်တော် free support အခုပြီးတော့ကျွန်တော်မေးရှိ co-founder နဲ့ project management ကျွန်တော်တင်တယ်တင်ပြီးဖြည်းဖြည်းအဲ့ဒီကနေ content ထွက်လာအဲ့ content ကိုကျွန်တော်နောက်တစ် partner တောက်သွားချင်ဆို launch လုပ်တော့အခုအဲ့ launch လုပ်တဲ့ဆိုတဲ့ကောင်ကအခု120လာ join နေအဲ့လိုပဲ funny ရောက်သွားပြောတယ် funny ရဲ့ခင်ဗျာ father တင်မလားတင်ဖဲကျော်တင်မယ်အပြာတင်မယ်ဆိုတော့ funny ရမှာကျွန်တော် father class ကစတယ်အဲ့လို class 50ခုလောက်ကိုကျွန်တော်ရှောက်လိုက်တယ်အဲ့လိုတချို့ကောင်တွေကလည်းတိုးပါတချို့ကောင်တွေမတိုးအဲ့လိုတိုးလို့ပြောချင်တဲ့အဓိကတွေကဘာလဲဆိုလို့ရှင်ဟိုအားလုံး plan ကြီးလုပ်မနေပဲနဲ့အဓိကကဘာဆိုခုန model ပေါ့အဲ့တော့ kit ကကျွန်တော်ခုနကပုံလေးလို့ပုံကျွန်တော်ပြပြထားတာရှိပါတယ်ဟိုအတိအကျကျွန်တော်မပြောချင်ပါဘူးဘာဆိုတဲ့ခါကျွန်တော်ခုနဘိန်းတော့ဆရာမဟုတ်တော့ကျွန်တော်အတိအကျောက်ကိုကျွန်တော်နည်းနောက်တဲ့စကားရှိအာသာပြုတော့မင်းနည်းဘိန်းတော့ဆရာကျွန်တော်ဒါကျွန်တော်ဒါအစိတ်ဆိုစတယ်တကယ်လို့ဟုတ်ပါအဲ့တော့ဘာလဲဆိုရင်ဘိန်းတော့ဆရာတွေပဲအဓိကခုနကလိုလားခလာဒီစေးစားရင်ကန်ဆာပြောက်တယ်လို့ပြောလို့ရဗျာတကယ် model စကားကျွန်တော်တို့တကယ်လို့တဲ့လူရတဲ့ခါကျတော့ဖြစ်လားဖြစ်လားဘယ်မှမသိတော့ကျွန်တော်ပြောနိုင်ပါဘူးအဲ့မဲ့ကျွန်တော်ပြောနေတာတခုပဲရှိပါရှေ့ခေတ်က plan ဆွဲတာတခုခုမှတခုလို့တာအခုခေတ်ကကြားတဲ့ခါကျတော့ model ဆိုတာခုနက shoot out တခုနဲ့ကြည့်ပြီးတော့ continuous dot shot လုပ်နေရတာဒါပြောင်းသွားတာရှေ့ခေတ်က plan ဆွဲတယ်ဘာပြီးရင်ဘာလုပ်မယ်ဆိုတာဖြည်းဖြည်းဖြည်းသွားတယ်အခုခေတ်ကကြတော့ plan ဆွဲဖို့အချိန်မရှိဘူးဆိုတော့ဘာလဲဆိုတော့ shoot out တခုနဲ့ကြည့်ပြီးတော့ dot shot လုပ်နေရတာဒါပြူပြဲကြည့်နေရတာဒါခုနကခေတ်ပြောင်းသွားတာအဲ့တော့အဲ့ဒါကိုခြေခံပြီးလုပ်လို့ရှိရင်ရမှာပါအဲ့လိုကျွန်တော်ယူဆပါတယ်ဘာလို့ဆိုတော့ကျွန်တော်ရဲ့အဓိကပြောချင်တဲ့အဓိကအဓိပ္ပာယ်ကကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကအပိုင်း၃ပိုင်းရှိအောင်စီးပွားရေးလုပ်ငန်းတစ်ခုမှာလိုအပ်ချက်ရှိလားဆိုတာရယ် customer ရှိလားဟုတ်လားပြီးရင်တိစောက်လို့ရလားကျွန်တော်ခုရှိမှာဒီက capacity ရှိလားဟုတ်တကယ်ပြီးရင်လိုအပ်ချက်နဲ့ဒီကကိုပေးတဲ့ကိုရဲ့ service ဆိုတဲ့ product ကိုကြိုက်သွားရင်ဝင်ငွေရအဲ့တော့အဲ့ဝင်ငွေစီကြိုက်ရောကြိုက်ရလားလိုအပ်ချက်ရှိလားတိစောက်လို့ရလားကြိုက်မကြိုက်ဘူးတကယ်အဲ့တော့အဲ့ဒါကို shake စကားနဲ့ပြောလို့ရှိရင်လိုအပ်ချက်ရှိလားဆိုတာ sales and marketing တိစောက်ရလားဆိုတာ engineering operation ကဲမကဲဆိုတာ finance and accounting ကြပဲဘာမှမဟုတ် right အဲ့ဒါအဓိကအရှိကိုစဉ်းစားရဆိုတာ strategy ကိုဘယ်လိုသွားမယ်စဉ်းစားအဲ့တော့ business model canvas ကြည့်လို့ရှင်လိုအပ်ချက်ရှိတယ်ဆိုတာပါတယ်ဆိုတော့ချက်ရှိလားဆိုတာခုနကဟလာ value proposition customer segment ဟလာ customer relationship နောက်ပြီးတော့ channel အဲ့တိဆောက်ရသလားဆိုတာအနောက်ကခုန key partner key resource ပြီးတော့ဟလာဘာဆိုလို့ရှင် key activity ဟလာပြီးရင်ကဲမကဲဆိုတာ revenue stream နဲ့ cost ပဲအဲ့ဒါတော့ check လို့ခွဲအရေးကြီးတယ်ဆိုတဲ့အချက်ကကျွန်တော်ကခုနကအပိုင်း၃ပိုင်းရှိရဆိုတဲ့အခါမှာဒါကြောင့်မလို့ကျွန်တော်ပြောရဆိုတဲ့ model ကဆရာအတွက်ကအဆင်ပြေပါဟုတ်ရှင်ပါဟုတ်အဲကြောင့်ကျွန်တော်က general လို့ဖြစ်တာတော့အဲ့ဒါပါ PPG လို့ရှင်ကျွန်တော်တို့ကအဆင်ပြေပါပါအဲ့တော့နားဆွင့် PPG ပြီးတော့မြန်မြန် launch လို့ဟို quality ကောင်းစရာ first launch ကလည်း quality ကောင်းစရာမလိုဘူးပထမအဆုံးစပြီးတော့မိတ်ဆက်ပေးတဲ့ကောင် quality ကောင်းစရာမလိုနောက်ကျလို့ရှင် quality တစ်ဖြည်းဖြည်းနဲ့အတင်းတင်သွားနောက်မြန်မြန် customer ကြီးကနားထောင်လို့ရှင်တော့အဆင်ပြေသွားပါလိမ့်မယ်တကယ်အဲ့လိုကျွန်တော်ယူဆပါတယ်အဲ့လိုမျိုးဟိုအရင်ခက်ခါလို့ကျွန်တော်ကပေါက်တယ်ဆိုတာတကယ်ကပေါက်တယ်ဆိုတာဒီကပေါက်အောင်ဘယ်သူမှလူရတာပေါက်ချင်တာသူပေါက်တယ်ဆိုတာမတော်စားဖြစ်တာအများကြီးတယ်ကျွန်တော်တို့လောကမှာဆိုတော့ဘာခေါ်လဲဆိုတော့ကျွန်တော်တို့ကအိမ်သာမှာစက်ကူလေးရယ်စက်ကူလေးကိုကျွန်တော်နိုင်ရောင်ပြည့်ပြည့်ပြည့်ကတ်ဒါကတ်တယ်ဆိုလို့ရှင်တချို့စက်ကူလေးရနိုင်ရောင်မှာကတ်သွားတချို့နဲ့စက်ကူလေးရနိုင်ရောင်မကတ်ဘူးအဲ့လိုပဲစီးပွားရေးလုပ်ငန်းဆိုတာကျွန်တော်တို့ကဆောက်ပြီးရမ်းပြည့်ကြည့်ရတယ်ညှိတဲ့ကောင်ကညှိတယ်မညှိတဲ့ကောင်မညှိဘူးအဲ့ညှိလို့ရှင်ကျွန်တော်တို့ကနောက်တစ်ခေါက်ထပ်ပြင်းနဲ့များတယ်လို့ရက်ကောင်တွန်းလို့ရှင်ဒီကောင်ကရွေ့ပြီးကြီးသွားတာဒါပဲခြေကမ်းပြီးအဲ့တော့ဒါကျွန်တော်ရဲ့အမြင်ပါဟုတ်ချင်ပါလေဟုတ်ပါလိမ့်မယ်အဲ့တော့ဒါဆိုဘိုးတော်မယ်စဉ်းစားဖို့နဲ့လိုကောင်းမယ်အသုံးဝင်လို့ရှိရင်သုံးချဖို့ပြရပါအဲ့တော့နောက်ထပ်မေးခွန်းတစ်ခုကိုကြည့်အောင်အနာဂတ်ကိုတည်ဖို့အနာဂတ်ကိုတည်ဖို့ဒါကျွန်တော်ရှိမှာကဟိုဟာမရှိဘူးအဲ့ကြောင့်ကျွန်တော်ဇော်ကြည့်နေကျွန်တော်ပြန်ပြောကြည့်မှရပါအနာဂတ်ကိုဘယ်ချင်းမှမသိနိုင်ပါဘူးအနာဂတ်ဒီဘုရားကဘယ်သူမှဖျားမှုဆိုဘယ်တော့ကြာလဲမဟုတ်ပါဘူး။ဒါကြတော့ကျွန်တော်ခုနပြောလို့ပဲကျွန်တော်တို့ကအနာဂတ်တက်ကိုအတိတ်ပဲရှိမယ်လို့ကိုကျွန်တော်တို့ရွေးချယ်လို့ပို့တဲ့ကိုစဉ်းစားတွေးခေါ်တဲ့ခုန2စီခုနကျွန်တော်ပြင်နေပါ။အခု share လုပ်နေပါတကယ်ကအနာဂတ်ကိုကျွန်တော်မသိပါဘူး။ဘယ်သူမှမသိနိုင်ပါဘူး။ဒါကျွန်တော်ယုံကြည်ပါ။အလုံးမှာရှိတဲ့ number data တွေကို digital ပို့တင်နေတာဘာဆိုပဲအလွယ်ကူဆုံးက Google Sheet နဲ့တင်လို့ရပါလေ။အလုံးမှာရှိတဲ့ number data တွေအခုကျွန်တော်တို့လည်း Google Sheet ပဲတုံးနေပါလေ။အများကြီးဘာမှခက်ခဲခဲမဟုတ်ပြကျွန်တော်တို့လွယ်တာစဉ်းစားဖို့လိုတာဟိုကျွန်တော်တို့ဆိုဒီမှာတမားလုံးမှာဆိုရင် CRM ဆိုလဲတကယ်ကအခုလောဆယ်အထိရတော့ကျွန်တော်တို့က Google Sheet ပဲသုံးနေတယ်နောက်ကျလို့ကျွန်တော်တို့ SQL သုံးမှာပေါ့ဒါကတော့ကိုယ်နဲ့ကြိုက်တာကိုသုံးလို့ရတယ်အဲ့ဒါနဲ့ပတ်သက်လို့လည်းကျွန်တော်နောက်ပိုင်းတော့ခုနပြောလို့ပေါ့ဒီအလင်းတင်လို့ကျွန်တော် class တွေဖွင့်တော့ဖို့ရှိပါတယ်တကယ်ကတော့ဟိုအလွယ်ကူဆုံးကတော့နမူနာပြောလို့ရှင်အဲ့ဒါနဲ့ပတ်သက်လို့နည်းနည်းလေးကျွန်တော်ပြချင်ပါတယ်အဲ့ဒါ case study တွေခုကျွန်တော်ပြချင်တယ်အဲ့ဒါကျွန်တော်လုပ်နေ course ရဲ့ပါအပိုင်းပေါ့လေအဲ့တော့အဲ့ကျွန်တော်တို့ကနမူနာပြောရတာစားတော့ဆိုင်လုပ်တယ်ဆိုကြပါဦးဗျာအဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒါဘာလို့ကျွန်တော်တို့က
yang umum mah, kalau lain-lain lain punya buat, eh macam orang sahaja, tuh saya sih tu jawab. Kalau lain macam saya, saya lain macam saya, ah, saya lain macam saya sih tu jawab. Aduh, aku COVID kat itu, saya tu saya ni yang mukang no, ah, si saya tu saya pun ingin kau melukis lah, belum pun. Ah, tu lukis jenis luar, ane tu dia mah, pe saya kasih mah niat tu lah le. Kalau belu sih, pe lu sih, kalau saya ni aku kasih mah dia lama mula, dah lejar tu belu. Aduh, dia dah jadi belu kau le, kasih mah jenis luar, aku nak Google kau ni nak kau lu jalan lagi ya. Google kau ni kau lu sih jenis luar. ที่เราเข้าบ่ที่เราเข้ารู้สิที่เราเข้าบ่ใช่ไหมของเราเข้าอะไรส่วนนี้ไอ้ฟังส่วนใหญ่ด้วยว่าอยู่เป็นส่วนใหญ่ไหมอะไรพี่เองจะรู้ว่าไอ้ที่มาจะรู้ที่มาแค่สมาคุณอาทว่าอะไรรู้สักก็ที่เราอยากจะรู้ถ้าเราอยากจะรู้ที่เราที่เราได้จีบรู้ จะรู้ว่าเส้นได้ไหมแต่คุณเวชีได้หรอจะรู้ว่าบาสรู้ใช่ไหมแต่ข้าจะรู้ใช่ไหมที่ได้เส้นได้คุณนะที่ได้รู้ในนั้นใช่ไหมแล้วในนั้นเส้นได้แล้วถ้าเราในวิถ้าเราจะในนั้นมีเปลี่ยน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 แล้วไอ้เราบาสรู้แต่ในกรณีอย่างคุณนะไม่ควรให้เปลี่ยนเราบาสรู้ใช่ไหมบาสรู้ไปตรงนั้นส่วนเรื่องมุ่งหวังคุณเวชตรงมาคุณเวชมาไม่ใช่ใช่ไหมคุณเวชใช่ใช่คุณจะคุณเวชใส่ตรงนั้นแล้วคุณรู้ละกายว่าแล้วบาสรู้
ni le ya ba de ala person ne le bo bu lo tong ni le so lo chin lo zuhu lo ba so tong ya ba de da zuhu book lo da chin lo ala na bu lo khuna sai mo da lo chin khuna erp wa bo udu lo ba so tong ya la chi ba de ala lo chin lo di ma chin lo message wo chin lo yai bi phi ba me ala chin lo lo wa ala zuhu lo ala na bu lo khuna chin lo lo wa udu lo ala pi lo di ga ba lo chin အဲ့ဒါ mobile app တွေလည်းရှိတယ် app တွေလည်းရှာအဲ့ခုန ERP ဆိုတဲ့ app တွေလည်းရှာကြည့်အဲ့ဒါအများကြီးရှိတယ်အဲ့နောက်ပြီးတော့ data CRM ဆိုတဲ့ app တွေရှိတယ်အဲ့ free ရတဲ့ app တွေအဲ့တော့အဲ့ဒါလေးရှိတယ်အဲ့တော့အဲ့ဒါလေးတုံးတာတော့ရှိတယ်ဒါပေမဲ့ကျွန်တော်ပြောချင်တဲ့အဓိကအတိတ်ပြော again အဓိကကတိတ်အများကြီးမစဉ်းစားပါနဲ့အဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်တို့ကအလွယ်ကူဆုံးကတော့အဓိကက Google product တွေတုံးလို့ရှိရင်ကောင်းပါတယ် Google product နဲ့ပတ်သက်တဲ့ free အဓိကကworkshop တွေလည်းကျွန်တော်စီစဉ်နေရှိပါတယ် GBG လို့ခေါ်တယ် Google Business Group ဆိုတာဒါ Google for Business ပေါ့ဒီဘက်လုံငန်းမှာ Google သုံးဖို့အတွက်ကိုကျွန်တော်စီစဉ်တာလေးရှိတယ်အဲ့ဒါဆို Google က fan page တယ်ကျွန်တော်တို့အဲ့ဒါကိုကျွန်တော်အပန်းလုပ်ဖို့ရှိတယ်အဲ့ဒါကျွန်တော်တိုးနဲ့တိုင်နေပြီးတော့အဲ GBG လည်းကျွန်တော်လုပ်ဖို့စီစဉ်ချိပါ online ကိုကျွန်တော်အဓိကဟိုဘက်က Google ခုနကဟိုလာပေါ့ပမာကြီးက GBG ရဲ့ခေါင်းဆောင်ကကျွန်တော်ပြဿနာရှာအောင်ကြာကျွန်တော်ခုလေးမလုပ်ပါဘူးအဲ့ဒါဆိုလို့ရှိရင်ဒါဆိုတဲ့အတိုင်းမေးခွန်းကပြီးသွားပါပြီအဲ့တော့နောက်ထပ်မေးခွန်းတစ်ခုကကြတော့ဗာလဲဆိုရင်အတွေ့အကြုံရှုတော်များကျေးဇူးတင်ပါတယ် class ဝင်ဟုတ်ကဲ့ဟုတ်ပါပြီကျေးဇူးတင်ပါတယ်အဲ့တော့နောက်တစ်ခုကကြတော့ကျေးဇူးပါတယ်ကျေးဇူးပါအဲ့တော့ဒါဆိုလို့ရှင်တော့ကျွန်တော်မေးတဲ့မေးခွန်းတွေကိုပုံပါပြီအဲ့တော့အချိန်နဲ့တော့ထိုးသွားပါပြီအဲ့တော့အတိအကျပဲပေါ့အဲ့ဆရာကြီးရောဆုံးပြီးတဲ့ချင်းအဲ့တော့နောက်ဆုံးအနေနဲ့အာစကားကိုဆင်းရဲဖို့ပြင်မေကွန်မေဝီကို၃ယောက်ကိုကျွန်တော်ခွင့်ပြုပါမယ်အဲ့တော့၃ယောက်ပေါ့အဲ့တော့ပထမဆုံးဘယ်သူဆင်းရဲခြင်းလည်းမသိဘူးဟယ်လိုဟုတ်ကဲ့ပါဟုတ်ဟိုတခုလောက်ကြညာဝင်ပါမယ်ခုနဆရာပြောတဲ့ဥစ္စာပဲပေါ့နော်နောက်ဒီဆရာရဲ့သင်တန်းလေးရှိပါတယ်ပေါ့နော်အဲဥစ္စာလည်းအသေးစိတ်ကိုညီမတို့ page ကနေမှပြန်ပြီးမှကြညာပေးပါမယ်လို့ဟုတ်စိတ်ဝင်စားရင်တော့ set ပြီးမှ join လို့ရပါတယ်လို့ဟုတ်အဲအားလေးတစ်ချက်ကြောင်းညာဝင်တာပါဟုတ်အဲ့တော့အခုကအချိန်ရလဲ3နာရီထိုးရပြီဆိုတော့ဟုတ်အဲ့တော့ဟိုဒီနေ့အတွက်ကတော့တော့ပါပဲလို့အဲ့အလေးလိုက်မှနှုတ်ဆက်တာပါ။အခုလို့ဟိုဘောနော်ဆွေးနွေးပေးကြရဲ့ဆရာရောနောက်ထပ်ဆရာဆရာမတို့အားလုံးလည်းတတော်ကနေမှကျေးဇူးများကြီးတင်ပါတယ်လို့အဲ့အလေးတစ်ချက်ပြောချင်တော့ပါ။ဟုတ်ကဲ့ပါဗျာ။ကျေးဇူးများကြီးတင်ပါတယ်အခုလိုမျိုးစကားပြောတာ။အားလုံးအဓိကကိုယ့်ရဲ့ strategic thinking ကိုဟုတ်လားမရှုထောင့်အသစ်တွေရနေပြီးတော့ဟုံးလုပ်ပြီးတော့အဓိက digital tool တွေသုံးနေလို့ပြောနေပါလား။ဟုတ်ပါဘူး။ဘေးပြေးကြည့်ချင်လို့ပါဆရာ။ Hello ။ဟုတ်ကဲ့ညာပြောပါ။Microsoft ပေါ်တော့ Microsoft နဲ့ Google เนี่ย ควาช่าแก้ပါရှိတယ်ဗျာ။ယုံပါကြ Microsoft ကလေ hot ဖြစ်နေတယ်သူကလေ
Microsoft ကနေပြီးတော့မှာ Word တွေဖြန်တီးမယ် Excel တွေဖြန်တီးမယ် Team ပေါ့ Microsoft Team သုံးမယ်ပေါ့နော်အာနောက်ပြီးတော့ခါကြတော့ Power BI လို့ဘာလို့တိုးရ Dashboard မှာအဲ့လိုအရင်ဆရာကြီးလိုမျိုးပြောနေသူတွေတွေ့လို့လေဆရာအားကြောင့်မို့သူကနည်းနည်းနှစုံနှစ်ဆကြားလိုက်တာ Microsoft နဲ့ Google ရတယ်မတူဘူးဆိုလားဒါဆိုတော့အသေးချာတော့မကြားလိုက်ဘူးပေါ့နော်အဲ့လိုမျိုးကြားလို့ဆရာအားကြောင့်မေးစီရမတူဘူးပြင်မတူဘူး train train လို့ရှင်မတူဘူးပေါ့တူတယ်တွေးရင်တူတယ်ပေါ့အဓိကတော့ကျွန်တော်ပြောချင်တာကခုနပြောတဲ့ဟာပဲကိုယ့်ရဲ့ဒူတယောက်ချင်းစီရဲ့အမြင်ပေါ့ဗျာဟုတ်လားခုန Pepsi Cola နဲ့ Coca Cola နဲ့ဘယ်ဟာဘူးကောင်းလဲမင်းဘယ်လိုဖြေမလဲကျွန်တော်တို့ဖြေတဲ့ဒါဆိုကျွန်တော်တို့မှာ subjective ဟာတွေမရှိဘူးအဲ့ဒါကျွန်တော်တို့ကအဓိက company မှာ Power BI ခေတ်စားဆိုတာ Microsoft ရဲ့ promotion ကောင်းလို့လည်းပါတယ်အဲ့နောက်ပြီးတော့အဓိကကဒါဆိုချားရည်လည်းပါဒါပေမဲ့အဲ့ဒါအရေးမကြီးပါဘူးအရေးကြီးတာကဘာလဲဆိုလို့ရှိရင် Microsoft ဖြစ်ဖြစ် Google ဖြစ်ဖြစ်ကိုယ့်ရဲ့ပေါ်ဝင်ချင်မှရှိတဲ့ software တစ်ခုကိုကိုကသုံးချနိုင်မှုအတွက်ကကိုယ့်ရဲ့လုံးမယ်ဆိုရင်ရည်ရွယ်ချက်ကရှင်းမှုလို့ကိုယ့်ရည်ရွယ်ချက်ကရှင်းပြီဆိုရင်ဒါရသွားပြီကျွန်တော်ပြောချင်တာကဒီဟာတွေကိုစိတ်ထဲမှာဘာလို့မတွေးစင်လို့ဆိုရတာဒါတွေကိုရှင်းခက်ကလို့တင်ယူလေ့ကျင့်ရတဲ့ဟာတွေကိုမတွေးရချင်ဘူးတင်ယူလေ့ကျင့်ကြရရအများကြီးရှိတယ်အဲ့ဒီကောင်နေရတဲ့ခါကျတော့ကျွန်တော်တို့ကအလုံးမှာအဲ့တော့တို့ကကျွန်တော်တို့လာရောင်းရတယ်ကျွန်တော်တို့ပတ်စံပေးတုံးနေကောင်တကယ်အဲ့ဒီခါကျတဲ့ခါကျတော့ကျွန်တော်တို့က user ဆိုတဲ့ခါ user level မှာတကယ်ကခက်ခဲတယ်ဆိုလို့ရှိရင်အဲ့ခက်ခဲတယ်ဆိုတာတူတာဘူးကိုတော်တော်မဟုတ်ဟိုကကိုတက်လွယ်တာကိုကရွေးတော့ပါတကယ်အဲ့တော့နေပြည်တော်နဲ့ပတ်သက်လို့ရှိရင်ကျွန်တော်အဓိကစကားကြီးမိကွင်းသုံးခုကြောင့်လက်ဆောင်ပါခြင်းပါတယ်အခုလိုမင်းမမြတ်စီအောင်ရေးထင်ပါတယ်အဲ့တော့ကျွန်တော်အခုအဲမိုက်ခရိုဖုန်းရှိတယ်ကွာအဲ့တော့ဟိုကဘာစကားမိကွင်းသုံးခုကျွန်တော်လက်ဆောင်ပေးခြင်းပြင်ခြင်းပါနေပြည်တော်နဲ့ပတ်သက်လို့နံပါတ်1မိကွင်းကအဲ့ဒါဘာကြီးလို့မေးပါအဲ့ဥမာ Microsoft Microsoft ကပါကြီးလေ။အဲ Microsoft Word ပါကြီးလေ။အဲနံပါတ်1ဘယ်လိုသုံးရလဲ။အဲအရေးကြီးတယ်ဟုတ်။ဘယ်လိုသုံးရလဲ။အဲအသိဘူးလို့လေ။နံပါတ်3ဘာလဲဆိုတဲ့အခါလို့ရှင်ဘယ်ပြဿနာကိုဖြေရှင်းပေးလဲ။အဲအဲ့တော့ဘယ်လောက်ဆရာကြီးတွေ့တဲ့ကောင်ဖြစ်ဘယ်လောက်တက်ကိုသိတဲ့ကောင်ဖြစ်အဲ့မေကုံသုံးကိုမဖြေလဲလို့ရှင်လူဘောပါ။ဘာမှမသိပါဘူး။အဲ့တော့အဲ့မေကုံသုံးကိုဖြေတဲ့ကောင်တွေအများစုကဒီကဘာလို့ဆိုရင်တက်သမားခုန professional တယောက်ဖြစ်ကိုရက်တီလို့မရပါဘူး။အဲ့ကြောင့်ကျွန်တော်တို့ကဘာလို့လို့ရှင်ကိုအနေနဲ့ကိုမသိတာဗမာပြည်မှာကျတဲ့ခါကျတော့တက်ကိုသိတဲ့လူကမသိဘူးဒါအနေနဲ့ကဟိုဝါဒီယာလျှောက်ပြောတကယ်ကသိချင်းမသိချင်းရတကယ်ကပြဿနာမဟုတ်ပါဘူးတကယ်အမောလက်စကအဓိကအသုံးဝင်ခြင်းဝင်ခြင်းရပြဿနာပါအသုံးဝင်အောင်အသုံးချဖို့တဲ့ခါကျွန်တော်တို့ကမေးခွန်းသုံးဖို့မင်းရပါတယ်ဘာကြီးလဲ what it is အဲ့ဒါပြီးတော့ what problem does it solve ဘယ်ပြဿနာကိုဖြေရှင်းနေလဲအဲ့ဒါပြီးလို့ရှင် how to use it အဲ့သုံးခုသိရင်ရပါတယ်တကယ်ကနည်းနည်းစိတ်ဝင်စားလို့ရှင်တော့ how to build ပေါ့ခုနဘောနဲ့ဘောလှန်ကြည့်ကားထဲမှာ engineer ဘာကိုဖွင့်ကြည့်လို့ရတယ်ဒါကတော့စိတ်ဝင်စားလို့တတိယတစ်ခုဆင်းလာဒါပေမဲ့အဲ့ဒီသုံးခုကိုဒီကပျောက်သွားလို့ရှိရင်ကျွန်တော်တို့ကဘာအသေးလိုမှမရှိတော့ဘာလို့ဆိုတော့နည်းပညာကြီးခုနဖွင့်ကြည့်ပြီးရှောက်လို့ရင်ရှောက်ထူးတယ်အဲ့တော့ကျွန်တော်တို့ကခုနကျွန်တော်တို့ရဲ့ complexity ကိုကိုယ့်ကို manage လုပ်ပါသဘောအဲ့တော့ internet မှာကြည့်လို့ရှိရင် internet မှာ google မှာရိုက်ချလို့ရှိရင်အများနဲ့အများကြီးလွတ်လာအဲ့ဒီအများကြီးကို live ဖိုင် URL ဆိုရှိတယ်အဲ့တော့ကိုယ့်ရဲ့သွားမဲ့ direction ကိုကိုကသိချာချာအဓိကခုနချိန်ထားမှကိုကလုပ်ဖြစ်တယ်အဲ့ကြောင့်ကျွန်တော်ပြောချင်တာကဘာဆိုတော့ Microsoft ကပိုကောင်းလား Google ကပိုကောင်းလားဆိုတဲ့ general question ကိုမမေးပါနဲ့မင်းရမှာကြတဲ့ခါကျတော့မမကြီးကဘာလုပ်မလဲဆိုတာ ਨੇ အဲ့လုပ်မယ်ဆိုတဲ့အလုပ်မှာလက်လန်းမီတယ်ဆိုတဲ့ product ကဘာရှိတယ်လဲဆိုတာကြီးဟုတ်လားမမကြီးက Google မရှိဘဲနဲ့ရုံးမှာ Power BI သုံးနေပြီးတော့ဟုတ်လား Power BI သုံးမှရမယ်ဆိုတဲ့ကိစ္စမျိုးမှာဟုတ်လားမဟုတ်ဘူး Google တစ်ခုကောင်းရဆိုပြီးတော့ဟုတ်လားအတင်းကန်ငင်းလဲဒီကကိုချင်းပုံချင်းကတော့ပတ်တယ်တကယ်အဲ့တော့ခုရဲ့ company က Power BI ကိုပတ်စံအများကြီးပေးထားဥပါရဆိုလို့ရှင် data တွေကသူ့ကြီးရောက်သွားပြီဆိုရင်တကယ်သူ့ရဲ့ဒီကအလူရဲ့အလေးချင်းကဘာပါလဲဆိုတခြားပြောလို့မရဘူးအဲ့မဲ့ company တိုင်းကတော့ဒီကဘာဆိုရင်ကိုယ့်ရဲ့ user base ကိုကိုက maintain လုပ်ဖို့ကြိုးစားတယ်။ကိုယ့်ရဲ့ user ကိုကိုကဟလာဟိုအလုပ်ကိုကြိုးစားနေဆိုတဲ့အချိန်မှာတကယ်တော့အများကြီးတော့ဟိုအဲ့ခုနတအားရှုပ်တယ်ဆိုရင်လည်းခုန tech company ကတအားကြီးသွားပြီးတော့ခုနဒီဗားပြဆင်ပြားစားအရေးကြီးတဲ့ level မှာတော့ခုနဒီအသေးဖွဲ့လိုက်တဲ့အရေးကြီးတယ်ဆိုမယ်။အများကြီးတော့ any product is as good as any other product ပဲတကယ်။ကိုယ့်ရဲ့ user ကရှင်းမယ်ဆိုလို့ရှိရင်တစ်ခုမို့တစ်ခုသုံးလို့ရတယ်။ဟလာ Power BI Tableau တဲ့လိုသုံးလို့ရတယ်။အဲ့လာမရှင် Google Data Studio ဒါတောင်လေးကဟလာသူ့သူထွက်လာတဲ့ product တွေအဲ့လိုပဲဟလာ Google Document ဟလာ Google ဟလာအဲ Google မှာ site ဟလာ Google အဓိကက sheet excel excel လည်းခုနောက်ပိုင်းကခုန online မှာ Microsoft 365ဆိုပြီးတော့ online မှာလည်းဒီကခုနဟလာ Microsoft online နဲ့ရှိတယ်တကယ်ကျွန်တော် Microsoft မသုံးဘူးဆိုတော့ကျွန်တော်ကလကားမရတော့မသုံးဘူးဒါပဲလကားရရင်ကျွန်တော်သုံးဒါတချို့ကိစ္စကျတော့ဟလာကျွန်တော်အရင် company ဆိုလို့ရှင်သူက Microsoft နဲ့ပြောင်းသွားပြီ။ဘာလဲဆိုတော့ခုန Microsoft Gmail ကနေပြီးတော့ပြောင်းသွားဆိုတော့ Microsoft ဟိုကပြောင်းသွားတယ်။ဟုတ်လား။အောက်လို့ပြောင်းသွားတယ်။ဆိုတော့
အဲ့ဒါတွေရာပတ်တီကယ်ကတော့ဖြစ်ပါဘူးအဲ့ကြောင့်ကျွန်တော်တို့က user တယောက်အနေနဲ့ကိုယ့်ရဲ့ business ကိုဘယ်လို leverage လုပ်မလဲဆိုတဲ့နေရာစဉ်းစားပါနောက်တစ်ခုစဉ်းစားမယ့်ချက်က cost ပေါ့လက်ကားရမှာတကယ်ကအလကားရဖို့အတွက်ကိုကိုဒီ company ကဘယ်လောက် leverage လုပ်မှာလဲကိုယ့်ရဲ့ data privacy ကဘယ်လောက်ရှိလဲအဲ့လိုမျိုးတွေကကိုယ့်လုပ်ငန်းနဲ့ပတ်သက်တဲ့ကိုယ့်ရဲ့ particular question တွေနေလို့ရှိရင်ပို့ပြီးတော့အဓိပ္ပာယ်ရှိပါတယ်တကယ်အခုလိုမျိုးတွေက why we celebrate ရည်စုံအများကြီးတင်ပါတယ်ဒါနောက်လဲဒီကဒီလိုမျိုး free seminar တွေလုပ်ဖို့စဉ်းစားရှိပါတယ်အဲ့လိုပဲဒီကတန်းတန်းလဲနောက်ပိုင်းကြော်ညာမှုရှိတယ်ဆိုတော့အားလုံးဟုတ်လားကျေးဇူးများတင်ပါတယ်။ဆရာကဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်ကောတော့ဒါလည်းဆရာဆမားတင်ပါတယ်ဆရာဟုတ်ကဲ့ပါတခုလောက်ပြောချင်ပါတယ်ရှင်ဟုတ်ဒီပေါ့နော်အခုဒီဒီတင်ထားတဲ့ပေါ့နော်ဒီ seminar လေးကို record လုပ်ထားပါတယ်လို့အဲ့ဒီ record လည်းဒီ The Doin Institute ရဲ့ YouTube channel မှာဝင်ကြည့်လို့ရပါတယ်လို့ဟုတ်အဲ့ YouTube channel ကိုလည်းဒီ The Doin ရဲ့ Facebook page မှာ link လေးတင်ပေးထားပါမယ်ဟုတ်ကဲ့ဟုတ်ကဲ့ပါ link ရကဲ link တုံးနေဆိုရင်လည်း link မှာဝင်ကြည့်လို့ရပါတယ်ဟုတ်ကဲပါကျေးဇူးပါကဲပါခုလိုမျိုးဒီနေ့တော့အချိန်ပေးရအတွက်ကျေးဇူးများတင်ပါတယ်ရှင်ဟုတ်ကဲ့ပါဆိုရင်